နောက်တစ်ခုကအခုအတန်းတက်နေကြရတယ်ဆိုလို့ရှင်တစ်ချက်လောက်ကင်မရာလေးတွေလည်းဖွင့်ပေးကြပါဘာလို့လဲဆိုတော့ကျွန်တော်တို့အတန်းချိန်တွေကတနအိခွဲပဲဆိုတော့လေဒီတနအိခွဲအတွင်းမှာအတန်းတက်တဲ့လူလေးတွေတစ်ချက်လောက်လေးညှက်နာလေးမြင်ဘူးကျင်လို့ဟုတ်ကဲ့ဖွင့်လိုက်ပါဘီဟုတ်ကဲ့ပါမျိုးမထင်ပါနဲ့เนาะအားလုံးချစ်လို့ချစ်လို့ကင်မရာလေးတွေဖွင့်ခိုင်းတာပါမိုက်ခရိုဖုန်းလေးတွေလည်းဖွင့်ခိုင်းတာပါတမျိုးမထင်ပါနဲ့ဒီမှာဆရာသာတင်နေဆိုတော့ဘလို့ပြောပြောပိတ်ထားအမသေးစောထားလိုက်တာဟုတ်ကဲ့introduction လေးတော့တစ်ချက်လောက်အရင်ငလိုက်မယ်ပေါ့เนาะကျွန်မကလည်းသိရလူလည်းရှိသလိုမသိရလူလည်းရှိနိုင်တဲ့အတွက်ကြောင့်မလို့ပါတော့ကျွန်မနာမည်ကဒေါ်သဲဖြူဖြူပါအသက်35နှစ်ပါအားလုံးထက်ငယ်တဲ့လူလည်းရှိမယ်ကြီးတဲ့လူလည်းရှိနိုင်တယ်ပေါ့เนาะဒီနေ့ personality development နဲ့ပတ်သက်တဲ့အကြောင်းကိုပြောမယ်ဆိုတဲ့နေရာမှာအကုန်လုံးကတော့ဘယ်လိုပြောရမလဲစာတွေ့အနေနဲ့ပို့ပြီးတော့စိတ်ဝင်စားကြမယ်လို့ထင်တယ်ဒါပေမဲ့ကျမကဒီနေရာမှာဒီ course လေးကိုကျမဖန်တီးထားတာကကျမအပိုင်းနှစ်ပိုင်းနဲ့ဖန်တီးထားတာပေါ့နော်တစ်ပိုင်းကကျတော့ကျမ Pearson course ကို based on လုပ်ထားတဲ့ academic နဲ့ပတ်သက်တဲ့အပိုင်းလေးတွေပါမယ်နောက်တစ်ခုကကျမကိုယ်တိုင် learning လုပ်ထားသောကျမတို့ဘဝနဲ့သက်ဆိုင်တဲ့တကယ် life skills ကိုဘယ်လို develop လုပ်မယ်ဆိုတဲ့အပိုင်းနဲ့ပတ်သက်တဲ့ practical အပိုင်းတစ်ခုပါမယ်ပေါ့နော်ဆိုတော့အခုတည်းကစပြီးတော့အကုန်လုံး expectation လောက်ထားဖို့က academically ပဲကျွန်တော်တို့သွားမှာမဟုတ်ဘူး academically သွားမယ်ဆိုလို့ရှိရင် academic ကိုပဲဘယ်လိုပြောရမလဲဖိပြီးတော့ပြောသွားလို့ရတယ်ပေါ့နော်ဒါဒီမှာတော့ကျွန်တော်တို့က academically ရော practically ရောနှစ်ခုသွားမှာဖြစ်ပါတယ်ကိုကြောခိုင်ဗာများပြောမလို့လည်းမသိဘူးကိုပြောပါ microphone ဖွင့်ပြီးပြောလို့ရပါတယ်စာမတင်သေးဘူးပေါ့နော်အခုလောလောဆယ်လူဆောင်ရင်းနဲ့လေဟုတ်ကဲ့မရတယ်မကျွန်တော်လည်းအခုမှစတက်ဖူးလာမှာကတကယ်ချင်းတယောက်ကမေးဆက်ပေးလို့ပါမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်အားလုံးပေါ့နော်တွေ့ရတာဝမ်းသာပါတယ်ကျွန်မအခုအဲတည်ချင်တာလေးရလေးအားလုံးဘယ်နေရာနေ join နေကြရလဲဆိုတာလေးကျွန်မတို့တစ်ချက်လောက်ပြောပြလို့ရလားရန်ကုန်ကလားမန္တလေးကလားမြန်မာနိုင်ငံကလားနိုင်ငံခြားကလားဒါ show ကနေ join နေတာပါဟုတ်ကဲ့ပါမအီအီခင်ကရန်ကုန်ကလို့ပြောပါတယ်ဟုတ်ကျွန်တော်ကတော့ဟာမကွေးတိုင်းပေါ့မြို့ပါမှာဟုတ်ဟုတ်ကဲ့မကွေးကပေါက်ကဟုတ်ကျမမကွေးမှာအကြာကြီးနေဘူးတယ်3-4နှစ်ဟုတ်တယ်3နှစ်လောက်နေဘူးတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မခုတ်ဘူးပေါက်ပါမှာဟုတ်ကဲ့ပါညီမကမကွေးရပါမှာဟုတ်ကဲ့မကွေးရမစောစနာလင်မတ်တီတီယာရန်ကုန်ကပါဟုတ်ကဲ့အားလုံးလေဟိုဘလူးဖော်မလဲအတန်ထွက်လို့ရတယ်စကားပြောလို့ရတယ်စိတ်ဝင်တစားနဲ့ပြောလို့ရတယ်ကျမကတီချင်းပိုင်းကြီးပဲတော့မှာမဟုတ်ဘူးpractically လဲတော့မှာဖြစ်တဲ့ကြောင့်မကျွန်တော်တို့ဆွေးနွေးကြမှာလည်းရှိတယ်ကို့အမြင်ကိုပြောကြမှာလည်းရှိရပေါ့နော်နောက်ပြီးတော့တခုကတော့ကြိုပြီးတော့မေတ္တာရက်ခံထားခြင်းနဲ့ကျမကအခုနေရာမှာတော့ဆာလာတင်တာဟုတ်တယ်ဒါပေမဲ့ကျမကိုဆရာမလို့သဘောမထားပါနဲ့လူတယောက်ကိုအမြင့်တနေရာကိုတင်လိုက်ပြီးလို့ရှိရင်အဲ့ဒီလူကိုပြောသမျှနားထောင်ရတယ်အဲ့ဒီလူကိုပြောသမျှခေါင်းနှိမ်ရတယ်ဖြစ်သွားလိမ့်မယ်အဲ့တော့ကျမပြောသမျှကိုလည်းနားထောင်ကြရလည်းမလို့ခေါင်းနှိမ်ကြရလည်းမလို့ကိုယ့်ရဲ့အတွေးနဲ့ကိုယ့်ရဲ့ thinking နဲ့ကိုယ့်ရဲ့ logical thinking နဲ့ပြန်တွေးလို့ရတယ် critical thinking နဲ့ပြန်တွေးလို့ရတယ်လက်ခံခြင်းနဲ့အပိုင်းကိုလက်ခံလို့ရသလိုလက်မခံနိုင်တဲ့အပိုင်းဆိုရင်လည်း convince လုပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုကျမ open အနေနဲ့ဖွင့်ပေးထားခြင်းပါတယ်နောက်ပြီးတော့ဒီ course လေးကကျမအနေနဲ့ကတော့အကုံလုံးကိုဒီလိုကာလမှာစိတ်သက်တက်ကြွဖို့ရယ် personality လေးကိုဘယ်လိုပြောင်းမလဲဆိုတဲ့အပိုင်းလေးတွေပေါ့နော်အားလုံးကစိတ်ညစ်နေကြတဲ့အခါမှာ broken down တွေဖြစ်နေကြတဲ့အခါလေးမှာပြန်ဆွဲတင်ကြတော့ကြောင့်မို့ဒီ course လေးကိုကျွန်မဖန်တီးထားရတယ် community အတွက်ကိုကျွန်မအဓိကထားပြီးတော့ဖန်တီးထားတာဖြစ်ပါတယ်ဒါကြောင့်မလို့ကိုလိုချင်တဲ့ဒီနေ့ course ပြီးသွားတဲ့အချိန်မှာလည်းပဲကိုလိုချင်တဲ့အပိုင်းလေးတွေကဘယ်အပိုင်းတွေကိုလိုအပ်တယ်လဲဘယ်လိုမျိုးတွေကိုပို့ပြီးတော့နားလည်ချင်းတယ်လဲဘယ်လိုမျိုးတွေနဲ့ development လုပ်ချင်တာလဲဆိုတာကိုလည်းပဲကျွန်မကိုပြောပြလို့ရတယ်အဲ့တော့ကျွန်မကpractically နဲ့ရော academically နဲ့ရော course တစ်ခုဖန်တီးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်တိုင်ကျင့်သုံးလိုက်နာပြီးတော့ကိုယ့်ကိုယ်ကိုမြင့်တင်စေချင်တာကကျွန်မအဓိကရည်ရွယ်ချက်ပေါ့နော်ဆိုတော့ okay အားလုံးက background လေးတစ်ချက်လောက်ပြောပြပါလိုက်ရင်အခုဘယ်နေရာမှာလာရဲဆိုတာလည်းသိပြီးသွားပြီဆိုတော့ background အချင်းဆိုအခုဘလို့အနေထားမှာအလုပ်လုပ်နေကြတယ်ဘယ် community မှာရှိတယ်ဆိုတာလေးတွေပေါ့မိတ်ဆက်ပေးပါအောင်
အတန်နေမထွက်ကြလို့မတိတိဟုတ်မတိတိပြောပါမင်္ဂလာပါဆလုံးမမင်္ဂလာပါရှင်ကျမကဟိုရန်ကုန်တောင်ဆောက်ပါမင်းနေပါနေပါရဲ့ကျမနာမည်ကတိတိဝင်းချိုလို့ခေါ်တယ်အဲဒီမှာကအဲ freelance teacher အနေနဲ့စတင်လာဆယ်နှစ်ကျော်လာရှိပြီပေါ့နော်လက်ရှိရောဒီကလေးနှစ်ယောက်ဆယ်နှစ်ဆယ်လာပဲกว่าကြတော့သူတို့နှစ်ယောက်နဲ့ဒီ covid ဖြစ်နေတဲ့အခါစတင်လာခဏနားပြီးတော့အဲအဲ့လိုပေါ့ကျွန်တော်တို့သင်တန်းလေးလိုမျိုးနောက်ပြီးကိုယ့်ရဲ့လိုအပ်တဲ့ဟာလေးတွေကိုဖြည့်ရင်းနဲ့သင်တန်းလေးတိုက်ရင်းနဲ့အိမ်မှာပဲနေရင်အဲ online ကနေလည်းဈေးလေးနည်းနည်းတော့ရောင်းနေရှင်ဟုတ်ဟုတ်ဟုတ်ကဲ့ပါဟုတ်တွေ့ရတာဝန်တောင်းတယ်ဟုတ်ကဲ့ပါနောက်တယောက်တော့မိတ်ဆက်ပေးပါအောင်ကိုကျော်ခိုင်ဟုတ်ကဲ့မာဒါလေးကတယောက်တည်းပါလာလို့ဟုတ်ကဲ့မာမိတ်ဆက်ပေးပါအောင်ကျွန်တော်ကဟိုအခုလက်ရှိမှာကတော့ဟိုကျွန်တော်ကကိုကျော်ခိုင်ထွန်းပေါ်နာမည်ပြည့်စုံတော့မှာဟုတ်ကဲ့ကျွန်တော်ကဟိုအခုလက်ရှိမှာတော့တယ်လီနောမြန်မာမှာမီနီကလစတာလေးနေနဲ့အောက်မြင်မှာတာဝန်ကျပါတယ်မာဟုတ်ကဲ့ပါတယ်လီမှာတည်းအခုလက်ရှိလုပ်နေပါတယ်မာဟုတ်ကဲ့ပါနောက်တယောက်တော့မိတ်ဆက်ပေးပါဦးမနှင်းဤရွှေရီတို့မဟိုကိုဆူဆူအောင်လားမဆူဆူအောင်လားမသိဘူးဒီမှာနာမည်ပေါ်ကုန်ပြီ Hello မင်္ဂလာညီမသမီးရလို့ပဲပြောရမှာတဲ့ညီမဟိုမှာဟိုဆက်ရှင်နေပေါ့ရန်ကုန်တက္ကသိုလ်မှာလောမိတ်တာမှာပညာသင်နေရပေါ့အကွာကိုဗစ်ဖြစ်လို့ကျောင်းသားထားလို့အိမ်မှာပဲနေနေရဟုတ်ကဲ့ပါမင်္ဂလာပါသမီးဟယ်လိုမဆူဆူအောင်မင်္ဂလာပါလေးဆင်မင်္ဂလာပါဟုတ်မင်္ဂလာပါဟုတ်မအားတော့အခုကမှလည်းဓာတ်ရီလုံနေမယ်ဆိုလိုက်အတန်ကြားရတယ်ရှင်ဟုတ်ဟုတ်ဟုတ်အာဆူဆူကအသက်39နှစ်ပါ home educator လုပ်ပါတယ်ဟုတ်ဟုတ်ကဲ့တာလီတယောက်ရှိပါတယ်ဟုတ်ဟုတ်ကဲ့ပါ3နှစ်တင်လေတာလီတယောက်ရှိပါတယ်ဟုတ် home educator ဆိုတော့လေဟုတ်ကဲ့ international school ကလေးတွေအတွက် home educator လုပ်ပေးပါတယ်ရှင်အိမ်မှာပဲ freelance ပါဟုတ်အိမ်မှာပဲ freelance တင်တာဟာဆရာမတွေများတယ်နော်ရမရည်ကျွန်မလဲဆရာမပါပဲဆရာမကနေပြီးတော့ကျွန်မ background ပြောင်းသွားတာပေါ့เนาะအဓိကကကျွန်မကိုကျွန်မအယုံဆုံးနည်းနည်းလေးပြင်ပြီးမိတ်ဆက်ပေးချင်တာပေါ့เนาะကျွန်မကတော့UFL မှာဆရာမအနေနဲ့အရင်တာဝန်ထမ်းဆောင်တယ်ကျွန်မကအကုန်လုံးလဲအခုလောလောဆယ်စကားပြောတဲ့ကာလမှာရိပ်မိမယ်လို့ထင်တယ်ကျွန်မရဲ့ characteristics ကိုပေါ့เนาะကျွန်မ character ကနည်းနည်းလေး hot ဖြစ်တယ်လို့ပြောလို့ရတယ်ကျွန်မရဲ့ stereotype ကနည်းနည်းလေးဘယ်လိုပြောရမလဲပြေးရတာကိုကြိုက်တယ်အဲ့လိုအငြိမ်နေရတာကိုတိတ်မကြိုက်တဲ့လူမျိုးပေါ့နော်ဆိုတော့ကျမကဆဆချင်းမှာကျမcredit ရတယ် qualify ဖြစ်တဲ့အတွက်ကြောင့်မလို့ကျမက master ဆက်တက်ချင်တယ်ဒါကြောင့်မလို့ကျမ UFL မှာလည်းအလုပ်လျှောက်လိုက်တဲ့အခါမှာကျမတို့အဲ့နှစ်တုန်းကမြန်မာတိုင်းနိုင်ငံလုံးကိုမှရန်ကုန် University of Foreign Language မှာဆရာမ2ယောက်မန္တလေး University of Foreign Language မှာဆရာမ2ယောက်4ယောက်ပဲခန့်တယ်အဲ့နှစ်ကိုကျမရန်ကုန် University of Foreign Language မှာအလုပ်ရတယ်ပေါ့နော်ဆိုတော့ကျမကဆရာမအလုပ်နဲ့စပြီးတော့လုပ်တယ်အဓိကလုံရင်းလုံရင်းနဲ့ကျွန်မဘာတွေ့လာလဲဆိုတော့ကျွန်မကလေအဲ့လိုဘယ်လိုပြောပြရမလဲနော်ဖောက်ထွက်လို့မရပဲနဲ့လေအဲတယောက်ယောက်ကပြောသမျှကိုဟုတ်ကဲ့ဟုတ်ကဲ့လို့ရတာကျွန်မလုံးဝမကြိုက်ကျွန်မရဲ့ type ပေါ့ကျွန်မရဲ့ပုံစံပေါ့ဆိုတော့ကျွန်မအဲ့လိုမှန်မှန်မှားမှားလူတယောက်ကကျွန်မကိုတင်ပေးလိုက်တဲ့အရာကြီးတစ်ခုကိုဟုတ်ကဲ့ဟုတ်ကဲ့အဲ yes yes လိုက်လို့ရတာကိုမကြိုက်တဲ့ခါကျတော့ကျွန်မအရင်ဖောက်ထွက်ချင်တယ်ကျွန်မငငယ်လေးတည်းကခံယူထားတဲ့အချက်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ကြက်ဥလေးပေါ့ကြက်ဥနမူနာကျွန်မအများကြီးယူတယ်အဲကျက်ဥဒီအပြင်ဘက်ကဖိအားသိမ့်များလာလို့ရှိရင်အဲကျက်ဥကကွဲထွက်တယ်။ဒါပေမဲ့အထဲတွေကတွန်းကန်အားများလာရင်အဲကျက်ဥကအကောင်ပေါက်တယ်။အဲ့တော့ကျွန်မကိုကျွန်မစဉ်းစားတယ်။ငါအကွဲခံမှာလားအကောင်ပေါက်ခံမှာလားပေါ့နော်။ဆိုတော့ကျွန်မရဲ့ခံစားချက်ကအမြင်နဲ့ငါဒီအကောင်ပေါက်အောင်ပဲလုပ်မယ်ဆိုတော့ခံယူချက်ရှိတယ်။ဆိုတော့ကျွန်မဒီ over extremely သွားတတ်တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်မအမြင်နဲ့ကိုယ့်ကိုအကောင်ပေါက်အောင်လို့အပူပေးတယ်။အဲ့တော့ကျွန်မက hot သမားအပူသမားဒီထဲမှာတိုက်ကိုရဲ့တိုက်ကိုကိုတိလားပေါ့နော်ကိုကအေးသမားလားအပူသမားလားကိုရဲ့တိုက်လေးကိုကိုတိထားလားတော့ personality ကိုပြန်ပြီးတော့တိဆောက်မယ်ဆိုတော့အချိန်ကြလို့ရှိရင်အဲ့ဒီအေးတိုက်အပူတိုက်ကလည်းစကားပြောတယ်ဘာလို့လဲဆိုတော့ကိုကအေးတိုက်သမားဆိုလို့ရှိရင်အပူတိုက်ကို mentor အနေနဲ့ယူလို့ရပေမဲ့ others characteristics တွေအကုန်လုံးကိုသွားပြီးသူ့ကို copy paste သွားလုပ်လို့မရဘူးကိုစီမှာဆိုတော့ကိုရဲ့ mentor ကိုကိုကဘယ်လိုပြန်ယူမှာလဲကိုရဲ့ personality ကိုပြန်တိဆောက်တယ်ဆိုတဲ့အခါမှာရောကိုကဘလို့တီဆောက်မှာလဲဆိုတော့အပိုင်းရှိတယ်။အဲကြောင့်ခုနကကျမပြောတယ်ကျမကို symbol ကိုတင်လို့ရတယ်ဒါပေမဲ့
အမြဲတမ်းကြီးကျမပြောတာမှန်တယ်လို့မတတ်မှတ်လိုက်နဲ့ဆိုတာအဲ့ဒါကိုပြောတာကျမအတွက်မှန်ပေမဲ့အပူသမားတွေအတွက်မှန်ပေမဲ့အေးသမားတွေအတွက်မမှန်နိုင်တဲ့ stereotype တွေရှိနိုင်တယ်တယောက်တစ်ယောက်နဲ့ characteristics တွေကမတူနိုင်ဘူးပေါ့နော်ဒါကြောင့်မလို့အခုဆွေးနွေးပွဲလေးအနေနဲ့သင်တန်းလေးတစ်ခုလုပ်ထားမယ်ဒီကိုဒီ course လေးဒီသင်တန်းကိုကျမကအာတရက်ထဲနဲ့လည်းလုပ်ပေးလို့ရတယ်တရက်ထဲနဲ့ကျမအာပြီးွားအောင်ချုပ်ပြီးသင်ချလိုက်လို့ရတယ်ဒါပေမဲ့ကျမဒီမှာ course ကို4ရက်ပါလို့ခွဲထားလဲဆိုတော့နောက်ဆုံး final day မှာကျမတို့603ရက်သင်သွားတဲ့ day ကကျမတို့ဘာတွေရလိုက်တယ်လဲဘယ်လို learning ဖြစ်သွားတယ်လဲဘယ်အပိုင်းတွေ improvement လုပ်ဖို့အတွက်ကိုကိုကိုပြန်မြင်လာလဲဆိုတော့ကျမတို့ round discussion ပေါ့နော် learning discussion ပုံစံမျိုးကျမတစ်ချိန်ဆက်သွားခြင်းတဲ့အတွက်ကြောင့်ကျမ၄ချိန်ယူထားတာဖြစ်တယ်ဆိုတော့အာဒီ class လေးကိုအာအဓိကဖန်တီးရခြင်းအကြောင်းရင်းကကိုကိုကိုသိဖို့ရယ်ကိုကိုကိုအရင်သိအောင်လုပ်ရမှာပါ know yourself ပါနောက်ပြီးမှ know everything ချင်းမှာကိုကိုကိုမသိသေးဘဲနဲ့တခြားလူအကြောင်းအရင်သိခြင်းကြရင်ကျမတို့လူမျိုးတွေပေါ့နော်လူတွေအကုန်လုံးတော်တော်များများပဲသူများအကြောင်းဆိုရင်အရင်သိခြင်းနဲ့ဟဲ့ तू ကဘယ်လိုမျိုးလဲဘယ်လို characteristic ရှိရလဲဟဲ့ तू ကဘယ်လိုကြီးဟဲ့ तू ကတော့သဘောကောင်းတယ်အမေ तू ကစိတ်ပုတ်တယ်သူ့ကိုတော့သွားမဖြစ်နဲ့ तू ကဆက်ဆက်ကျဲ something like that ပေါ့နော်အဲ့လိုမျိုးဟဲ့ तू ကစိတ်ဆိုးတတ်တယ်ဒေါသကြီးရယ်ဆိုပြီးသူများကိုကြတော့ကိုရီးယားနာမည်လိုက်တက်ပြီသူများကိုလိုက်ပြီးတော့ပဲလေ့လာနေရယ်ပေါ့နော်ကိုကိုကိုပြန်ကြည့်ဖို့ကြလူတိုင်းတော်တော်များများကမိတ်နေတတ်ကြတယ်ဆိုတော့အဲ့တော့အဲ့ကိုကိုကိုပြန်ပြီးတော့ကြည့်တဲ့အနေနဲ့ကိုကိုကိုပြန်ပြီး develop လုပ်ဖို့တော့ကျွန်တော်ဒီ course ကိုဖန်တီးထားတာပါအဲလူလဲ17ယောက်ဆိုတော့ course လေးကစလို့ရမယ်လို့ထင်တယ်အကုန်လုံးကတော့ camera တွေတော့မဖွင့်ထားကြဘူးရပါတယ်အဓိကကတော့ကျွန်မဆွေးနွေးစီခြင်းတာဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်နိုင်မယ်ဆိုရင်တော့ပါဝင်ဆွေးနွေးပေးကြဖို့ဖိတ်ခေါ်ပါတယ်ငြိမ်မနေနဲ့ပေါ့နော်ငြိမ်ပြီးတော့နားထောင်တာထက်စာရင်ကိုသိချင်တာလေးကိုမေးခွန်းရှိပါတယ်နော် okay အဲ့ဆိုကျွန်မတို့စလိုက်မယ်โอ้วะเลยกำลังออฟโฟด้วยပြောတာလေးอ่ะလေးရတယ်เนาะဟိုစပါเนาะအစင်မပြေဘူးအာမီးကလည်းပြက်နေရယ်ဆိုရင်ပေါ့ကျမဘက်မှာဆိုလည်းမီးပြက်နေရယ်ဆိုတော့လေဟိုအဲ့လိုမျိုးအခုချိန်မှာလေဟိုဆီယမခဏလေးပါเนาะဟိုအခုချိန်မှာinternet ခရီးဈေးကြီးတဲ့အကြာမှာဒီလိုပညာလိုချင်လို့ဒီလိုဆွေးနွေးချင်လို့တက်ရောက်တာကိုလေအဟမ်းကျေးဇူးတင်တယ် appreciate လုပ်ပါတယ်လို့เนาะဟောကျမတို့ကလေဒီ course လေးကိုဟိုဟိုစပေါ့เนาะပတ်ဝန်းပြီးတော့ဟို fees ပေးတဲ့လူရှိတယ်ပေါ့เนาะမပေးတဲ့လူလည်းရှိရယ်ပေါ့เนาะဆိုတော့ကျမရဲ့အဓိကရည်ရွယ်ချက်ကတော့ရတာအားလုံးလဲကျမတို့လှူမှာပါဆီယမမတ်သေးဗျူနဲ့တိုင်ပင်ပြီးတော့ကျမတို့ဆွေးနွေးပြီးတော့ဒီဟာလေးကိုစီစဉ်တာပေါ့เนาะနောက်ကိုလည်းအကျိုးရှိမဲ့ဟာလေးတွေကျမတို့အများကြီးလုပ်ပေးဖို့ပူပေါင်းပြီးတော့မောင်မားတွေပူပေါင်းပြီးတော့စီစဉ်နေရလေးရှိပါတယ်ဟုတ်ကဲ့ကျေးဇူးပါเนาะဟုတ်ကဲ့ပါအလုတ်ခေါ်စာလေးလည်းပို့ထားပါတယ်เนาะဟုတ်ကဲ့ပါရှင်ဟုတ်ကျေးဇူးပါရှင်ဟုတ်ပါစေကျွန်မတို့ဘက်မှာမနက်6နာရီရမီပြတ်နေ啊ဒါပေမဲ့very luckily ပဲဒီ class က7နာရီစမှာ9နာရီ50မှာမီပြတ်လာတယ်ဆိုတော့ကျွန်မအရန်ကန်ကောင်းတယ်လို့ပြောရမှာပေါ့နော်အဲ့တော့အကုန်လုံးကောင်းကောင်းမွန်လေးသင်ပေးနိုင်မယ်လို့ကျွန်မမျှော်လင့်တယ်မဟုတ်ရင်ကျွန်မဒီ wifi ကအဆင်မပြေတော့ mobile data နဲ့ဆိုဖုန်းဝင်လာရင် line ပြတ်ကြတာလေးဖြစ်နိုင်တယ်လေဆိုတော့အရန်ကန်ကောင်းပါတယ်လို့ပြောလို့ရပါတယ် so shall we start now ဟုတ်လို့ဖြစ်တာလေကျွန်မ screen လေးမြင်ရလားမသိဘူးမြင်ရပါတယ်ဆီယမရေမြင်ရပါတယ်ဟုတ်ကဲ့ပါအဲ့တော့ကျမတို့ကဒီနေ့ဆွေးနွေးမယ့်အကြောင်းအရာလေးက personality နဲ့ life skill development အကြောင်းလေးကိုဆွေးနွေးမှာပေါ့ personality ဆိုတဲ့နေရာလေးမှာကျမအဓိကပြောပြချင်တာကျမအကြောင်းကျမပြောပြချင်တာပေါ့နော်ကျမကကျမရဲ့ personality ရဆိုရင်ကျမက active ဖြစ်တယ်နည်းနည်းလေးအပူဘက်ကိုသွားတဲ့ stereotype ရှိတယ်နောက်ပြီးတော့ကျမက career မှာအမြဲတမ်းတခုမဟုတ်တခုကိုကျမကလိုချင်နေတဲ့လူသားမျိုးပေါ့နော်ငငယ်လေးတည်းကကျမမှာခံယူထားတဲ့ခံယူချက်ရှိရဲ့အခုံးနှလုံးသားမှာခေါင်းပေါက်တာချင်းအတူတူသူများလုံနိုင်ကဘာလို့မလုံနိုင်ရမှာလဲဆိုရယ်စိတ်မျိုးပေါ့နော်ကျမကို push ပေးလုပ်ပေးမဲ့လူမရှိဘူးအိမ်မှာကျမတူတူသောသမီးအဲ့တော့ကျမလုံမလုံလို့ကျမကို push လုပ်မဲ့လူမရှိဘူးငငယ်တုန်းကဆိုရင်အဲဆရာမအင်စာပေးလိုက်ရင်တော့မှအဖွာအိမ်ကကလေးမတွေပေါ်ပြီးတော့အင်စာရေးခိုင်းတာမျိုးကျမရောင်ညင်ရေးညောင်းနေဆိုလို့အဲ့လိုလူမျိုးပေါ့ဆိုတော့ကျမကိုကျမအမြဲတမ်း push နဲ့တွန်းအားပေးရတယ်အဲ့တော့တွန်းအားမပေးရင်ကျမကြပြီးကြံခဲ့မှာဆိုလို့ပေါ့အဲ့လိုနီးနဲ့ကိုကိုကိုတွန်းအားပေးရင်လည်းကျမဘာ skills တခုရလာလဲဆိုတော့ကျမမှာ stimulate လုပ်နိုင်တဲ့ skills တခုကျမဟာကျမခန္ဓာကိုယ်ကသူ့ဟာသူ adapted ဖြစ်လာတာပေါ့နော် adaptation ဖြစ်လာတယ်အဲ့ဒါကြောင့်မလို့ကျမပြောချင်တာကျမဒီ ambidex ဖြစ်လာတယ်အခုဒီပုံလေးမှာပြထားသလိုပဲအစလေးတစဆွဲပြီးဒီဘောလုံးလေးကိုလှုပ်လိုက်တာ ਨੇ ခုနကဟိုဘက်ကညင်နေတဲ့ဘောလုံးလေးတွေအကုန်လုံး rhythmic ညင်ညင်နဲ့လှုပ်သွားနိုင်အောင်လို့ rhythm ညင်ညင်လှုပ်သွားနိုင်တဲ့လုံနိုင်တဲ့ stimulation အားကျမမှာ
ဖြစ်လာတယ်ပေါ့เนาะဆိုတော့အဲ့တော့ဒီအားလေးနဲ့ကျမအားလုံးကိုမျှဝေပေးခြင်းနဲ့ကျမပြောလိုက်တဲ့ class လေးကိုတက်ပြီးသွားလို့ရှိရင်အကုန်လုံးကဒီမျှော်စေးရည်လေးတစ်ခွက်တောက်လိုက်ရတဲ့လိုမျိုးအရသာရှိသွားတာလေးပေးနိုင်မယ်လို့ညွှန်လင့်တယ်ပေါ့เนาะဆိုတော့ကျမဒီ course မှာဘာအကြောင်းပြောမှာလဲဆိုတော့ personality ဆိုတဲ့အကြောင်းပြောမယ်ဆိုတော့ personality ဆိုတာကအဓိက characteristic တွေကိုသတ်မှတ်ထားတာမျိုးပဲပေါ့နော်သူမှာ emotional နဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းပါနိုင်တယ်နောက်ဒီ personality ဖြစ်လာဖို့အတွက်ကိုပတ်ဝန်းကျင်ရဲ့ factor တွေကလည်းတိစောက်တာတွေအများကြီးရှိတယ်ပေါ့နော်နောက်တစ်ခုကကြတော့ generally အဖြစ်ဆိုလို့ရှိရင်သူက personality တစ်ခုကိုကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ motivation ပေါ်မှာသတ်မှတ်ကြတာရှိတယ်နောက် psychology စိတ်ပညာနဲ့ပတ်သက်တဲ့သူ့ရဲ့စိတ်ခံယူချက်တွေနဲ့ပတ်သက်တာတွေကိုကြည့်ပြီးတော့သတ်မှတ်ကြတာရှိရပေါ့ဆိုတော့ personality တစ်ခုကိုသတ်မှတ်ပြီဆိုတဲ့အခါမှာဘယ်လို ingredients တွေနဲ့ပါပြီးတော့သတ်မှတ်လေးရှိတယ်လဲဆိုတော့သူတို့ openness ဘယ်လောက်ဖြစ်တယ်လဲ conscious ဘယ်လောက်ဖြစ်တယ်လဲဆိုတော့ extroversion ဆိုတာသူကဘယ်လောက်အထိ extra extremely ကြုံမြင်တတ်လဲကျွန်တော်တို့တချို့ဆိုရင်လူတွေရှိရ extremely ကြုံပြီးတော့မြင်တတ်တာ intuition သိကောင်းတာမျိုးပေါ့နော်သူ extremely ဘယ်လောက်အထိမြင်တတ်တယ်လဲနောက်တစ်ခုကသူ့ကိုဘယ်လောက်အထိagree ဖြစ်နိုင်တယ်ညှိနှိုင်းလို့ရနိုင်တယ်လဲဆိုတာတွေနောက်တစ်ခုကတော့ neuroticism ဆိုတာကစိတ်ကျန်းမာရေးနဲ့ဆိုင်တဲ့အကြောင်းအရာတစ်ခုပေါ့သူ့မှာဘယ်လောက်ထိ neuroticism ကအားကောင်းတယ်လဲအားနည်းတယ်လဲအဲ့ဒါယောဂါလို့လည်းသတ်မှတ်လို့ရတယ်စိုးသွားရင်သူကယောဂါတစ်ခုဖြစ်သွားတာပေါ့နော်ဆိုတော့ personality ဆိုတဲ့အခါမှာရောရိုးသားတဲ့အကြောင်းအရာတို့ honesty ဖြစ်တာတို့ moody ဖြစ်တာတို့ impulsive တို့ friendly တို့ဒီ aggressive ဖြစ်တာတို့နဲ့လူတွေကသတ်မှတ်တယ် personality တစ်ခုပေါ့နော်ဆိုတော့ဘလိုနည်းနဲ့လူကြောက်ရဲ့ personality ကိုသတ်မှတ်ကြလဲများသောအားဖြင့်ကလူရသူ့မှာဘယ်လို character ရှိတယ်လဲဆိုတာကိုကြည့်တယ်သူ့ရဲ့ psychology ကဘယ်လိုသွားတယ်လဲဆိုတာကိုကြည့်တယ်သူလူတွေကပြန်တုံ့ပြန်တဲ့ behavior ကိုကြည့်တယ်နောက်တစ်ခုကဆက်ဆက်ထိမခံဖြစ်တာသူဒီဘယ်အပိုင်းမှာသွားပြီးတက်ရောက်မှုရှိနေလဲဆိုတာမျိုးနဲ့ sensation နဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းသူတို့ကကြည့်တာများတယ်အဲ့လိုနည်းနဲ့လူတစ်ယောက်ကို personality သတ်မှတ်ကြရပေါ့ဆိုတော့ဒီနေရာလေးကဒါအကြမ်းချင်းရှင်းပြတာဆိုတော့အခုကုကုကူရောဘလို personality ရှိရလို့သတ်မှတ်ကြလဲကျမပြောပါအောင် sensitive ဖြစ်လို့ね sensitive ဖြစ်တယ်ဘလို့နေရာမှာ sensitive ဖြစ်တယ်လို့ထင်တယ်ဘလို့နေရာမှာလဲဆိုတော့မဟုတ်မခံစိတ်ပေါ့เนาะအရင်ကိုမှန်နဲ့ထင်နေဆိုလို့ချင်တော့ဘသူ့ဥမှာတိတ်ပြီးတော့ကယူဆိုင်တဲ့ထင်မှာမပါဘူးပေါ့okay မဟုတ်မခံစိတ်ရှိတဲ့ sensitive ဖြစ်တဲ့ character personality type လို့ပြောလို့ကိုယ်သတ်မှတ်တယ်ပေါ့เนาะအဲ့ဒါဆိုရင် muscle sensitivity okay နောက်တစ်ယောက်တော့ပြောပြပါဦးကိုယ့်ရဲ့ personality ကိုကိုယ်ဘယ်လိုသတ်မှတ်ထားလဲအဲငြိမ်ငုံကြပြီအမ်မဆူကတော့သူကတော့ကိုယ့်ရဲ့ personality ကနည်းနည်းဟိုအေးတဲ့ဘက်ကိုတယ်ပေါ့เนาะအေးတဲ့ဘက်ကိုသွားတယ်ဟုတ်ဒါမှကိုယ့်ရဲ့ဘောတော့ develop အမြဲဖြစ်ချင်တယ်တင်တ်တယ်အဲ့လိုမျိုးပေါ့နော်ဟုတ်မလို့ကိုယ်ရက်နေရတယ်ဆိုမတိုက်ဘူးပေါ့အဲ့ဒါဘာလုပ်လို့ရသေးလဲဟိုကိုယ့်ရဲ့ personal agent ဟိုကိုအေးအေးစင်းနေလို့ရမယ် face ကိုအမြဲတမ်းရှာတယ်ပေါ့ဒီဟုတ်ကဲ့ flexible ဖြစ်တဲ့အထက်မှာတော့ဟိုဒါမှကိုယ်မှန်နေတဲ့ဟာတော့တိတ်ပေးလေးမရှိဘူးပေါ့နော်အဲ့လိုမျိုးခဲတယ်ဟိုဖြစ်နိုင်တိုင်းအဲ့ဒါကိုဆိုလဲရှင်းပြရတယ်ဟုတ်တန်ရှင်မြင့်တဲ့အချိန်မှာဝင်ရှင်းလေးမရှိဘူးအဲတန်ရှင်ဘယ်နဲ့ပါပါလဲဟုတ်အဲဆိုတော့မဆုစန္ဒာကပြောရမယ်ဆိုရင်တော့ emotion ကိုထိန်းနိုင်တဲ့ personality ရှိရတော့ကျွန်မတို့မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ကဲ့နောက်တစ်ယောက်လောက်ရှင်းပြပါအောင်ကိုယ့်ရဲ့ personality ကိုဘယ်လိုမြင်ထားလဲပေါ့မအီးကမိုက်ပြီးခွင်လာတော့မအီးပြောမလားရှင်မအီးပြောပြပါအောင်ဟုတ်ရှယ်ပါအောင်ရှင်မင်္ဂလာပါမင်္ဂလာပါမအီးကကျွန်မမမြင်ရသေးဘူးဟုတ်လားမောင်မြင်ဘူးဟုတ်မင်္ဂလာပါ Hello မင်္ဂလာပါ Hello ကြားလိုက်ကြားပါတယ် Hello ဟုတ်ကျမဟိုအေးဘက်ကိုတော့သွားတယ်ရှင်ဒါပေမဲ့လေလူတိုင်းကိုတော့ညှာတယ်ညှာတဲ့အပိုင်းမှာသူကကိုယ့်ဘုံမကောင်းထင်ဘူးဆိုရင်ခွင့်မလွတ်တတ်ဘူးအဲ့လိုမျိုးတော့ရှိတယ်ဒေါသလည်းကြီးရပေါ့နော်ဟွန်းဟွန်းအေးဘီဒေါသကြီးရဆိုတော့ကြောက်ဖို့ကောင်းတာနော်ကိုယ့်ဘုံမကောင်းဘူးဆိုရင်တော့အဲ့ဒါခွင့်လွတ်လို့မရဘူးရှားချက်ခွင့်လွတ်ရင်လည်းအဲ့ဒါမရဘူးကိုယ့်ဘုံသူတော့မကောင်းဆိုကိုကတော့စပြီးမကောင်းတာမရှိဘူးပေါ့နော်အဲ့လိုမျိုးတော့ထင်တယ်ဟုတ်โอเคแล้วไม่เห็นจริงอ่ะยังชิปผู้กองเนาะ
ကျေးဇူးပါကျေးဇူးပါနောက်တစ်ယောက်လာပြန်လို့ရှင်းပါဦးမတ်တီရှင်းမလားရှင်ရှင်းပါဦးရှင်ပြောကြပါဦးနော်ဟုတ်ကဲ့ဟောကျွန်မလေးမအဲဘယ်လိုပြောရမလဲကျွန်မက A77 နေတက်တယ်ဒါပေမဲ့အဲ့လိုကျွန်မမတရားလာလို့ကျွန်မမကြားဟုတ်ကဲ့အဲ့လိုပါနော်ဟိုအေးစစ်စစ်ပဲဟိုဘယ်လိုပြောမလဲကိုကတခုခုဆိုရင်အဲ fair တော့ဖြစ်တယ်ဒါပေမဲ့ကိုက unfair လာလို့လို့ရှင်မကြိုက်ဘူးအဲ့ကိုကထောက်ပေါက်ကွဲတတ်တယ်အဲ့လိုမျိုးရှိရဲ့ဒီအမြဲတမ်းလဲအဲမမနဲ့တူတာကခုခုကိုပဲဖြေရှာခဲ့ရတာများရပေါ့နော်ပုံပြနေတဲ့ຢာလေးတွေကဥမာစိတ်တကြရဲ့ပိုင်းမဲ့ပြည့်စိတ်ဖြည့်ကြရလဲဖြစ်ဖြစ်ဟိုငါဘလို့ဟိုထိုးထွက်ရမလဲအဲအဲ့လိုမျိုးကိုယ့်ကိုနီးလန်းအပြေရှာခဲ့ရတာများရဲ့အဲကိုယ့်ကိုလေးလာခဲ့ရတာများရဲ့နောက်ပြီးရင်အဲတခုအလေးဘလို့ပြောမလဲကောင်းတဲ့အရာလေးဒီငါဘယ်ရပဲဖြစ်ဖြစ်ဟိုလူရန်စားပဲဖြစ်ဖြစ်ဘာသာရေးရပဲဖြစ်ဖြစ်မခွဲခြားဘဲနဲ့ယူတတ်တဲ့စိတ်လေးတော့ရှိရေပေါ့နော်အဲအဲ့လိုလေးတော့ရှိရေရှင်ဘယ်ဆက်ပါလို့မပြောကြအောင်ကောင်းပါတယ်လမ်းကြုံလို့ပေါ့နော်ဒီကျမဒီ post မှာဖန်တီးထားတဲ့တချို့အကြောင်းအရာလေးတွေမှာလည်းကျမအဲ့တခုကို request လေးကြုံလို့ရှင်တယ်အဲကျမပြောတဲ့စကားတွေဒီဘာသာရေးနဲ့မသက်ဆိုင်ပါဘူးဒါပေမဲ့တချို့အကြောင်းအရာလေးတွေပါလာနိုင်တယ် personality ဖြစ်တဲ့အတွက်ကြောင့်မို့တချို့အကြောင်းအရာလေးတွေမှာဒီရက်မဟုတ်ရင်နောက်ရက်တွေမှာပါလာတယ်အဲ့ခါကျရင်တော့ကြိုပြီး request လုပ်ထားတာပါနော်ဟုတ်ကဲ့ပါနောက်တရားလောက်ကျမမနေ့ရွှေလေးပြောပေးပါလားရှင်ဟုတ်ကဲ့Oh, okay. You know, why do you want to go? အမကူလို့တိုင်းတော့ထားလိုက်ပါဆိုပြီးအဲ့လိုမျိုးခွင်းတော့တက်တက်ညားရပေါ့အဲ့အဲ့ကြောင့်လားမသိ emotion နဲ့အဲဖြစ်တတ်တယ်ပေါ့လို့ခဏခဏငိုတက်တယ်ငယ်သေးလို့လားတော့မသိအဲခဏခဏငိုတက်တယ်အဲ့အဲ့ရောရှင်တော့လည်းအဲတခြားအရာမျိုးအရင်အလုံးလုံးချင်တော့အရင် active ဖြစ်နေတယ်လို့မျိုးအမြဲအချိန်ပြည့်လဲပတ်ချင်နေရပေါ့အဲ့လိုပဲအဲ့ဟုတ်ကောင်းတော့ပေါ့ဒါဆိုရင် active ဖြစ်ပါတယ်အမြဲတမ်းလဲပတ်ချင်နေဆိုတော့စိတ်ကကောင်းတယ်ကိုကျော်ခိုင်ကိုကျော်ခိုင်ရှိသေးလားဟုတ်ကဲ့ရှိပါတယ်အမဟောင်း share ပါအောင်ကိုကျော်ခိုင်ကိုဘယ်လိုမြင်လဲကိုရဲ့ personality ကိုဘယ်လိုမြင်လဲကျွန်တော်ရဲ့ personality ကတော့ကျွန်တော်က lifetime မှာလွတ်လပ်နေရတာသဘောကျတယ်တကယ်ချင်းပေါင်းနေနေနဲ့ forward ခင်မင်းတတ်တယ်ကျွန်တော်တခုခုဆိုလို့ချင်လဲခွန်လက်နိုင်တဲ့စိတ်တော့အများကြီးတော့ရှိတယ်ဒေါ်လာတော့ရှိပေမဲ့လည်းပဲလို့တကယ်ချင်းပေါင်းတင်းတင်းနဲ့လောက်ဖက်ကိုင်းပဲဒီပေါ်မှာတော့ရမ်းဖော်ရဲချစ်လခင်လည်းပေါ်ပါတယ်ကျွန်တော်နေတဲ့ဘဝကျင်းမှာကြတော့အလုပ်ကိုကြတော့ကျွန်တော်တို့လုပ်မှာရှိတဲ့ pressure ကိုတော့ရင်ဆိုင်နိုင်မယ်ကျွန်တော်ဘာမှမဟုတ်တဲ့ personal နဲ့တချို့အမျိုးတိုက်ခိုက်လာလို့ရှိရင်ကြတော့ကျွန်တော်တို့ကတီးမခံနိုင်တဲ့ဟာရှိတယ်မှာဟုတ်ကဲ့အားလေးနဲ့ပတ်သက်လို့နောက်ပိုင်းကျမပြောကြတော့မှာဟုတ်ဟုတ်ကဲ့ပါမှာဟုတ်ကဲ့ပါကြားဆိုရင်ဘယ်သူပြောချင်သေးလဲပြောရသေးဘူးနဲ့တူတယ်အကျန်တဲ့လူတွေရှိသေးလားမျှဝေပေးကြပါဦးနော်အချိန်ရမယ်ဆိုရင်မျှဝေခြင်းနဲ့ဆိုရင်မျှဝေပေးပါဦးနော်ဟုတ်ကဲ့ပါသူဘုံရန်ကုန် road branch ကိုကြော်ခိုင်မနမ်းမေမစောစင်လားမဆူဆူအောင်မဆူဆူအောင်ရှိလာရင်မဆူဆူအောင်တစ်ချက်လောက်မျှဝေပေးပါ home education လေးနဲ့ home educator လုပ်တယ်ဆိုတော့စိတ်ဝင်စားလို့ hello hello ဟုတ်မဆူအောင်ကိုယ့်ရဲ့ personality ကိုမျှဝေပါMe? Yes. So ga saga yam a myai pyo de de ma ro ma pao de. A mya daw phet a chein ni o ko sa phat ni ya le chai de. Sai nyin yin le sa phat da bae so lo le. Sai nyin yin po bi a lou ko phi lou de de. Zai yai shi ba de.ဒါပေမဲ့ကိုပြောတဲ့ပြောတိုက်ကမယ်ဒီဟာလောက်ကိုလောက်ရမယ်အချက်လက်မျိုးဆိုလို့ရှိရင်တော့ပြော
ပြောရတာမျိုးဘယ်တော့မှနှခါမစစ်စားပါဘူး။ဆရာမလှုပ်ပြီးတော့စကားနေတာတော့ကောင်းတယ်တလား။ကျမကတော့ကျမသိတာတယ်ပေါ့နော်။ကျမဆိုအရင်စကားများ။အဲ့ဒါတော့ဆရာမဖြစ်လာတာလားဖြစ်ခဲ့လာတော့မသိဘူးပေါ့နော်။အဲ့လိုမျိုး။ Okay ဟုတ်အလွယ်တကူတော့ကိုနဲ့ဆက်ဆံတဲ့လူတွေကိုခင်ခင်မင်မင်နေတဲ့ပုံမှာအရင်အလွယ်တကူယုံကြည်တဲ့မယုံကြည်တဲ့တဲမှာတော့မပါတတ်ပါဘူးဆိုတာဟွန်းဒါတော့ကို့ဘဝအတွေ့အကြုံနဲ့လည်းဆိုင်ပါဘူးဟုတ်ပါတော့ပတ်ဝန်းကျင်နဲ့အများကြီးဆိုင်တယ်ဒီပေါက်ဖွားခြင်းတွေဆိုင်ပတ်ဝန်းကျင်မိသားစု background တွေနဲ့အများကြီးဆိုင်ကြတယ်ပေါ့နော်အဲ့တော့အဓိကတော့ကျွန်မပြောချင်တာလည်းအဲ့ဒါပေါ့အခုအကုန်လုံးပုံဖော်သွားတယ်ကိုယ့်ရဲ့ personality ကိုပုံဖော်သွားတယ်ကိုကိုကိုဘလို့မြင်လဲဆိုတော့ပုံဖော်တဲ့နေရာမှာနှစ်ပိုင်းရှိနိုင်တယ်တချို့ကကိုကိုကိုမြင်လို့သတ်မှတ်တာရှိတယ်လို့တချို့ကဘေးလူကပြောလို့ကိုကိုကိုသတ်မှတ်လိုက်တာမျိုးလည်းရှိတယ်။နေကဒေါသအရင်ကြီးရပဲနေကဒီကိစ္စလေးတိတိလေးဟိုမှာနေကဒေါသထွက်လွယ်တယ်ပေါ့နော်ပြောလိုက်တော့မှအဲကိုရဲ့စိတ်ထဲဝင်လာတော့ငါဒေါသထွက်လေအဲ့ဒီဟာ conscious mind ကနေ unconscious mind အောင်ရောက်သွားပြီးတော့သွားပြီးသတ်မှတ်လိုက်တယ်နေကဒေါသထွက်လွယ်တယ်ဒါကဘသူကပြောတာလဲဘေးလူကပြောတာကိုကိုကိုမြင်တဲ့ဟာမဟုတ်ဘူးဘေးလူကပြောပြီးတော့ဘေးလူရဲ့သတ်မှတ်တဲ့အတိုင်းကိုရဲ့ personality ကိုကမှတ်တတ်မှတ်လိုက်တာရှိရယ်နောက်အပိုင်းနေရာကျတော့ကိုကူကူတတ်မှတ်လိုက်တာရှိရယ်ဥပမာအဖြစ်ပေါ်တချို့ပြောတယ်အဲငါဒေါသထွက်လွယ်တယ်ငါဒီလိုကိစ္စနဲ့ပတ်သက်လာရင်ငါဆန်းဆန်းထိမခံဆန်းဆန်းတင်တယ်ပေါ့နော်ဆိုပြီးကိုကူကူတတ်မှတ်လိုက်တာအပိုင်းရှိတယ်ကျမဆိုရင်ကျမမှာကျမတတ်မှတ်ထားတဲ့အပိုင်းရှိတယ်အဲ့ဒါပါလဲဆိုကျမလူတယောက်ကို3ချိန်3ခါအများရန်ခွင့်လွှတ်တယ်အဲ့တော့ပထမတစ်ချိန်လူတယောက်ကျမကိုစော်ကားလာရင်ကျမညှို့ချလိုက်တယ်တတ်မှတ်လိုက်တယ်အော်ဟုတ်ပြီဒုတိယအကြိမ်ကျွန်မခွင့်လွှတ်ပေးရတယ်။တတိယအကြိမ်ဆိုရင်တော့အဲ့ဒီလူမလွယ်ဘူးလားမှဒါမှမဟုတ်ရင်အဲ့ဒီလူကိုကျွန်မပြန်ဘယ်လိုပြောရမလဲ။တုံ့ပြန်ဖို့မလိုအပ်တဲ့လူဆိုရင်ကျွန်မ neglect လုပ်ပြီးကျွန်မဘဝထဲကနေအပြီးစွန့်ထုတ်လိုက်တယ်။ပေါ့နော်ကျွန်မရဲ့ society လေးထဲမှာကျွန်မ community လေးထဲမှာမထားဘဲနဲ့ကျွန်မစွန့်ထုတ်လိုက်တယ်ပေါ့။ဆိုတော့ကျွန်မကကျွန်မကိုကျွန်မတတ်မှတ်ထားတယ်လူပြောက်ကို chance 3ခါပေးမယ်။ဘာဖြစ်လို့လဲ chance တစ်ခါတည်းနဲ့လူပြောက်ကိုအပြတ်ဆုံးဖြတ်ချက်တစ်ခုချလိုက်ရမှာ unfair လို့ကျွန်မတတ်မှတ်တယ်။ဒါကကျွန်မကိုကျွန်မတတ်မှတ်တယ်။ဒီအပိုင်းမှာလည်းပဲကောင်းတာရှိတယ်လို့ဆိုတာလည်းရှိတယ်ကျမကလေးမဟုတ်တော့ဘူးကျမအသက်35နှစ်ဖြစ်လာပြီကျမငငယ်တုန်းကတွေ့ခဲ့တဲ့လူမှုပတ်ဝန်းကျင်ကအတွေ့အကြုံအနေနဲ့ကျမဒီလို3ချိန်3ခါခွင့်လွှတ်ပေးပြီးတော့3ချိန်ပြည့်ရင်တော့ရော့အင်သွားဟယ်လို့လှုပ်လိုက်တယ်ဆိုတာကငငယ်တုန်းကရတယ်အခုအသက်30ကျော်လာတဲ့အထိအဲ့ဖဏဟောင်းကြီးကိုစီးနေလို့မရတော့ဘူးအဲ့တော့ကျမကိုကျမရဲ့ personality ကိုကျမပြန်ပြင်ရတယ်ပတ်သက်တဲ့လူကိုပတ်သက်ကြတယ်ဆက်ဆံတဲ့လူကိုဆက်ဆံရတယ်ဆွေးနွေးတဲ့အကြောင်းအရာကိုဆွေးနွေးရတယ်အဲ့တော့flexibility လေးပို့ပြီးဖြစ်လာအောင်တည်ဆောက်ရတယ်ပေါ့နော်ကျွန်မငယ်ငယ်တုန်းကတင်ပူးတဲ့ဇပန်နံလေးလိုပဲပေါ့တိတ်ပြီးတော့ထောင်ဖြစ်နေလို့လည်းမရဘူးအဆန်မရှိဘူးဆိုတဲ့သဘောပေါ့အဲ့တော့ကွေးကွေးညွတ်ညွတ်တော့နေပါတယ်အဲကွေးညွတ်တဲ့အပိုင်းမှာလည်းပဲဘယ်တော့မှဆို boundary တခုရှိတယ်ကိုကကွေးညွတ်တိုင်းလည်းပဲကို့ပေါ်ကိုတက်စီးလာတာပေါ့အမြဲတမ်းတင်းကြီးခံရမယ်လို့တော့မဟုတ်ဘူးဒါပေမဲ့လို့အတိုင်းအတာတစ်ခုအထိကိုယ့်ရဲ့ boundary တစ်ခုအထိကိုသတ်မှတ်ဖို့လိုရယ်ပေါ့နော်ဆိုတော့ကျမနောက်ပိုင်းမှာလည်းဆက်ပြောပြသွားမယ် boundary သတ်မှတ်တယ်ဆိုတဲ့နေရာမှာကျမတို့ကတစ်ဖက်လူအတွက်သတ်မှတ်တာလားအရာတိုင်းမှာတစ်ဖက်လူအတွက်ကိုကလှုပ်တာလားကိုယ့်အတွက်ကိုကလှုပ်တာလားဆိုရယ်နှစ်ပိုင်းရှိရယ်အလူတယောက်ကအင်ကြီးတစ်ထည်ဝယ်လိုက်တယ်ဆိုပါစို့အဲအင်ကြီးအဖြူလေးကအရန်ကြိုက်တယ်အရန်ဝှစ်ချင်တယ်ဒါပေမဲ့ तू ကဝါတယ်လူကောင်ကြီးရယ်အဲ့တော့ပတ်ဝန်းကျင်ပြောတယ်ဟဲ့အဖြူမဝှစ်နဲ့အဖြူဝှစ်နေကအကောင်ကြီးကြီးနဲ့ထွားထွားကြီးဖြစ်သွားလိမ့်မယ်အရန်ကြီးဝါတုတ်ကြီးဖြစ်သွားလိမ့်မယ်နင်းနဲ့မလိုက်ဘူးမွေးနဲ့မွေးနဲ့ဆိုပတ်ဝန်းကျင်ပြောလိုက်တဲ့စကားကိုကြားအော်ဟုတ်တယ်အဲ့လိုဆိုငါမလှပဲနေတော့မှာပဲငါမလှပဲနေလိမ့်မယ်ငါမဟုတ်တော့ဒါပေမဲ့ကိုယ့်ရဲ့ inner mind မှာကြာဘာဖြစ်နေလဲဆိုအဲ့အင်ကြီးအဖြူလေးအရန်ဝှစ်ချင်တယ်အဲ့အင်ကြီးအဖြူအရန်လိုချင်တယ်ဆိုတော့ပုဂ္ဂိုလ်ကိုပြန် thinking လုပ်လေငါသည်ငါအတွက်ငါရှင်တန်ပါလားသူများအတွက်ရှင်တန်ပါလားနောက်တစ်ခုကငါသည်ငါဝှစ်ချင်တာကိုဝှစ်ပြီးတော့ငါကိုငါစိတ်ပျော်ရွှင်အောင်ထားပါလားတစ်ဖက်လူကကြည့်ရတဲ့လူကိုစိတ်ချမ်းသာအောင်ထားပါလားတစ်ဖက်လူကြည့်ရတာကိုစိတ်ချမ်းသာအောင်ထားရဆိုတဲ့အပိုင်းမှာဒါကနမူနာအနေနဲ့ပြောလို့ပေါ့နော်အကန့်နေအများကြီးရှိသေးတယ်အရှိကြီးအဝေးတွေးစရာအများကြီးရှိသေးတယ်ဆိုတော့သူများစိတ်ချမ်းသာအောင်ထားရဆိုတာ yes ဟုတ်တယ်ဒါပေမဲ့ဘလောက်အကန့်တတိုင်းထားတည်ထားမှာလဲကိုကိုကိုစိတ်ချမ်းသာအောင်ထားရဆိုတာလဲ yes ဟုတ်တယ်ဘလောက်အကန့်တတိုင်းထားတည်ထားမှာလဲကိုစိတ်ချမ်းသာရင်ပြီးရောသူများကို rob သွားလုပ်မယ်ဟဲ့လားဓမြသွားတိုက်မယ်သူများပစ္စည်းသွားလုမယ်ကိုစိတ်ချမ်းသာရင်ပြီးရောသူများကိုပြပြနေနေမှုကြုံးမြင့်ချိုးပြောမယ်ဟဲ့လား narcissistic ဆန်ဆန်နေဆက်ဆန်မယ်ဒါလို့ဆိုရင်ငါစိတ်ချမ်းသာရင်ပြီးရောဆိုတဲ့အခါမှာဘေးကပတ်ဝန်းကျင် community အတွက်ကောကောင်းကျိုးရှိသေးရဲ့လားဆိုတော့ကိစ္စရက်တိုင်းမှာတစ်ဖက်လူအတွက်လုံးမှာလားကိုကိုကိုအတွက်လုံးမှာလားဆိုတာကိုစင်ကျင်သုံးသပ်တတ်တဲ့စိတ်စင်ကျင်သုံးသပ်နိုင်တဲ့ ability လေးအဲ့ဒီ character လေးအဲ့ဒီ behavior လေးတစ်ခုလဲ personality မှာရှိဖို့လိုအပ်တယ်။
a personality ကောင်းအောင်မယ်ငါ personality ကုဒုဒီ personality development သင်တန်းတက်ထားတယ်ဒီဒီမှာပြောထားတဲ့ဟာရင်ငါနားထောင်ထားတယ်ဟုတ်ပြီဒီသင်တန်း3-4ရက်ပြီးသွားရင်ငါ personality က totally change သွားပြီငါပဲငါ change လိုက်ပြီအပေါ်ရန် change လို့မရဘူးပေါ့နော်အတွင်းထဲအထိပြန်ပြီးတော့ deep down ဆင်းပြီးတော့ change ဖို့လိုတယ်လို့အတွင်းထဲအထိပြန်ပြီးကိုပြန်ပြီးတော့ analysis လုပ်ဖို့လိုတယ် deep dive ပြန်ပြီးဆက်သွားဖို့လိုတယ်ပေါ့နော်ဒါမှသာလျှင်ကိုယ့်ရဲ့ personality ကိုကိုယ့်ရဲ့ characteristic ကိုဘလို့ဆိုတော့ကိုပြန်ပြီးသိနိုင်မှာကျမတို့ကအဒီမှာ define လုပ်ဖို့ထက်သိဖို့အတွက်ကိုပိုအရေးကြီးတာ personality ကို define လုပ်ရတာလွယ်တယ်ပေါ့နော်ဟော screen ကမသွားတော့ဘူးဟောနားလေးပါ stop share ပြန်လုပ်ပြီးပြန် share ပေးပါမယ် stop share လုပ်ပြီးပြန် share လုပ်လိုက်ရတယ် internet လေးတာကြောင့်လည်းဖြစ်တတ်ပါတယ်Okay. ဆိုတော့အခုကျမတို့ personality နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပြောပြီးသွားတော့ဒီမှာဆိုတစ်ချက်လောက်ကြည့်ရအောင်ပေါ့နော်ဒီမှာ fantastic လေးတစ်ချက်ကျမတို့ဒီ tips လေးကြည့်မယ်ဆိုရင်ဒီ Mr. Bean ကိုဆိုရင်လူတော်များများဘယ်လိုသတ်မှတ်လဲသူ့ရဲ့ character သူ့ရဲ့ personality ကိုကြည့်မယ်ဆိုလို့ရှိရင်ဘယ်လိုသတ်မှတ်လဲရှိကြတော့ပြောနေရောလို့သူပြောဖို့ပဲသူလုပ်တယ်လို့ထင်တယ်อืมนาวเดียวก็ไม่รู้เหมือนกันตัวตุ๊ยแม่นี่ตัวถ้าทะลุไปอ่ะอืมตุ๊กูรันเปียวจินมาเปียวมาปะเนาะอืมโอเคนาวพี่ย่อยอนาวเดียวก็ไม่รู้เหมือนดีแหละจุจาบองมาบ่มารู้เปียวแม่เนเน่เปียวอองลุ้ยเนี่ยตะชู่ป้ายเลยจ้ะลุเลยจ้ะไอ้ปะเนาะคุณย่าตอกก็ไม่ซินซ่าတော့อูသူကောင်းဆန်တဲ့အလိုမျိုးပေါ့နော်ဒါပေမဲ့အဲ့ဒီဟာကိုကြည့်ပြီးတော့ပဲတချို့တွေကလည်းယဉ်ကျေးကြတာပဲဆိုတော့မပြောချက်ဘူး Mr. Bean ကိုရုပ်ရှင်တွေထဲမှာပဲကြည့်ဘူးอ่ะဆိုရင်တော့ तू อ่ะအရန်ကိုဟာရီရတယ်ပေါ့နော်ဟာတာတွေလုတ်ပြတော့လူတွေကသူ့ကိုကြည့်ပြီးရီတယ်ဆိုတော့သူ့ရဲ့အပြင်ကိုလည်းသူ့အပြင်က personality ကိုကြည့်မယ်ဆိုရင်လည်း तू อ่ะအရန်ရီရမယ်လို့ပဲလူတွေကထင်ကြတာအဲဒါကိုကသူ့ပရိတ်သတ်တယောက်အနေနဲ့မြင်တာပေါ့နော်ဒါပေမဲ့သူ့ရဲ့တကယ် real life personality ကတော့ဘယ်လိုရှိမလဲဆိုတော့ဒီရုပ်ရှင်ထဲကနေကွဲပြားကောင်းကွဲပြားနေနိုင်တာပေါ့နော်အဲ့ဒါတော့မသိဘူးပေါ့ဟုတ်ဟုတ်ကဲ့ပါအဓိကပေါ့နော် Mr. Bean ကသူ့ဒီရုပ်ရှင်ထဲမှာပါတဲ့ character လေးကိုသူ့ကိုပုံဖော်ပြီးသူ့ရဲ့ personality ကိုကြည့်မယ်ဆိုလို့ရှိရင် तू ကနည်းနည်းလေးသူ့ကိုသူတော့ပို့ပြီးတော့ချစ်တဲ့လူစားထဲမှာပါတယ်ပေါ့နော်သူ့ကိုသူချစ်တယ်နောက်ပြီးသူအရန်ချစ်တာကတော့သူ့ရဲ့ဝတ်ဝင်ရုပ်ကလေးပေါ့သူအမြဲတမ်းနေရတာကသွားရင်အဲဝတ်ဝင်ရုပ်ကလေးကိုမပါမဖြစ်အမြဲတမ်းတည်သွားလေးရှိရယ်ခုနကလည်းဟိုတယောက်ပြောသွားသလိုပေါ့နော်တခါတလေသူများအတွက်ကို तू ကမကြည့်ဘူးတခါကြာ तू ဦးကြောင်ကြားကြီးလုပ်တယ်မယူရဲဆန်ဆန်နေလုပ်တယ်တစ်ဖက်လူဖြစ်စင်တာဖြစ်ပေါ့နော်မသိချင်အောင်ဆောင်ပြီးတော့ထွက်လာတဲ့ပုံစံလေးတွေသူ့မှာရှိရယ်ပေါ့နော်ဆိုတော့အဲ့တော့သူ့မှာသူ့ကိုကြည့်မယ်ဆိုရင်လည်းအများသောအားဖြင့်သူ့ရဲ့ percentage တော်တော်များများသည် 100% မှာ 70% လောက်ကသူဒီအဟာသဖြစ်တယ်ရီရတယ်သဘောကောင်းတယ်ဦးကြောင်ကြားနိုင်တယ်နံပါတ်30%မှာသူဒီသူများအတွက်မကြည့်ပဲသူ့အတွက်ပဲသူကြည့်တဲ့ပုံစံလေးရှိရပေါ့နော်ဒါကိုကျမတို့ကသူ့ရဲ့လုပ်တဲ့အမူအရာတွေကိုကြည့်ပြီးကျမတို့သတ်မှတ်လိုက်ကြတယ်ဟုတ်ပြီနောက်တစ်ခုပေါ့ဒီကာတွန်းကာရိုက်တာလေးတွေသိကြလားမာမိတ်ထဲရလားမလားอือဟွဒီသိမန် for feeling နေဟောဒီကြောရမယ်ဆိုyes feeling နေဟုတ်တယ်သူဆိုရင်ရောဘယ်လိုမြင်လဲ။အသူကတော့မနာလိုစိတ်များတယ်လို့ပြောတော့သူကဒီ main character မရှိရဲ့အရာကိုမနာလိုအကုန်လုံးလိုက်ဖြတ်စည်းခြင်းနဲ့ပေါ့အဲ့လိုလိုမြင်တယ်။อือအဓိကလေသူ villain ဖြစ်အောင်လို့ပေါ့နော်။အခုဒီ picture လေးကိုပဲကျွန်တော်တို့အပေါ်ရန်ကြည့်ပြီးသုံးသပ်ကြည့်အောင်။ကျွန်တော်တို့အမြင်ပေါ့ eyesight ရဲ့အမြင်ရဲ့အားတစ်ခုနဲ့သုံးသပ်ကြည့်အောင်။ဘာလို့သူတို့က villain ရုပ်ထွက်သွားတာလဲ။ညလုံးကြောင့်ညလုံးကြောင့် okay amy point out ထောက်တာညလုံးကြောင့်နောက်ပြီးတော့ရောပြုံးအပြုံးကြောင့်မပြုံးတော့ဘာသာကျွန်မပြောရင် villain ရုပ်တွေပါဖြစ်ဆိုင်းအောင်တင်ပြုံးတွေပါဖြစ်ကုန်နောက်ပြီးတော့ရောဘယ်လိုကြောင့်လို့ထင်သေးလဲပြောကြည့်ကြပါအောင်ကောက်ချစ်တဲ့ပုံပေါ့လို့ထင်တယ်
ောက်ချစ်တဲ့ပုံပေါက်လို့ပေါ့နော်အဓိကပေါ့နော်ဒီ character နှစ်ခုဒီကာတွန်းတစ်ခုထဲမှာပါတာမဟုတ်ဘူးကာတွန်းနှစ်ခုထဲမှာပါတဲ့ character ပေါ့အများသောအားဖြင့်တော်တော်များများကဘာကိုမကောင်းတဲ့ sense တစ်ခုထွက်အောင်ဆိုဘာကိုသုံးလဲဆိုတော့အမဲရောင်သုံးတာများတယ်အညိုရောင်လို့အမဲရောင်လို့ပေါ့နော်ဒီလို color တွေကိုမကောင်းတဲ့ character ထွက်အောင် villain character ထွက်အောင်လို့လူတွေကသုံးကြတာများတယ်ပေါ့ဆိုတော့အဲ့တော့ကျမတို့ကအဲ့ဒါကျမတို့ရဲ့အမြင်ကိုပြောင်းသွားစီရယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီမှာဝတ်စုံအမဲဝတ်ထားမယ်အဲ့လိုအသားညိုညိုကာတွန်းအရောင်ကြီးချေထားတယ်မျက်လုံးကြီးကိုအမဲကြီးချေထားတယ်ဟာလာဒီလိုအမူအရာတွေလှုပ်ထားပြီးတော့ဒီလိုပြင်ဆင်မှုတွေလှုပ်ထားရဲဆိုရင်ဒါဓာတ်ခနဲ့ကျမတို့တန်းပြီးတော့သဘောပေါက်တယ်ဒါ villain ဒါလူဆိုးဒါမကောင်းတဲ့ကောင်ဒီလိုမျိုးကျမတို့ကသတ်မှတ်တယ်အဲ့လိုသတ်မှတ်မှုဖြစ်လာအောင်လို့ဘသူကလှုပ်တာပဲလေလူတွေကလှုပ်ထားတာပဲလူတွေကလှုပ်ထားတာပဲကျမကတော့အမြင်ပေါ့နော်ကျမတို့ဒီဟိုဟာလေ confusion သိကြလားမသိကြားဘူးကြတယ်နော် confusion ဆိုတော့ confusion ပြောခဲ့တဲ့စကားလေးတစ်ခုရှိရယ်ကဘာပေါ်မှာတဲ့နော် there is no beauty so there is no ugly အလှအပဆိုတာဖြစ်မလာဘူးဆိုလို့ရှိရင်လှတယ်ဆိုတဲ့ကိစ္စရပ်တစ်ခုမတတ်မှတ်လိုက်ဘူးဆိုရင်ရုပ်ဆိုးတယ်ဆိုတဲ့ကိစ္စရပ်တစ်ခုတတ်မှတ်เสียတာမရှိဘူးအားလုံးကဖဲပဲဒါပေမဲ့လူတွေကအဲ့လိုမဟုတ်ဘူးဒီလူကကြတော့လှလိုက်တာဘာလို့လှတာလဲမျက်လုံးလေးကဝိုင်းနေလို့လှတာနှာခေါင်းလေးကချွန်နေလို့လှတာနှာခမ်းလေးကပါနေလို့လှတာအဲ့တော့ဒီဘက်ကမျက်လုံးကမေးမေးနှာခေါင်းကပြားပြားနှာခမ်းကပြဲပြဲဆိုရင်မလှဘူးဖြစ်သွားရောဟုတ်လားကျမပြောဟုတ်လားဆိုတော့စတော့ကလေးကလောကကြီးကဘာပေါ်မှာလူသားတွေဖန်တီးလာတဲ့အခါမှာသူဖာသူသူ့ရဲ့ character လေးတွေသူ့ရဲ့ပုံစံလေးတွေနဲ့သူဖာသူဖျားကပန်းပွင့်လေးတပွင့်စီအယုတ်ကလေးတစ်ခုစီနေနဲ့ဖန်တီးပေးလိုက်ပြီးသားပေးလိုက်ပြီးသားအဲ့ဒါကိုမှလူတွေကဓာတ်ရောလှတယ်ဓာတ်ရောမလှဘူးဆိုတာသတ်မှတ်ချက်ကိုသတ်မှတ်ချက်နဲ့ကိုတွားတာအဲ့ဒီသတ်မှတ်ချက်တင်တဲ့ကိုလူပတ်ဝန်းကျင်မှာရှိရလူတော်တော်များများကရောက်သွားတာအဲ့ဒီ boundary တဲ့ကိုအသွင်မတိမတာတွတ်သွင်းခံလိုက်ရတာဥပမာကလေးလေးတယောက်မွေးလာတဲ့အခါမှာမွေးလာလာချင်းမှာအဲ့ကလေးလေးကဒါဒီရုပ်ဆိုးပါတယ်ဒါဒီချောပါတယ်ဆိုတာ तू သိလားမသိဘူးအဖြူရောင်နေဝတ်ဝီပြီးတော့ဒီဘလိုခေါ်မလဲတကူလုံးအဖြူရောင်ဝတ်ပြီးတော့ဝတ်ဖြူစင်ကြယ်နဲ့ဝတ်ထားလို့ရှိရင်မြင့်မြတ်တယ်ကြီးကျယ်တယ်စိတ်ထားကောင်းတယ်သူတော်ကောင်းလို့သတ်မှတ်ပြီးတော့အုတ်ထုတ်ရှည်ရှည်ချွန်ချွန်မဲမဲကြီးစောင်းထားတယ်အနောက်ကအင်ကြီးအရှိအမဲကြီးနဲ့တုံချောင်းတစ်ချောင်းနဲ့ကြိုင်ထားရင်ဒါဆုံးမဆိုတာဘသူကသတ်မှတ်လိုက်တာလဲလူပတ်ဝန်းကျင်ကသတ်မှတ်လိုက်တာမွေးလာတော့ကအဲ့ဒါတွေကျမတို့သိမလာဘူးအဲ့တော့အဲ့ဒီသဘောပဲကျမပြောချင်တာဒီကောင်းဤဆိုဤဆိုတာကိုလည်းပဲလူပတ်ဝန်းကျင်ကချမှတ်ထားတဲ့ boundary တွေကိုကိုကဝင်သွားလို့ကိုယ့်ရဲ့ personality ကိုအဲ့ဒီတွေကိုထည့်ပြီးကိုစဉ်းစားလိုက်လို့ငါဒီ personality ကောင်းတယ်ငါဒီ personality ဆိုးတယ်ဆိုရယ်စိတ်ဒီကိုယ့်ရဲ့စိတ်ထဲမှာပေါက်ွားလာတာစတဲ့ကအကြည်လေးအတိုင်းဖျားပေးထားတဲ့အကြည်လေးအတိုင်းပဲသွားမယ်အကြည်လေးအတိုင်းပဲနေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ personality ကိုလည်းအကြည်လေးအတိုင်းပဲထားပြီးတော့ develop လုပ်မယ်ဆိုလို့ရှိရင်ငါဒီအဆိုးဘက်လည်းမရောက်ဘူးငါဒီကောင်းကျင်လုံးတဲ့ဘက်လည်းမရောက်ဘူးအကောင်းဘက်ရောက်တာပဲမဟုတ်ကောင်းကျင်လုံးတဲ့ဘက်ကိုရောက်တာကောင်းတဲ့ဘက်ကိုရောက်တာနဲ့ကောင်းကျင်လုံးတဲ့ဘက်ကိုရောက်တာမတူဘူးကောင်းကျင်လုံးတဲ့ဘက်ကိုရောက်တယ်ဆိုတာလူရှိမှကောင်းပြကျင်တာကိုတကယ်ကောင်းနေတာမဟုတ်ဘူးဘောနော်အဲ့တော့ဒါကြောင့်မလို့ကိုယ့်ရဲ့ပတ်ဝန်းကျင်ရဲ့လွှမ်းမိုးမှုဒီအရန်များတယ်ဆိုဒီမှာဆိုကွန်ဖူပန်တာလေးပေါ့နော်အချိန်ချုပ်ပြီးတော့ပြောရမယ်ဆိုသူ့ကိုကြည့်လိုက်လို့ရှိရင်ဘဝတုတ်တုတ်ကလေးနဲ့ချစ်စရာလေးအဲ့တော့ပြီးလို့ရှိရင်သူဒီအစားလဲမှတ်တယ်အဲ့တော့လူတော်တော်များများကဘာသတ်မှတ်ကြလဲဆိုတော့ဝရင်အစားမှတ်တယ်ဝပြီးအစားမှတ်တဲ့လူရငပြင်းနေဟုတ်လားဟုတ်ဘူးနော်အဲ့လို theoretically နဲ့ equation ချပြီးလူတွေသတ်မှတ်တာကိုကျမအဲ့ရလေးတခု point out ထောက်ပြချင်တာပိန်မီကိုပြင်းတဲ့လူလည်းတပုံကြီးဝရတဲ့လူပြင်းတယ်လို့မပြောနဲ့ပိန်မီပြင်းတဲ့လူလည်းတပုံကြီးပဲအဲ့ဒါဝါလို့ရှိရင်လေးတယ်ဟုတ်တယ်လေသူခန္ဓာကိုယ်ရသူလေးရဒါပေမဲ့သူ့ရဲ့စိတ်တွက်လက်ပြီးသူ့မှာခန္ဓာကိုယ်ရတွန်းအားတွေများရင်လုံနိုင်ကြိုင်နိုင်တဲ့လူတွေတပုံကြီးပဲအဲ့တော့ character တစ်ခုကိုသူ့ရဲ့အပြင်ပန်းခန္ဓာကိုယ်တိဆောက်ပုံအပြင်ပန်းတစ်ခုတည်းနဲ့ personality ကိုမတတ်မှတ်စေချင်ဘူးပေါ့နော်ဆိုတော့ခုနကကျမပြောခဲ့တဲ့မိကွန်းလေးတွေပြောခဲ့တဲ့အကြောင်းအရာလေးလို့ပဲပေါ့ကျမတို့ကိုပြန်ပြီးတော့မေကွန်းလေးတွေမေးကြအောင်เนาะ No matter how they regret you are in personality and behavior you can improve with effort and practice လူတွေကကိုယ်ကိုတတ်မှတ်လိုက်တယ်နင့်ရဲ့ personality ကတော့ဘယ်လိုဖြစ်နေလဲနင့်ရဲ့ behavior ကတော့ဘယ်လိုဖြစ်နေလဲ
နေကတော့အမလေးအဲဘယ်လိုခေါ်မလဲအရန်ဒေါသထွက်လွယ်တာပဲနေကတော့အဲလူရှိသူရှိဆိုရင်တော့နေကအရန်ဟန်ဆောင်ကောင်းတာပြီးတော့မှနေကကြော်ရကြတယောက်ထဲကျိန်ကိုပဲလူအစားပေါ့နော်ဒီလိုမျိုးလူတွေကိုဘေးကနေပြီးတော့တောင်းငင်ကြီးကဘယ်လိုပဲကို personality ကိုတတ်မှတ် you can improve with your effort and practice ကိုရဲ့ effort တွေကိုရဲ့ practice တွေနဲ့ကိုရဲ့ personality ကိုကိုပြန် change လို့ရတယ်သူများပြောလိုက်တဲ့ bound လေးထဲမှာသူများပြောလိုက်တဲ့ box လေးထဲမှာကိုအထည့်မခံလိုက်နဲ့သူများထည့်တာကိုခံလိုက်ဖို့မလိုဘူးအခုလောလောဆယ်မှာအထည့်ခံလိုက်ရပြီထားပါတော့ for example let's say ဥမာကျမကိုပေါ့နော်ကျမကိုဆိုလူတွေကကြည့်မယ်ဘာပြောမလဲဆိုတော့မလီမသေးဖြူကတွတ်တယ်ဆက်ဆလူကိုခါနေရပဲဟုတ်တယ်မပြောနဲ့သိတယ်ကျမဘယ်လောက်ဆက်ဆလူခါလဲကျမကိုကျမအသိဆုံးမှာဟုတ်လားဘေးလူကကျမကိုလာပြီးတော့မလီတော်တော်ဆက်ဆလူခါလာမပြောနဲ့မလီရှင်တို့သိတယ်ဆိုတာ10ရာခိုင်နှုန်း15ရာခိုင်နှုန်းရှင်တို့ထက်ကျမပါစန်တိတ်အများကြီးကိုကိုပိုသိတယ်เอ้ยไอ้นี่เนี่ยมาเปลี่ยนပြောเสียอ่ะชื่อเจ้ามากูจะมาบลาติเลยเจ้ามากูจะมาบลาติเลยโหลตัดหมัดทาตะเลยดูร้านกูกูติเลยโหลทินจ๋าเนาะงาเจ้ามาติเลยโหลร้านกูกูติเลยโหลทินจ๋าเนาะติเลยเปอร์เซนเทจอ่ะบลาบไปชื่ออ่ะแหละกูบลาติเลยติเลยส่วนเนี่ยมาคอนชัสลีติอ่ะนะอันคอนชัสลีติอ่ะชื่อดิกูอันคอนชัสลีบลาติติทาตะเลยအဲ့တော့ကိုကိုကိုတိတဲ့အပိုင်းလေးများလာပြီကိုကိုကို define လုပ်နိုင်မှကိုကိုကို deep down ဆင်းပြီးတော့ပြန်ပြီးကြည့်နိုင်မှကိုကိုကို personality ကိုပြန်ပြီး practice လုပ်ပြီးပြောင်းလို့ရမှာနောက်တစ်ခုက what you are facing the course in your current situation အခုလောလောဆယ်မှာအကုန်လုံးကတချို့ဆိုရင်အလုပ်တွေရက်နေကြတာတွေရှိရယ်အဲအကြောင်းတွေရက်နေကြတာတွေရှိရယ်ဘာမှ improve လုပ်လို့မရတော့တယ်လို့ခံစားနေရတဲ့အခြေအနေရှိတယ်ဟာငါကအလုပ်လုပ်လို့မရတော့ဘူးလားငါကရှေ့ကိုမရောက်နိုင်တော့ဘူးလားငါကဒီနေရာမှာနေဘဝကရက်သွားပြီလားစသည်ဖြင့်မေကွန်းပေါင်းများစွာနဲ့စိတ်ညစ်နေကြတဲ့လူတွေရှိရယ်ဆိုတော့အဲ့ဒီလူတွေကိုကျွန်မမေးချင်တယ်ဘယ်အကြောင်းအရာကကိုယ့်ကို pause လုပ်ထားတာလဲဥပမာအဖြစ်ပေါ့နော်ဒီမှာသမီးလေးတယောက်ပါတယ် 18 နှစ်လို့ပြောရယ် तू ចောင်းတက်ချင်တယ်ចောင်းဆက်တက်လို့မရဘူး okay ចောင်းဆက်တက်လို့မရဘူးဆိုတော့ဒါဒီ political situation ကသူ့ကို pause လုပ်ထားတယ်ចောင်းဆက်တက်လို့မရအောင်လို့ but ចောင်းဆက်တက်လို့မရတာနဲ့learning လုပ်တဲ့အပိုင်းนี่အကုန်လုံး pause ချက်သွားပြီလားမဖြစ်ပါဘူး yes မဖြစ်ဘူးအလုံးလုံးလို့မရဘူးနော်ကျွန်မပြောတယ်အခါမှာပေါ့နော်ကျွန်မတို့အခုအလုံးမရှိအလုံးတွေရက်နာနေရတယ်ဆိုတော့အလုံးလုံးလို့မရတော့ဘူးဆိုတာနဲ့ရောကျွန်မတို့ဘဝကြီးတစ်ခုလုံးမှာဒီအလုံးလုံးလို့မရတာရဲ့နောက်ဆက်တွဲမှာဘဝကြီးကလုံးဝ pause ချက်သွားလားအယုံရှင်တစ်ခုကို pause နှိပ်ပြီးတော့ရက်လိုက်တယ်လို့မျိုးကြီးကျွန်မတို့ဘဝကြီးအဲ့လိုရက်သွားတာလားမရက်ပါမရက်ဘူးနော်ကျမတို့နေတိုင်းဆက်သွားနေရတာနော်နေတိုင်းဆက်ပြီးတော့ကျမတို့ဘုံကမှာ pause လုပ်လိုက်လို့မရဘူးနော်အဲ့တော့ကိုကိုဘယ် situation က pause လုပ်နေတာလဲအဖြေပြန်ရှာဖို့လိုတယ်ကိုကိုကိုပြန်မေးပါကိုပြန်မေးဖို့လိုတယ်အခုအနေထားမှာငါ့ကို pause လုပ်နေတာကဘာလဲဘယ်သူလဲပြန်မေးပါအဲ့မေးခွန်းပြီးရင်ကျမတို့ပြီးရင်ပြန်ပြီးတော့ပြောကြမယ်နော်ကျမတို့ပြန်ပြောကြမယ်အဲ့မေးခွန်းလေးမေးပါ note down လေးချရေးရပါငါကိုဘသူက pause လုပ်နေတာလဲငါရဲ့စိတ်ကူးတွေငါရဲ့အတွေးတွေငါရဲ့အောင်မြင်မှုတွေငါဖြစ်ချင်တဲ့စံဓာတ်တွေဘသူ pause လုပ်နေတာလဲဘယ်အကြောင်းအရာက pause လုပ်နေတာလဲအဲ့ဒီဟာကို why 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 30ဆင့်မေးပါ30နော်ပထမတစ်ကြိမ် why မေးမယ်ဘသူကဥမာထားပြောသူပါ session နဲ့သမီးလေးကို example baby ပြောလိုက်မယ်သူပညာရေးသွားလို့မရအောင်ဘသူက why လုပ်နေတာလဲ political situation က why လုပ်နေတာpolitical situation why လုပ်နေရယ်ဆိုလို့ရှိရင်ငါတင်ကြားမှုတွေကရပ်ပလိုက်ရမှာလားဘာကြောင့်လဲ why နောက်တစ်ဆင့်ထပ်မေးပါပြီးရင်ပညာရေးနဲ့ပတ်သက်လို့ရပ်သွားပြီဆိုလို့ရှိရင်တခြား personality learning တွေတခြားသော development learning တွေ soft skills တွေကိုတင်ကြားဖို့ရောရပ်တန့်နေအောင်လို့ဘယ်သူက pause လုပ်နေရလဲနောက်ထပ်တစ်ခု why တစ်ခေါက်ထပ်မေးပါ why ကို3ဆင့်မေးပါကျမ3ခန်းတိတ်ကြိုက်လို့ဖြစ်မယ်။ကျမဘယ်ရမဆို30အမြင်သွား။3ကြိုက်လို့ဖြစ်မယ်။ဆိုတော့ကျမမေးခြင်းနဲ့မေးခွန်းကအဲ့ဒီကုကုကိုအဲ့ဒီမေးခွန်းလေးကို30 why လေး30မေးပေးပါ။ဘယ်အကြောင်းအရာတွေဘာတွေက pause လုပ်နေရလဲ။ write down လေးချရေးပေးထားပါနော်။ပြီးလို့ရှိရင်ကျမတို့ discussion လုပ်တဲ့အခါမှာဆက်သွားကြမယ်။နောက်တစ်ခုကကုကုကိုပြောင်းလဲဖို့လိုအပ်တယ်လို့ထင်လားကျွန်တော်အခုဒီ personality development အ
Adragu, life skill development, Adragu, Lae, Daniel, Lajares, Rega, Alon, and Sikimaro, Yangbu, Lochine, Sigli, Pamelutin, Hola. How about them? How about it? Mandali strong kitchen. Okay. Mandali strong kitchen. Now the yap, your bow, Bab Yang Chin. Go Joe to a thing, Miss Yvonne, to me, I do go, and then I can't say go, Yang Chin. Rahi does a yanny out there. Go to a gum about the Midazo, the Midazo, ye yanny able, and a go to a pamamjan, looking. I will say go. Okay. How Bobby? Not the Yobo. How Bianjan? Google your Jimu Anna of Bianjan. Self confidence near out Bianjan. Maybe that I go yet. Pinny, that one. Mum made you your line. Mum came me out. Darling, and let you down your dumpy and your baby, Yalash. โอเคရှင်ဟိုဟာဒီအခုလက်ရှိဖြစ်နေတဲ့အချိန်မှာဖြစ်နေတဲ့ကိုယ့်ရဲ့ mindset ကိုပြောင်းချင်တာဒီချက်လက်ရှိဖြစ်နေတဲ့ mindset โอเคပါနောက်တစ်ချက်ဟိုဟာလေနည်းနည်းလေးဖြစ်တာနဲ့စိတ်တက်ကြတာအရင်ဟုတ်တယ်စိတ်တက်အရင်ကြတာပါဗျနည်းပြန်ပြန်လောက်ကြတာပေါ့နော်အဲ့လိုဖြစ်ဖြစ်နေချက်ဟုတ်ကဲ့စိတ်တက်ကြလွယ်တာကိုပြောင်းချင်တာပေါ့နော်ဟုတ်တယ်ချက်နည်းနည်းလေးဟိုပေါ့ရောင်းဝယ်လို့နည်းနည်းလေးမှဆိုငါဘာလို့လဲကိုယ့်ကိုလဲဟိုအားမရဘူးဖြစ်တယ်ငါလောက်တာတွေမှားလို့ပေါ့နော် အဲ့လိုမျိုးဖြစ်နေရလားဆိုအဲ့လိုစိတ်ဝင်နေတဲ့ချက်ဟုတ်ကဲ့နောက်တစ်ယောက်ပြောပြပါဦးဟယ်လိုမိုင်းခင်ဗျာဘာပြောင်းချင်လဲမပြောပြပါဦးလာဟိုအတွေးတွေပြောင်းချင်တယ်ပေါ့ခင်ကျက်တွေပြောင်းချင်တယ်ကျတော့တက်သိရှိပြီးတော့ကိုယ့်ကိုယ်ကိုလုံနိုင်တယ်ဆိုတာမျိုးပေါ့အဲ့လိုမျိုးတက်သိမျိုး ชี้เจนเลยป่ะจ้ะตัวเนี้ยด้วยสิ้นซ่าดาดิเสี่ยวไปแล้วโก้ตัวโก้ก็เฉิ่มไปจินเลยอือหือหอบพี่หน้าเดียวเปียวป่าวหน้าเดียวเปียวป่าวงั้นอีอีคินคันอยู่จะอตวยดิเปียงจินเลยหอบป่ะพี่หน้าเดียวเปียวป่าวง บาดิเปียงขึ้นไปเลยปะดูเปียงได้เลยอ๋อหัวเลยคุณน่ะว่าเปียวตะโหลบาเปียวโมติเวชั่นเนี่ยอะไรเหมือนกันเนาะโหพวกเราก็ตะหน่ายสอนรีแลนช์ชะไปแล้วก็โมติเวทเปลี่ยนเนาะหนีเลยปะเนาะแต่แม้ตะคลีจ่ายจัดๆตัวอะไรดุกูปะเนาะคณะนี้เนี่ยมอติเวชั่นจะลอยตาปะเนาะปุ๊บมาเนี่ยก็ใส่เลไปแล้วโฟกัสตะคลีจ่ายโฟกัสก็เปี่ยวนี่แหละปะไอ้หลูนี้ขึ้นลาได้ด้วยถ้าบลูอินพุตเปลี่ยนลงมาเลยสาติชินน่ะบาเช โอเคจมารู้เลยดีปดาวตั้วมั้ยส่วนนี้ตะเกเรนคลาสก็4จังเลยเนาะไม่หลอกกูcontinuously มาไม่ตั้วหรอกป่าวป้ายนี่เป้ไปเปลี่ยนพื้นจิไปบ่าวเสี่ยม้าเองหอกๆๆแกป่าวป้ายนี่เลี้นี่ล่ะขึ้นมาแน่ดูเด้อ
Okay, tu ah graphic dia yang suai ni, so computer aye memory graphic tu ah yang suai tu pa. Jema di baka pu lo lo biam lah, share biam esu file ni pulai lo biam eh. Ho ho. Lepas ni mana, mana na. Ho. Okay, tuan ni babi, so share me. Elu le ya le, oh oh apa oh ali, FI lo be, elu be tua le ya bare, si mami ya bare, okay. Hala mami ya lah. Okay mami ya le. Betoli ulili tua rasaga. So lo hobi nak. How? Nau tu cahli sa tua lai mana? Ero, guna ga, jemaru biotar le, jom yali ni biar misa biot senja aja. So, are you a spoon feeder or self learner? Jemaru di guna ga biotar le, dia masuk. Kolong aku gugu biang le cene, biang le cene, biang le cene, biotar le. Aman aja, mentally strong si cene. Tu mianu aji biot, kau dua gugu, macam iya le, kau dua gugu mianu suruh kanzar le, segi mianu le, self confidence cene, sahdi kini biotar jah. So. Ari lu piang leh jenis ni, sebab jauh mah, cuma mungkin aku tak sih. Ara aga, are you a spoon feeder or self learner? Tu mian aga gugu spoon feeding lakon jui bido. Piang leh amu lu jenala, gugu pagu self learn lu bido, gugu gugu piang leh jenala. Aku mungkin leh sih. Gugu pagu learn lu bido piang leh jenala. Yes. Gugu be. Gugu pagu, okay, jadi gugu pagu. Yes, okay. No, jemaru, kupahku piang le ma, ya ma. Nengai rongga ro hokde spoon feeding lo biro, kunci rau sabi ro, piang le la. Nengai rongga ya, jemaru, piang le biro piang le cene. Ta piang le la, kupahku tibi lo da, bukau ne di ce. Okay, okay, okay. No, kupahku tibi lo da, kau zoom. Nengai rongga kali bawa rongga hokde, mihya. Ayah ni, no he he, ta, jang doa me bono. Biar breakfast kat biar mizai. Thamin sa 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 breakfast sa doa. Ada mulu sini, no tau doa, holis tau doa, mai lu tau doa. Biro sini. Wenyi usah lebi de, kemudian jadi ni ready demi dah, coba air lagi, kemudian jadi ni le, kawat dah jangan utwa ramu le, jangan kawat demi jangan utwa jangan mabian lah, lalu lama di lalu cincin lalu cincin siapa, yang ni biasa lalu, biro sih ambian lah, exam ini ni push lalu daru, so so ini mah home guide yang kau biro, jangan exam mabih masuk lalu, biar push lalu biro cuma cincin lah, cuma mana yang mah di lalu sajalah ini le ram ni. Oh, cuma ro ada juga, mana ro ada juga. Biar aku ngeh deh, generation ni, sensitif kalau pengusaha ni tuan, Jepun lu mahu, Jepun masuk kiri dah, aku dah main buat kongsi tuan. Ro, cuma ro mah apa, aje ni suai lah le, suai. Cuma ro mesti bener, tak wujud ni, cuma ro bahang tu kuda yai tu mesti ada. Alah, spoon feeding cai deh, aje ni tuan. Spoon feeding tak cai deh. Cuma ro mah suai ni bi, cuma ro dongsan lah. I spoon feeding, aneh tu at least cuma di nasi ni lah, suai lah. Dan session yang lain mesti muda sekolah. Kalau di dalam ala expand feeding, hujan cair ni lelu le, kuku mesti muda si ni nai ne. Eh, cula piang le bidua lelu le, si ni nai ne. Kalau kuku yang spoon feeding mesti cair solution. Dengan self learning mesti cair so. Self learning mesti dengan si awal. Apa yang liar lima tu apa ni? Out liar ni bah piang mah. Dah bau piang le so. Cuma nak bayi mah. Esok ni esok piang le muncang ni, jual le kama. Apa yang liar liar ni be? Ngadi spoon feeding macai bu, self learning ni be tua melu pion ni je. Biar ni video yang ga push lo dau, time sound ni je, cing de push sound yang ni lima, si ni lima. Aro, ay apa ni aji be, si be, cuma le aku ni macam pion ni be, walau le so cuma aku cuma le, dia cuma ayam spoon feeding cai ni lo me. Umar pun bawa, cuma assignment ni lo cai, ni aji si, tapi cuma assignment ni cuma malu deh, kena tata le. Macam apa spoon feeding jai ni, ali? Spoon feeding lah, lebih biar ni. Macam apa push lebih dah, macam jai ni. Cahaya macam apa lebih ni, kan? Atau macam yang lain lah, apa yang macam ngasih yang ini, macam piang ni ada. Jadi ngasih yang ini, macam aku tadi piang ni ada. Macam aku macam bukan lah. So aku orang alu ber. Kau di self learning tu jai deh solution. Self learning tu degi piang juga. Spoon feeding macam apa solusinya? Ejeng apa yang liat, ten liat liat macam piang mana? Out deep down semu yo, piang bu tu, segu teh habi ba, no? Now the question is, are you a logical or sensational person? Now, if you want to talk about it, you can say that sensitive is sensitive, and you can say that it's sensitive. That's why it's sensational. That's why it's logical, and strong is strong.
For example, bono, umapijama biome, tenet in a bound snipshed. Sule would water notion, Diane, those are considoire. See do my yam, Ninasa go see in Sulim yam. Alum you deal definitely at the alum pinpoint how be your swear be your the matter deluby logical the ma. Alum you logical thinking son and look your. Throw the see why you look at a car in my gown. See why you look at a car, a cheer dame yosu swing we are at a carnurima. I logical the mariga, a young gown, and I met. Sensational the maria, the chuchadima, other right, eh? She. So the pan at the panaram do go go be a missus and are the logical bago, thinking bago, miarala, sensational bago, miarala. We are presentation will be a mio since our dinia majamaga, twice the whole, nalame be had the issue, 100%, 50-50 yanni, sabio, can be quelu yar, 70-30 la, 40-60 la, go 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 be a missus, madi, bebago bubido, amiabi at and the label. The questions diga, go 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 me will questions di. The question is, maybe when a Jamaro now needing learning look at Kama, Kakeshi Nine. So, the Jamaro Dima Bao Biamale. Personality of Yamaso in Jamadi Dema Glasma, personality of Yamaso in Jamaro daily routines, the Annie, your personality, Ra, Pillara, Balo Pillale, Nesa do I look at Lukuani, habit killare, any habit gunning, characteristics to Kuchillare. I characteristic a Nishi Lamia Lola Kama, personality killer. For example, Alolo de Kama, Biani, like Puchi load a nani, nani, I Puchi load a nani and nani and nani as a gentuan in your papilla. Atanin and Susunia Jane, nani that a gentilla. I habit killer, I habit gunning, but not a cuba pedal. I do, nani, Puchi load on it. Tola for that. Jibun, say sore. Lopiniale, labio, as Araba pedale. Say so biara. Go majite heart who habit go to miatia, say so biare, characteristic killer. Arao, taka taka loaded. Lan at chibi loaded. Nin at chibi loaded, come up, papilla. Say so, daughter to a lure, personality to put your door. So, tomorrow I'm a thing, we are personality. Personality, sura. The pibi, tomorrow matimata, cuckoo, pound at heavy, jig when I look your door. Tomorrow good, I'm a pandigera. Tomorrow your personality. No? Not a cougar, self skills for Jamata Merema by self skills. Sub skills for Jim as well, pros and cons this year. Sub skills ma, coma, a gown at Chadio, sore at Chadio, Shina in the loo, gown on up, young lay in it. A so yard or nine, personality building no in a so yard on nine, Chadile, she. Now personal skills, madam, motivation gown look at it, persistence look correct, can I ye, gown on the worry. Now the cool life skills to a value with the yard. Values are jama bureau diniama, academically bureau a value home. Practically, be on a wire tambour in Nalevulu. Now, the cool free challenges day face the wallim. Alagani win our challenges day. Go, young legend and come out. We don't want a challenges day. A sub local lure. A sub dance machine ocean. Kakelime. Sub yomic lastima. Kakeali. Triare come a quacham and bindy issue. Now, the cool got standard people drabble. Understanding Kiame. Go, Santa Mamu drabble. Understanding Kiame. Successful people lure, intelligent chipchin net, doyame, intelligent chipchin and doames rang, nyan gawame, look your amho. Go, luavi, don't dama, nyanny. Jamab your like that, a downyard of cool, go puma, balloon ninet. And when Gwynjab yammy, don't charmless rally, tapa bono. So a hobby daro, look homel, Ludia personality with the matters ranyama, honesty chitaro, trust chitaro, fairness chitaro, respect to miabo, shiaro, responsibility, you dadaro. Dihari are all personality to Kuma, Shiku, Shidene, so we are Tamajare, skills table. So, okay, Bob, Dimajia. Tomorrow, reflection lead to Kugu, Giam and Bono. So, a good dialio, ice bag, Niame solution. Tomorrow, Uma, go on, you are Lanzi Lucian, and the Yinin again, a poma, pony, ice bag, you will be Yam Yinjai. She alma, she needed ice bag, a say by Mu, Luriga, Matija. I love it. Tomorrow, go around the tomorrow, your personality. Go. Tomorrow, below bed, the lay, so rock. Hey, a poor buying me, my dear. I'll buy my go, Matia, and yah, she dear. I don't go, Rama, Dilu, a poor 20 day. Johnny, love it, dear, Rama. Luria, to yah down, teasing me. To a balloon, lumule, to a pale, not a quamly, blubiomle. I went in yanny, think you are a bono, that the papa went in yanny tomorrow, which I never be. Pownell to do me to me like that. Lugina Cynthia, I look, but personality, the bullet, the character, blue, she alabania. So, oh, you like the genia, to me, I don't like the genia.
Google ไป ยัง ที่ ยัง ลง บ่าว เนาะ Google ยัง ที่ ยัง ลง พู่ อ่ะ จม้า เฉย ตะคู่ ไป บ่ รู้ เด้ ถ้า หา แล Google กู ฉิด ตา ตะ မျိုး เว้ย Google กู มา ไม่ ตี เว้ย เน Google กู มา ไม่ ฉิด เว้ย เน ตู่ ม้า จ้อง ตี ပြီး ย่อ Google กู ပြင် ဖို့ ဆို တာ မ လွယ် ဘူး အဲ့တော့ External reality is the reflection of your internal reality ကို ရဲ့ ပြင် ဘန်း မှာ ကို မြင် နေ ရ တဲ့ အကြောင်း အရာ တွေ အကုန် လုံး ဒီ ကို ရဲ့ အတွင်း က နေ ရောင် ပြန် ဟပ် လာ တာ တွေ ပဲ အဲ့တော့ ခုန က စိတ် ဆိုး လွယ် တယ် ဒေါသ ထွက် လွယ် တယ် ဆို တဲ့ character ဒီ လည်း ပဲ စိတ် ဆိုး တက် အောင် ဒေါသ ထွက် တက် အောင် လို့ မိသားစု ကနေ ပုံ ဖော် ပေး လိုက် တာ လား ပတ်ဝန်းကျင် က တွတ် သွင်း ပေး လိုက် တာ လား ဆို တဲ့ အပိုင်း လေး ကြီး ရှိ တယ် အဲ့တော့ ကို ရဲ့ iceberg ကို ကို ကြည့် ကို ဒီ အပေါ် မှာ ဘယ်လောက် ပဲ တည် နေ တာ လဲ အောက် ကို ဘယ်လောက် နက်နက် နဲ့ နဲ့ ကို ကို တည် ဖို့ လို မလဲ နောက် ပြီးတော့ ကို ရဲ့ emotions တွေ ကို ကို တည် Google ကို analysis လုပ်ဖို့ လိုတယ် ဒီ အပိုင်း မှာ ကျွန်မ ပြော ချင်တာ တခု ရှိ သွား တယ် ခုန က session 1 တမီး လေး ပြော သွား တယ် ပေါ့ နော် ညီမ အဲ့ တမီး လေး ပြော သွား တာ तू ကတော့ emotion များ တယ် လို့ ပြော သွား တယ် ဆိုတော့ तू ကတော့ ပုံ ပွင့် လင်း လင်း ပြော သွား တာ emotion များ တယ် ကျန်တဲ့ လူ တိုင်း မှာ လည်း emotion ရှိ ရယ် နော် ငါ ဒီ ဘယ်လောက် logical တမား ကြီး ပါ လို့ Google ကို ပြော ပြော လူ တိုင်း မှာ emotion ရှိ ရယ် နော် အဲ့တော့ ကို ရဲ့ emotion ကို तू သိ ရ မယ် ဥမာ အလုပ် တစ်ခု လုပ် လိုက် လို့ ဒီ အလုပ် တစ်ခု ကနေ ပြီး emotion က ဘယ်လောက် အထိ တက် ရောက် မှု ရှိ သွား တယ်လဲ ဘယ်လောက် အထိ အဲ့ဒီ wave လေး ပေါ့ နော် plug ဆိုပြီး ရေ တဲ့ ကို ဂဲ လေး တစ်လုံး ကြက် လိုက် တဲ့ ခါ မှာ ဖြစ် သွား တဲ့ နောက် က wave ပြန်သွား တယ် wave က ဘယ်လောက် အထိ ကြီး တယ်လဲ ပေါ့ for example ပြော ပြ မယ် ဆိုရင် corporate မှာ အလုပ် လုပ် နေ ကြတဲ့ လူ ဆိုလို့ ရှိရင် မနက် ပိုင်း မှာ စောစော စီစီ 9 နာရီ meeting ခေါ် လိုက် တယ် မိုဟင်က ကြွေး ခံ လိုက် ရတယ် ပေါ့ မိုဟင်က ဥမာ အကြော် ဆုံး နဲ့ မယုတ် သီး မှုန့် နဲ့ နန်နန် ပင် နဲ့ share ကို ကြွေး လိုက် တာ ဥပဲ ဥပါ ပါ family အဲ့တော့အဲ့ဒီနေ့မှာစားလိုက်ရတဲ့မိုဟင်းကမနက်9နာရီမှာစားလိုက်ရတဲ့ reflection ကဘယ်အထိပြန်လဲစိတ်ကပူထူသွားပြီအဆူခံလိုက်ရတယ်အပြောခံလိုက်ရတယ်ဟုန်ပြီးတော့ထုံသွားတယ်အဲ့ဒီစိတ်ကြီးကိုကအဲ့ meeting ခန်းထဲကနေထွက်လာတဲ့အချိန်မှာလည်းတဲလာတယ်ဘာလို့လဲဆိုတော့ငါ့ကိုဆူလိုက်တာလीငါ့ကိုပြောလိုက်တာလीငါဆိုတဲ့အတ္တကြီးကကတ်နေတာငါ့ကိုပြောလိုက်တယ်ငါ့ကိုဆူလိုက်တယ်ငါကတော့လှုပ်ထားရတာမလီငါ့ကိုအပြောခံလိုက်ရပြန်ပြီဒါကြီးကကတ်လာတယ်အဲ့တော့ကိုမားတဲ့အပိုင်းလဲကိုသိရင်သိမယ်ဒီငါဆိုတဲ့ဟာကြီးရဲ့အောက်မှာကိုမားတယ်ဆိုတော့သိတယ်သိချင်းစိတ်ကလေးတီးတီးလေးတော့ကတ်ပါတယ်ဒါပေမဲ့အဲ့ဒါကိုကိုအုပ်ထားတယ် neglect လုပ်ပြီးအုပ်ထားတယ်ငါ့ကိုဆူလိုက်တယ်ငါ့ကိုပြောလိုက်တယ်ငါခံလိုက်ရတယ်ဒါကြီးကကြီးနေတာဒီအောက်မှာကိုမားတဲ့အပိုင်းလေးလည်းရှိရင်ရှိမယ်တချို့ကြတော့လဲကိုကမားလို့မဟုတ်ဘဲနဲ့အထက်လူကြီးရဲ့အမြင်မတူတာပေါ့နော်တရားတော်နဲ့ပတ်ဝန်းကျင်ကပေါက်ဖွားလာတာမတူကြောင်မလို့ကိုခံလိုက်ရရလည်းရှိနိုင်တယ်ဆိုတော့ဘယ်အထိ emotion ကိုတည်သွားမှာလဲအဲ့ဒီစိတ်ဆိုးသွားတဲ့ဟာခံလိုက်ရတဲ့ဟာကိုနေ့လယ်12နာရီအထိတည်မှာလားဒါမှမဟုတ်ရင်ညနေ3နာရီအထိတည်မှာလားဒါမှမဟုတ်ရင်ညနေ5နာရီရုံးစင်းတဲ့အထိတည်မှာလားဒါမှမဟုတ်ရင်ည9နာရီအိမ်ပြန်ရောက်တဲ့အထိတည်မှာလားကို emotion ကိုသိဖို့လိုတယ်ဘယ်အထိကိုကအဲ့ emotion ကိုစွဲခေါ်သွားတတ်တယ်လို့လဲအဲ့ဒါကိုလည်း analysis လုပ်ဖို့လိုတယ်ကိုပြန်သိအောင်ကြည့်ဖို့လိုတယ် know yourself အော်ငါကဒီ emotion ကိုတဏီကုန်တည်တတ်တဲ့လူပါလား accept လုပ်လိုက်ဟုတ်တယ်ငါမှားခဲ့တယ်ငါမှားတဲ့အတွက်ကြောင့်မလို့ငါအဆူခံလိုက်ရတယ်အဲဆိုရင်တော့ငါနောက်တစ်ခါကျရင်ဒီလိုပြောင်းမယ်ဒါကိုရအောင်လုပ်မယ်ခုနကတော့အဆူခံရတဲ့အချိန်မှာအဲ့လူကြီးကိုစိတ်ဆိုးတယ်ဒေါသထွက်တယ်မချစ်ဘူးမေတ္တာမရှိဘူးပါထရိုက်ချင်တယ်စိတ်ထဲမှာအမျိုးမျိုးသောခံစားချက်တွေကဘလောင်ဆူပြီးတော့အထက်ထဲကနေတက်လာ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 ဆိုတော့အဲ့ဒီဟာကြီးတစ်ခုလုံး accept လုပ်လိုက်ဟုတ်တယ်ငါစိတ်ဆိုးသွားတယ်ငါဒေါသထွက်သွားတယ်ငါမှားတဲ့အတွက်ကြောင့်မလို့ငါပြောခံရပါလားဆိုရယ်စိတ်ကလေးနဲ့ညှို့ချလိုက်မယ်ပြီးရင် accept လုပ်လိုက်မယ်အဲ့ဒီလူကြီးကိုဘယ်အတိုင်းတားဘယ်အချိန်နောက်မှာပြုံးပြုံးရွှင်ရွှင်နဲ့ပြန်ဆက်ဆက်နိုင်လဲဟန်ဆောင်ခိုင်းတာမဟုတ်ဘူးနော်ဟန်ဆောင်ပြီးတော့ဇွတ်ဆိုမျက်နှာဖုံးကိုကောက်ချွတ်ပြီးမျက်နှာဖုံးကောက်လဲလိုက်ပြီးတော့ဟာဆရာအဲ့လိုလုပ်ခိုင်းတာမဟုတ်ဘူးနော်အတွင်းထဲကနေပြီးတော့အတွင်းထဲကနေပါပြီးတော့သူ့ကိုပြန်ဆက်ဆံနိုင်တဲ့အကောင့်တိုင်းပြန်ဆက်ဆံနိုင်တဲ့စိတ်ဘယ်အချိန်မှရောက်လာလဲကိုရှင်တွေပြန်ပြီးလူကြီးဆိုတာမအေးလဲဖြစ်ရင်ဖြစ်မယ်ကိုအထက်လူကြီးလည်းဖြစ်ရင်ဖြစ်မယ်တစုံတယောက်တော့လူတယောက်ဖြစ်ရင်ဖြစ်မယ်ပေါ့ကိုအပေါ်မှာ negative emotions ကိုပေးသွားတဲ့ဟာကိုဘယ်လောက်ထိတည်သွားသလဲအဲ့ဒီတည်သွားပြီးတော့ဘယ်အချိန်မှအဲ့ဒီ negative emotion ကြီးကိုခွာချလိုက်သလဲဘယ်အချိန်မှပြန်ပြီးတော့အဲ့ဒီလူပေါ်မှာကိုဒီအကောင့်တိုင်းပြန်ဆက်ဆံနိုင်တယ်အဲ့ဒါသိဖို့လိုတယ်။ကိုယ့်ရဲ့ pattern ကိုယ့်ရဲ့ type ကိုသိဖို့လိုတယ်။ကိုအရင်သိဖို့လိုတယ်။နော်။အဲ့တော့ကျမတို့ဒီ emotional intelligence ဆိုတာခုနကကျမပြောသွားတဲ့အချက်ကလေးတွေကို perceiving လုပ်ရမယ်။နောက်ပြီးရင် emotion အကြောင်းကို think about လုပ်ရမယ်။ဘာကြောင့်မလို့ငါဒါကိုစိတ်ဆိုးသွားတာလဲ၊စိတ်တူသွားတာလဲ၊ဒေါသထွက်သွားတာလဲ၊ဝမ်းနည်းသွားတာလဲ။ပြီးရင် understanding ပြန်လုပ်မယ်။
哦，好的，我的 emotion 撇多了，他的账户撇多了，比 manage 变了干嘛？各个股 manage 变了嘛？各个 emotion 股，白话路没讲，喏 ，manage 变了嘛？所以，姑娘啊，怎么表达的这嘛？碰面里的碰呢，心比较真的多喏。怎么眼眼里的啊 ，emotions 呢，不断的交养我，怎么冷落开了？怎么也冷无下？怎么皮？怎么不嘛嘛？集中冷凝落开了，皮是啊，蛮重要的。毕业看嘛嘛，怎么少的拍的？di dengan ni tadi lila le, bahu tu daya saja, syahmiye, kalau ni aja maya, tapi ni aja orang pemain ni siye, juali tu aja siye, air juali ni biro, pengin jauh ni terjauh siye, terus juali aja, yang tu ye kacau, kuba kacau mana, semua kan ya, tapi air juali ni aja jama, cang siye, cang ni ugu biro, semua kan tua ya, atau ni jaro, kalau napa di juali cang ni ugu biro, kuba juali mana, semua kan tua biro, jangan la le, cima, semua saja ni aja ni ni. ช่างยืดเนี่ยยืดยาวยืดยาวยืดจ้าสิช่างยืดเนี่ยสรุปก็เราหน้าป้าก็ช่างอุปยากูบูด้วยจีเจชิมะยืดยาเสียงบางเสียงเขาอย่างเลยเช่ากูบูยืดยาเสียงเขาอย่างเลยแต่อันนี้ชิมะมีการพิมพ์มาไม่มาเดียวว่าไทยงูเนี่ยพอรู้ไทยงูเนี่ยเลยสรุปตู้จวานนี่พี่ว่าทัวร์ละเลยจวานอุปยามะคลีนี่มันก้าวหนูที่เป็นการจวานมาตู้เสียละเวอะ แล้วดูเสียดูคลีกายมีอยู่ชัวร์อุปยามะทำไมเสียยาวจ้าที่ยาวดังเสียงเขาอย่างนี้ไอ้ไม่มาส่วนเลยเป็นมีอยู่เลยตัวเย่เนี่ยมาเพี้ยมกูเย่เย่มกูเด็บคลีอันนี้มันก้าวเพี้ยนเนี่ยตัวอุปตัวการเนี่ยตัวไทยงูเนี่ยอะไรกูรอหน้าบ้านเลยกูรอตัวบ้านเกอร์รอกูรอจันจันเอาเยอะตะไปกูเต็นเต็มไปที่ไม่มาองะจอบบูบีอ่ะเนี่ยกูช่างองกูไหม เนี่ยอะไรกูอ่ะมั้งอะไรกูอ่ะมั้งตัวอะไรกูอ่ะมั้งกูจะน่าจะดูดูสิหรอตู้เย่ตู้เล็กกูอ่ะแม่ดูดูจอบบูบีหรอตู้พบว่าช่างกูไหมอ่ะหรอจะเนี่ยกูรอตู้เย่จะไปกูไปไล่เด็กแกแต่ทำไมจอบบูเด็กตู้จอบบูมาจอบบูบีหรอพบว่าแกงกูเลยอ่ะหรอจีอะไรสีเนี่ยอันนี้ใช่ไหมพบว่าก็จะไปเตะอะไรกูรู้ว่าพาบอลเลยสิหรอวันนี้เนี่ยมันยี่อะไรเลยอ่ะตาจีนที่รู้มั้ยอ่ะตาจีนที่ วันนี้เนี่ยมันยี่บุ้งพับชิดเดียร์พับชิดเดียร์ปอนน์ตุ๊ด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 
some home yolum be deal. The tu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 n and bure. Nyao de Kajarole, Chang Nine Ziaro was at Guabure, Adi Goroaro, Niganoma, Imadia, Jobo, my Tammy dog, Chang, Gubi dog, Pian La de. Daha, when you name me a local, look at Napit and Napit, the tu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 bure. Aro, Nyabai, Jane and Nijaro. Nima, Jobo with the Lara Kuroa, the Comedian Bure. Goro. The Veroa. I am Yodamu, Jobo, Tammy Dog, Baby, Chang, Gulaida. I didn't the yarn, Bidwabi. Chang, Gunere, Gala Palomio. Chang, Gubi, I am Yodamu, Jobo, a Chalai be a Gala Palomio. A genocide him up, Mamma Machine. I didn't yamala, I didn't Yodamigo, Guni bade it. Physically, Guni bade it. A load of Kugale, Bidwabi. Tabi me. I didn't a logo, Mabibe, Tela. ကိုတော့ကျွန်တော်မဟုတ်ဘူးကျွန်တော်မဟုတ်ဘူးဟုတ်လားကျမပြောတာအဲ့တော့ရှင်းရှင်းလေးပဲ ကျမတို့လှုပ်လိုက်တဲ့အမူအရာလေးနဲ့ဖြစ်သွားတဲ့ကိစ္စလေးဒီကိုယ်ရင်းစီးတန်းအဖြစ်ဖြစ်သွားတယ်တခုခုတနေရာမှာဖြစ်သွားတယ်ဘုဒ္ဓဘာသာနီးလန်းရပြောမယ်ဆိုရင်ဖြစ်ပြီးတော့ပြတ်သွားပြီဒါပေမဲ့အဲ့ဒါကိုကယ်ရီအွန်ဆက်ပြီးတော့တည်လာတာကစိတ်ကတည်လာတာအဲ့ဒီစိတ်ကိုကွန်ထရိုးလုပ်နိုင်ရင်အဲ့ဒီစိတ်ကိုမြင်အောင်ကြည့်နိုင်ရင်အဲ့ဒီစိတ်ကိုသိလို့ရှိရင်ကိုယ့
ကိုယ့်ရဲ့ emotion ဆိုတဲ့နေရာမှာဒါကနမူနာအနေနဲ့ပဲပြောပြတာ emotions တွေမှာအများကြီးရှိတယ်ချစ်ချင်းမုန်းချင်းပူချင်းအေးချင်းခါချင်းအများကြီးသော emotions တွေမှာအများကြီးပဲဆိုတော့အဲ့လိုအကြောင်းအရာတွေအကုန်လုံးကိုထိန်းနိုင်ဖို့အတွက်ကိုယ့်စိတ်ကိုကိုယ်တည်ဖို့လိုတယ်အရာတိုင်းကိုတည်နေတာကိုယ်ပဲ you are the center of everything အရာတိုင်းကိုတည်နေတာကိုယ်ပဲကိုယ်မတည်ရင်ဘယ်အရာမှရောက်မလာအောင်အဲ့ဒါလေးတစ်ခုတော့တည်ဖို့လိုတယ်နော်ဆိုတော့ main tips လေးတွေကျမတို့အချိန်ကတော့တော်တော်လေးလင့်သွားပြီtime not shoot storm နဲ့တူတယ်အဲ့တော့ဟွာပေါ့နော်ဆက်ရှိပေးလို့ရရလို့ဆက်ရှိပေးလို့ရတယ်ကိစ္စရှိလို့ထွက်စင်တယ်ဆိုလည်း7နိုင်ခွင့်မှာထွက်ပေးလို့ရတယ်ပေါ့နော်ကျွန်မအမြန်တော့ဖြတ်ပေးမယ်ဆိုတော့ main tips လေးတွေကဘာလဲဆိုတော့အဓိကကတော့ you only see the people who you want to see ကိုကလူတယောက်ကိုဘယ်လိုမြင်ကျင်တယ်လဲကိုမြင်နေကျင်ကျင်တဲ့အတိုင်းပဲကျွန်တော်တို့လူတယောက်ကိုမြင်တယ်အဲ့ဒါကဘာကိုပြောတာလဲဆိုတော့ခုနကကျွန်မပြောပြသွားတဲ့ကာတွန်းကာရိုက်တာလေးပေါ့ကာတွန်းကာရိုက်တာလေးကမဲနေအောင်ဆွဲထားတယ်မျက်လုံးနေအမဲတွေချေထားတယ်အဲ့လိုမျက်နှာထိညက်နှာထိုင်းနဲ့ဆိုလို့ရှိရင်ကျွန်မတို့ဒါကိုလူဆိုးလို့မြင်တယ်မစ္စတာဘင်းကိုငပေါလို့မြင်တယ်food panda about sorry food panda တော့ဖြစ်သွားတယ်စားကြတယ်ပြောတာကွန်ဖူးပန်ဒါလေးကိုကြည့်မယ်ဆိုလို့ရှိရင်သူဆိုလို့ရှိရင်သဘောကောင်းပြီးတော့အစားမတ်တဲ့အကောင်လေးနေနဲ့မြင်တယ်အဲ့တော့ကျွန်မတို့ကလူတယောက်ကိုဘယ်လိုမြင်တာလဲဆိုတာကျွန်မတို့မြင်ကျင်တဲ့အတိုင်းမြင်တာနော်ကျွန်မတို့ကလူတယောက်ကိုချစ်နေလို့ရှိရင်လေအဲ့လိုအကောင်းကြီးမြင်တာအာသူသူသူရုပ်ဆိုးနေရလေသူရမေးနေတဲ့မျက်လုံးလေးရာစာချစ်လိုက်တာအမျက်လုံးဝိုင်းဝိုင်းဆက်ဆက်ကလေးဖြစ်နေမလို့စီဦးစင်ကြံကြံနေတဲ့မျက်လုံးနဲ့မုန်းမီ哦တိလားအဲ့ဒါကြောင့်မို့လို့ကျမတို့ဒီလူပြောက်ကိုမြင်ပြီဆိုရင်ဘယ်လိုမြင်တယ်လဲကိုမြင်ကျင်တဲ့အတိုင်းတခြားလူပြောက်ကိုမြင်တာနော်အဲ့တော့ကိုယ့်ရဲ့အမြင်ကိုအရန်သတိထားဖို့လိုတယ်ကိုကိုကိုသိဖို့လိုတယ်နောက်တစ်ခုက don't let them to give a name for you ပတ်ဝန်းကျင်ကိုကိုကိုနာမည်ပေးမခံနဲ့ကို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 ပဲနာမည်ပေးလိုက်ကျမတို့ကပတ်ဝန်းကျင်ကိုနာမည်ပေးတယ်။ဒါဝန်းကျင်ကလည်းကျမတို့ကိုပြန်ပြီးနာမည်ပေးတယ်။အဲ့တော့သူများကကိုယ့်ကိုနာမည်လာတက်မယ်အစားကိုကိုကိုနာမည်တက်ပိုင်မယ်။ကိုကိုကိုနာမည်တက်ပိုင်ခွင့်ကျမတို့မှာရှိတယ်။ဒေါသထွက်လွယ်လိုက်တာဆက်ဆက်လူထလိုက်တာဟုတ်လားကျမတို့ဆိုနာမည်တက်ကြမှာအများကြီးပေါ့နော်။ဒေါသထွက်လွယ်တဲ့လူဆက်ဆက်လူထတဲ့လူဘယ်လိုခေါ်မလဲအများတန်းသူ့လိုသူ့ကိုကြည့်လို့ရှိရင် energetic ဖြစ်ပြီးတော့ active ဖြစ်နေတဲ့လူဒီလိုမျိုးလည်းပြောလို့ရတယ်အကောင်းဘက်ကကြည့်မယ်ဆိုရင်ပေါ့နော်အဆိုးဘက်ကကြည့်မယ်ဆိုလည်းဟာအရင်ဆက်ဆက်လူခါတာပြန်ဒေါသထွက်လွယ်ပါညာပေါ့နော်ပြောလို့ရတယ်ကျတော့ကိုကိုကိုနာမည်ပေးလိုက်။နေဟုတ်တယ်နင်မပြောနဲ့ငါသိရ။ဘလောက်ထိငါဒေါသထွက်လဲဆိုတာငါကငါသိရ။ငါကငါဆက်ဆက်လုထတာဘလောက်ထိတိုင်းတာတိထားဆိုတာငါကငါသိရ။အဲ့ဒါကိုသူများကိုပြောနိုင်မှုကိုကိုလည်းအရင်သိအောင်လုပ်အောင်နော်။သူများကိုပြောချင်တာတခုတည်းနဲ့လေ။ငါကငါသိရဆိုလုပ်နေလို့တော့မရဘူး။ကိုကိုကိုလည်းအရင်သိအောင်အရင်ပြန်ကြည့်ဖို့လိုတယ်။ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကျွန်တော်တို့အရင်ပြန်ပြီးတော့ observe လုပ်ဖို့လိုတယ်။နောက်တစ်ခု you are the center of everything ကျွန်မကလည်းပြောသွားတဲ့အတိုင်းပဲ။ကိုကိုကိုအရင်ဆုံးသိပါ။ကိုဘွားရဲ့ကိုဆွဲခေါ်လာတဲ့အရာအလုံးဒီပဲကိုရောက်လာတာ။ကိုတည်လာတဲ့အရာတွေပဲကိုဘွားတွေကိုရောက်လာတာဆိုတော့လူတိုင်းကကိုဖြစ်နေတာတွေကိုသွားပြီးတော့ကိုကိုကိုမကောင်းမြင်ကြတာရှိရဲ don't မမြင်ပါနဲ့နော်ကိုကိုကိုမကောင်းမမြင်ပါနဲ့နော်ကျွန်မချိန်ရမယ့်အကြောင်းလေးပြီးရင်ဆက်ပြောပြမယ်နောက်တစ်ခုက everything you experience reflects a part of you ဆိုတာကအခုချိန်မှာကိုဖြစ်နေရတဲ့အကုန်လုံးကကိုရဲ့ပတ်ဝန်းကျင်ကနေပြီးတော့ကိုကြုံတွေ့လာရတဲ့အပိုင်းတွေကနေပဲကို reflect လုပ်ထားတာဥပမာအဖြစ်မိသားစုပဲအရန်ကြည့်နေရတယ်ငါ့ကိုငါမကြည့်နိုင်ဘူးမိသားစုပဲအရန်ကြီးကြည့်ရတယ်ဆိုတာဒါဒီလဲမိသားစုကပေးလိုက်တဲ့ character တစ်ခုဖြစ်နိုင်တယ်နောက်တစ်ခုကကြတော့ခွေးရမ်းကြောက်တယ်ပေါ့နော်ဥပမာအဖြစ်ပြောပြမယ်ဆိုခွေးရမ်းကြောက်တယ်ဆိုလို့ရှင်လဲအဲ့ခွေးကြောက်အောင်လို့ဘယ်သူကပေးရလဲပတ်ဝန်းကျင်ကပေးလိုက်တာအဲ့ဒါကိုကို accept လုပ်လိုက်လို့နော်အဲ့တော့ everything ကကိုက reflect ပြန်လုပ်နေတာပတ်ဝန်းကျင်ကပေးတာကိုကိုဘယ်လို reflect လုပ်လိုက်တာလဲဆိုတဲ့အပေါ်မှာကိုရဲ့ personality ကဖြစ်လာတာခုနကဘေးကကိုတော့ပုတ်တုတ်ပုတ်တုတ်ပုတ်တုတ်ပြောတဲ့အချိန်မှာအပြောခံရတဲ့ကိုတော့ရန်ထဖြစ်ရင်သူ reflect ကရန်ဖြစ်တဲ့နည်းနဲ့ reflect လုပ်လိုက်ရင်မဖြစ်သွားမှာလဲရန်ပွဲဖြစ်သွားမှာသူကသူတည်ငြိမ်ပြီးတော့သူကသူ center နေနေတယ် clear ဖြစ်နေတဲ့ပဟိုချက်တစ်ခုနဲ့သူနေနေတယ်ဆိုလို့ရှိရင်ဘေးကဘာပဲလာပြီးတိုက်ခတ်သူစီမှာ reflection မရှိရင် response ပြန်မသွားအောင်เนาะအဲ့ဒါကြောင့်မလို့ကိုဒီဘာ reflect လုပ်မှာလဲဆိုတာကိုနဲ့ပဲဆိုင်တယ်ဘလို reflect လုပ်မှာလဲဆိုတာလဲကိုနဲ့ဆိုင်တယ်နောက်တစ်ခုက build the growth mindset for change change လုပ်ဖို့အတွက် mindset တစ်ခုကို big လုပ်ပါပါဇက်ကပြောရုံပဲမဟုတ်ဘူးအပေါ်ယံလေးရာလေးပြောင်းမယ်ဆိုရုံပဲမဟုတ်ဘူးအောက်ထဲအထိအတွင်းထဲအထိ deep dive ပြောင်းဖို့စဉ်းစားပါ okay ဆိုတော့ခုနက main point နေတဲ့ number 1 point ကိုကျွန်တော်စသွားမယ်အဲ့တော့ you only see the people what you want to see ကိုမြင်ကျင်တဲ့အပိုင်းပဲအတိုင်းပဲကိုကလူတွေကိုမြင်တာပေါ့နော်အဲ့တော့ဒီမှာဆိုရင်ကြည့်ကြည့်ပါအောင်ဒီဟာကြီးကအဲလှုပ်နေလားရွေ့နေလားငြိမ်နေလားတုန်နေလားဘယ်လိုဖြစ်နေလဲလှုပ်နေဟုတ်ပြီမအီးခင်ကလှုပ်နေရတယ်ဘယ်လိုမြင်ကြလဲ
ลงเนี่ยเมียนๆเล่นผิดไปจ้ะป่าวจมอาจารย์ใหญ่ๆเนี่ยใหญ่นี่น่ะบดุเลยจมอแน่ไม่วินซันอ๋อมันแน่ไม่วินซันใหญ่นี่แหละเฮาบีมัดติดีป่ะนะใหญ่ๆเลยใช่ใหญ่ๆมาโอเคใหญ่ๆลงเนี่ยนะโอเคโอเคลงนี่แหละเฮาบีใหญ่ๆพี่เช่พี่เช่ใหญ่เนาะใหญ่เนี่ยแต่แม้เน้นๆผิดๆเจ้งลงเนี่ยดิเช่โอเค เนเน่พี่เจ้ยอยู่เนี่ยโอเคเนเน่พี่เจ้ยอยู่เนี่ยอยู่เนี่ยแหละอยู่อยู่นี่แหละ yes อันนี้เราหมดหลุดนี่แหละมั้งหล่ะมะมะซ้อมผิดเนี่ยล่ะนี่แล้วยิงนี่ตะหลุดแล้วแต่มันจะมาหลุดนี่ตะหลุดแล้วทีเนี่ยป่ะเนาะมะมะหลุดนี่ตะหลุดชัดจริงโอเคโอเคดีมาอ๋อบาลีแหละบาลีโหบาลีลุ่มเนี่ยแหละเทกองเทกองบาลีลุ่มเนี่ยแหละยง ยงเล้งหลุดแล้วนี่ยงเล้งแค่ไงกองเล้งเนี่ยเลยมีเลยน้ำยงมีเลยเนี่ยน้ำยงมีเลยเอาปุ๊น้ำยงมีเลยอเมียเอานี่สู้ชะจ้ะเนาะจม้าเมียเมียซี้เสียวเหมือนบ่ฮู้เนาะเมียล้อมีอายุสั้นตัดเนี่ยบ่ฮู้เนาะจุยย้อชะจม้าเบ้กองเสียทีมาจม้าบาปี้ตัวตริยะแหละติล่ะจม้าเบ้กินซ้าจินเบ้กินตีเนี่ยเสียมาเอง ชาวมาเอ้อซาดไลน์มันดูเลยตีกันมาอยู่อืมช่วยไปมามีนี่แหละโอเคนาวตะบงดีฮาลีอ่ะล่ะลียุ่ยนี่ล่ะใหญ่นี่ล่ะแต่ว่าหมอเองอตวยอ่ะนี่อเปลี่ยนโหสะไว้นี่หลูก้าถั่วล่ะหลูเนี่ยล่ะแต่ว่าหมอเองอเปลี่ยนอ่ะนี่อตวยโหย้วยๆไปสู้เหมือนตัวได้หลูเนี่ยล่ะ ชมาเราลงว่าใหญ่แม่เมียนนะอืมใหญ่แม่เมียนนะเอาปีใหญ่มาได้มาบ่ใหญ่นะโอเคยื้อๆไปเอาเปลี่ยนก้าถั่วลายลงเมียนนะโอเคยื้อๆไปเปลี่ยนก้าถั่วลายลงเมียนนะเอาปีดอยอยื้อๆเลยยื้อเลยเจยื้อเลยโอเค ยิงเลยดิเจยิงนี่แหละโอเคโอเคมาซ้อมมาดิเจมะมะซ้อมมาใหญ่น้อมบ่รู้ๆนะยุ่ยนี่แหละยุ่ยอยากรู้เมียนตะล่ะสรุปแล้วยิงนี่แหละเข้าป่ะเลยมะมะซ้อมมาเลยโอเคเอาเด้เนาะอ้าวจม้าอดิก็တော့ပြောစင်တာလीဘာကိုပြောစင်တာလဲဆိုတော့จม้ารู้ကြည့်မြင်เนี่ยပုံမူတီးပြီးတော့ကွဲသွားတာတိလားจม้ารู้ကြည့်မြင်เนี่ยပုံမှာจม้ารู้ရဲ့ခန္ဓာကိုယ်ဒီ မက်တာဘောလစ်ဇင်တိဆောက်ပုံမှာကျမတို့မြင်တဲ့အရာတွေအကြောင်းအကြောင်းနဲ့မတူဘူးကွဲပြားကြတယ်ဥပမာအဖြစ်ပြောပြမယ်ဆိုရင်ကျမတို့ကအနီရောင်ကိုအနီလို့မြင်တယ်ဒါပေမဲ့အဲ့ဒီအနီရောင်ကိုပြားလေးတွေလိပ်ပြားလေးတွေကဘာအယောင်နေနဲ့မြင်မှာလဲခွေးတွေရောဘာအယောင်နေနဲ့မြင်မှာလဲကျွဲတွေနွားတွေရောဘာအယောင်နေနဲ့မြင်မှာလဲတမားတို့ကအနီလို့မြင်တိုင်းကဘာပေါ်မှာရှိတော့တက်ရှိမျက်လုံးပါတော့တက်ရ
no? ကျမတို့ပြားလေးတွေဘုံလေးတွေမှာဆိုရင်တို့မျက်လုံးလေးတွေဆူပေါင်းမျက်လုံးချက်တော့ကြောင်မို့တို့ရဲ့အယောင်စန်ဇေရှင်ခွဲနိုင်အားကကျမတို့ထက်များတယ်ဒါပေမဲ့ခွေးလေးကြောင်နေမှာကြတော့အယောင်ကကျမတို့မြင်ရတဲ့အယောင်ရောင်စင်ခုနှစ်ဖြာမမြင်ရဘူးတို့မျက်လုံးထဲမှာအနီကိုအမဲလို့မျိုးမြင်ရတယ်အဲ့တော့ကျမတို့ကအနီဝမ်းဆက်ဝတ်ထားရင်အဲ့လူကအမဲဝမ်းဆက်ကြီးဖြစ်နေမှာပဲတို့မျက်လုံးထဲမှာသိလားန
ခဲရင်းနေ။ဒါကြောင့်မလို့ကျမတို့ခံခံမှန်းထားတယ်ကျမတို့တတ်မှတ်ထားတယ်ကျမတို့စွဲကင်ထားတယ်ညီအောင်ပါဆိုတဲ့ဟာကြီးကလူတိုင်းအတွက်ကောညီရဲ့လား။ကျမတို့မြင်နေရတဲ့အရာဝတ္ထုတွေကကျမတို့တတ်မှတ်ထားတာ4000ပါလို့တတ်မှတ်ရင်ကောလူတိုင်းအတွက်4000ဖြစ်နေရဲ့လား။ကျမတို့လက်ဖွားလက်ဖမှုဥပမာလိုပဲပေါ့နော်အရာတိုင်းကိုကျမတို့ကကိုမြင်တာမှန်တယ်လို့သတ်မှတ်လို့မရဘူးခုနကပဲကျမမိုင်းဒေးလေးတစ်ခုတင်ထားတာရှိတယ်အဲ့ဒါကဘာလဲဆိုတော့
We will not get anything from the life if we regards we are right. Tomorrow, man, a little money to you tomorrow. Goodbye, dog. I yan, tomorrow, Bawa yan, tomorrow, Bama learning me out. I the bobby, who go go me and ya, you man, a little matine. The palu go a maralum mini be me, a lumala, do ya go by oh, a me, she nine. To me, I'll let a jamu go yet a me and it. The majara, miare, lubiozana, no digaro. Now the chagazaro, don't let them to give a name for you, Suraga. Tomorrow, to miare go, Wabiro. Princess Lilo, go, Name, the Macanjan, and Pajam, tomorrow Palo Wimle, Minami Lay would that gone me would be your tomorrow, Minami Pozami, Pammy or Ne, Hala, Lancha and Diluli Shabbat, no? So I never to Miria go, Name be like the hair, Minami Lay Bono, Disneyland, Disney Princess Lina to like that, Minami Lay Bono. So a hobby, to Miana may be Kanjan Lo, to Miana may be our Lojin Lo, Aloli Nimala. Or, Tamam Holo Shinye. The Queen's Gambit, sura, pao pyo chin da le sura. Ko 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 control lou nai ne. Ko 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 lead lou me. Ko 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 guide lou me. Ko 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 a ya ya ma. Ko a ko ko mi aung chi nai ne. Queen de ya ni ne ni ma la. Tu mi a na me bi yao ka ma la. Ko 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 na me bi ma. Okay. Aro, now the you are the center of everything sura ga. Nene li nene ne. Jama ti bai ma aro. Drama triangle line jama shin pya chin ne paw no so drama triangle sura ga ba lo pyo ya le so jama lo loka yi ma lu dei ga character 3 myo shi ye ai 3 myo sa long ai character li ai role li 3 khu sa long lu dei ga pat bi twa ni ja da da bi me ko twa de character ye a ne a mya percentage paw mu di pi lo tu ye poun san li pyaung twa de no ku ma a phin shin pya me so yin di ma pa de the rescuer so ye di lu le 2 yaung ne poun le jama a yin pyo pya me Rescuers are about brawlers or two. Ludown like your cage in the apono, Ludown like Puni genia for any characteristic here. Tamago Jamane Bonpo, Yamaso in Jamama, rescuers as a Yanji. Tama Quilim Yemeni nine. Tamatalisan Yanchida, no? Tama Yemwa, the listen, check it at him. Tama Quim Yanchida, Quim Yemeni nine, Tama Quigai can a bomber, don't come garo. You know, Dinati da Gaida, Dinati Namasu at that delightful orally, ma Chile Jang. Namazo, Sanjin, Woody Mia. I rather a peso in Ayanse Bua. Yellowmia, so a power in mine, Yellow Gamma Bono. Ne allowed he saw a la bono. Queer, Menaran guidance or Sinaji. Allowed he, Jama. So Tamajama, goody quilam mong, Jama, Titaniao, Dwa, Yaldeniao, Dwa, Jama, Mother Yanni Lion. I ten any of your Joan and Jowna, a queen, or the blue gamble. To get the same tenema better, let me queer home, tenema tire queer. To the king, Joe Dalan and Oga Bala. Oh, so ဒီလာသူ့ကြည့်ကျွန်မလန့်တာအမလီဘာဖြစ်တာလဲပေါ့နော်ငါအမြန်ကြိုက်တော့မလားဆိုရောက်လာပြီးတော့ခုံပြီးဖတ်တက်ပြီးတော့သူလည်းကျွန်မနဲ့တခါမှမတူကျွန်မအိမ်လမ်းဘာမှမဟုတ်ဘူးသူဖြတ်လျှောက်ဘူးလားအဲ့လိုမျိုးကျွန်မမှာဟိုကအဲ့လိုတက်ရှိရဲ့ဆိုတော့ခွေးလေးမြင်ကျွန်မတနာတတ်တယ်ကဲခြင်းနဲ့ចောင်းနေဆိုလို့ရှိရင်လည်းအဲ့လိုပဲသူများလမ်းပြီးမှလှုပ်ပြတ်သွားအောင်ចောင်းပေါက်ဆန်းတာ
rescuer ใส่ลูกขอเลยลูกจีนลูกจีนสรุปเช่นแล้วไอ้โลเว่งาบลูพี่เนี่ยพี่งาแต่กล้วยเนี่ยวะเนาะงาบลูขันซาเนี่ยสรุปเช่นลาทำไมไล่จุ้ยไหมทำไมเห็นเนี่ยชัดจุ้ยไหมฮะล่ะกูมาชี้อะไรเนี่ย sharing ลูกด่าก้าวหนึ่งเนาะมาก้าวหนึ่งเปล่ามั้งเนาะแต่แกจีนเนี่ยสิงห์ยาร์เรื่องนี้ rescuer ลูกขอเลยแล้วทุกคนว่าเอามาชี้เนี่ยสิงห์ยังเลย victim ตัวเจ้าเรากูน่าเนี่ยเรื่องนี้ก่อนเนาะงาแต่กล้วยเปลี่ยนไหมงาแต่กล้วยเปลี่ยนไหมกูยังไม่ก้าวงาเราก้าวเลยอะกูยังงาผมก้าวแต่กล้วยว่าเปลี่ยนไหมทำอะไรเปลี่ยนไหมที่รู้ชินกูรู้ว่ามันเนี่ยทำไมงาลงนี่ละนี่งาก้าวมันมีเงาอยู่เลยอะงาจีจะไปดีการสู้อะไรพี่นี่ละเว้ยงาจะมาลาพี่ละดีการสู้อะไรงาไปพี่นี่ละงาจะมาพี่เนี่ยมีด้าทุกที่สู้เราก้าวเราก้าวเนี่ยเนาะมีด้าทุกที่สู้เราแกนี่ก้าวเนี่ยงาจะมาไม่ก้าวแต่แกแล้วแกตู้สู้ส่วนตู้ส่วนไม่ก้าวหน้ายาวเลยอ่าอะไรมีอยู่ทุกคู่มอทุกคู่อ่ะลุงยาทุกก้าวหนีไปตู้ทุกจะมาสู้เลยละพี่นี่นะตู้ที่เอาเทไปแข่งนี่อะไรสูบีโร่พี่นี่อ่ะอ่ามีอยู่ดีอ่ะวิตามินลูกขอเลยไอ้วิตามินรู้มาเลยวันนี้ข้าจะเลี้ยงจ่ายจะมาว่าตอนนี้เออวิตามินเล็บพี่เจ้รักษาเล็บพี่เจ้ตีเทวน้อลุงที่เอาเทียนี่ออกมาใช่หมอมูดีที่ยาวหน่อยรู้อ่ะแล้วทุกคู่อ่ะจ้ารอพาร์ซิคิวดาพาร์ซิคิวดาเรียจ้ารอบาพี่เลยใช่ป่ะมีนะตัวน่าทั่วเลยเลย aggressive พี่เจ้ตีมั้ยตัวจะตู้ปงแสนตั้มยูก็จะบอกเรื่องนี้เลยสิ
ni mana ni biar mila, ni bayi lalu ni biar nala. Ngapio ada yang lalu ni, ngapio ada mampu dah ni apa mabo, dia mula siam bayi ni dah mabo, tu dia mula cuma aku lalu biar ni. Lalu bongsamu, ayah, tu ni apa mah, lalu biar mah. Ayah mula muzi ni, tu ni apa mah, judgement ayah lalu de, ayah mula jaro, pasti kita rubo. Cuma lalu leh siapa, lalu ni mah siapa, lalu tu kuat jaro, ni biar ni mana, mana ngapio ni mana mana. Ayah bongsing tian, ngadi bongsing, ngah mana mana. Ngalor lagi demi aku mana, ni nuri aku mana ni jara. Ngau cila ngadi Eva sekuai, Fian sekuai, ngadali sekuai ni nuri mas sekuai ubah no. Elu lumiu di dah balai, apa sih kita ni? So, kuga blue triangle ma, pe apa yang mu pelir am yang atle. Kue rule kubian cia ma no, pe apa yang aku pelir am yang atle. Tapi tema aku be, corporate luri le paris, so ni dah ambil lagi mebo no. Tiada tema awal, kuah meeting tahu mula dah ye, road tahu mula beli lagi dah lah siapa. Tukar dah lihat jaro, dia mula, ngeri ni tahu macam apa, pasi kuda ibu. Lui lui lah biar mula, ini dah ramai dia mula. Pasi ni apa dia ni, ni jual lui biar mula, jual apa, mula jual dah mula ni, ni opsi apa, pasi kuda ruba, no. Pilu siapa ye, nak tu kuah jaro, kau ni cuci cuci bar meeting jaro, hey, hou lah, mama mati lagi lu, lu mesti mama opio balah, mama kuni apa. Rescue jadi rupiah dah dia orang, no. Anak muda ni tu kuat dua kali lu dia ni juga pure. Macam apa ni apa? Tidak lalu ni lah. Mian apa mian ya? Malah. Oh, fikir lu rau dah dia. Lu dia tengah ni lah mah. Tapi lu tu mungkin pure. Dah aneh semua pure. Tapi cakap solo seni. Tapi lu cakap apa lembang pure ni lo. Seni ni ramya. Apa pure lah? Emotion yang ramya lah. Lu tu kuat apa? Ajar isu itu aje. Aku lu ah deep dive sim pure. Personality itu ada. Bukan apa pun bawa. Pasti kita Roma ni ayam nyari luar. Ni ayam pasti kita Roma. Tato abis ni. Tuk tu ayam pasti kita Roma stick tato lalu dia kahaja. Ayah aku stick lalu ni lalu. Guna aja mah biar tu lupa. Habit kelar eh. Habit kah ni character apa itu ada. Character ni personality itu ada. Tersenyum si tato ada. Adik lupa. Rescue zalo dah nyanyi lewe. Lagian ni tu nyanyi kuni jenir eh, kaj jenir eh. Tapi dah tu lalu kuah. Kaj ten tempo biar cuy mui jenir eh. Hala, ini betul mama dia cengnya, ayah lelai juga, kau nak guna napa tu afi jam cedua, ngula, ni apa baca, ngaroh, mida suci lelai lah, mida suang aku jam cium, ngaroh, ni nari kami jual lelai lah, jam cium, anu adika cuma baca nara, you are the center of everything, mida su tawengu, tanya me, rescue saya dia lu lu biar mida su tawengu, tanya me, subi do. Mibah juga biola, cuma biola ni pun mibah usang juga luar melulu ramu ubah no. Mibah juga biola solusinya nama. Nanti orang tanya nanti cengah lula. Lalu cengah lula, lalu cengah lula. Sungguh saya kata tu masih ya, ku masih ya, right? Ngah kaitan lagi, oh ngah orang yang ngah tau macam ni dia ulah lupa dia. Ngah bida su kaitan lagi. Oh ngah mangli, cakap bida lu. Ngah yang ngah cakap pasang, macam tu mana tu cakap saya ngah tebi lagi. Hah? Di dia cakap lagi dia mengah juga le. Hmm? Tina kau ni, kan lah, saya dia duduk dah itu. Ngau orang biar macam ni, loh kau macam ni orang ni. Tapi lu ah, ngah dah belu dah bah biar ya ya bah melu. Tama thara di le, you are the center of everything me, you are tama like dah. Ari lu bagal la me melau sura beha mama tinggal. You are the center of everything, you are dua biro kuku kuku lekam ngah dah biro dua suai biro juta lah. Nau tu kuku naga biar le, berahi dah le, jangan yang ni lu kuku kuku. Macam ni lu, yang sini, mida su jua belu begini aje, kau jua surat, ha, masih surat, guna apa jua dua check lagi, yang sini surat check lagi, kau no. Ada lewe, biar senja bau. Why ni ni, the cool be the cool, the same be the same. So what the why ni ni, kau kau biar mimi pun tahu ba, belas awal tahu ba. Kalau yang mana apa, kau jangan tu yang mesti sejam solution. Kalau yang mana apa. Cha ye, gugu gugu, mei gua ni tua lah, apa? Cha ye, bi gugu gugu, biar mi senja. Ngaku ngaku beni ama ru, tua teh ni. Victim ru ma tua bi teh ni asu. Mianan gua victim ru ma teh bi senja. Kaya makan ngaku yang tanahu kau nawe, buah mi sura syndrome ni, mianan tau, ni syndrome ni tau. Ngaku tanahu kau ni dah, ngaku solusi apa biar mi? Tumiare iPhone, lepas ni tuar, tadi ni phone ni kain ni. Ngaku di tatalo iPhone tu kain ni ni buat apa? Sulai dah. Aku solusi tumiare apa lori ni thay sah tau ni. Ngaku di lori ni ni ada. Ngaku tu kan sulah we. Kan sama ni ngaku, berapa kau melayan? Mianan paulai,
ဘလာကြည့်ပဲဘလာထက်ဘလာမပါကန်ဆမ်းမဲဆိုဘောပင်ရရမယ်ခောက်ဆွဲချောက်ထုတ်ရရမယ်ငါကန်ဆိုးတယ်ငါဘတော့မှ lucky မဖြစ်ဘူးကိုကကိုနာမည်ပေးရနော်ကိုကကိုဆွဲထည့်နေရနော်အဲ့ဒါတွေကကိုကဆွဲထည့်နေရနော်ဆွဲထည့်နေရဘာဖြစ်လို့ကျမဆွဲထည့်နေရလို့ပြောတာလဲဆိုတော့လေကျမတို့ကံမကောင်းမှုဆိုတဲ့အချက်ကြီးကိုစိတ်ထဲမှာမွေးတာများလာရင်အဲ့ဒါရတကယ်ရောက်လာတယ်ဘာလို့လဲဆိုတော့ကျမနောက်ပိုင်းမှာလည်းအကျယ်နဲ့ရှင်းပြမယ်ကျမတို့ခန္ဓာကိုယ်ထဲမှာ body ကသုံးခုရှိတယ်အဲ့ဒီ body သုံးခုကနေအထင်းကနေပြီးတော့ကျမတို့ရဲ့ magnet လုံနိုင်တဲ့ soul ကဆွဲခေါ်တာလူတိုင်းမှာ magnet လုံနိုင်တဲ့ soul ကဒီရင်ကောင်းထဲမှာလူတိုင်းမှာရှိတယ်လူတိုင်းမှာပါလာပြီးသားရှိတယ် magnetive wave တွေရှိတယ်အဲ့တော့အဲ့ဒီဟာကြီးကနေပြီးတော့ကိုကသတ်မှတ်လိုက်တဲ့အတွက်ကြောင့်ကိုဆွဲခေါ်တာအဲ့တော့ကျမတို့ရဲ့သတ်မှတ်ချက်တွေဒီဘလောက်အထိ deep down ကျမတို့ရဲ့အုံနောက်ထဲမှာကျမတို့ရဲ့စိတ်ထဲမှာကျမတို့ရဲ့ unconscious mind ထဲမှာဆွဲသွားပြီလေဆွဲသွားတာနဲ့အလျောက်ကျမတို့ဆွဲခေါ်တဲ့အရာတွေကရောက်လာတာဥပမာအားဖြင့်မိဘကနေပြီးတော့အကြောင်းအရာလေးတစ်ခုကိုပြောလိုက်တယ်ပေါ့နော်။ကျမတို့မြန်မာနိုင်ငံမှာပုံများတယ် parenting မတက်ကြတဲ့မိဘတွေအများများတယ်။မကလေးတွေလည်းပါတယ်၊ဆရာမတွေလည်းပါတယ်။ဆိုတော့ parenting အရင်ရေးကြည့်တယ်။အကြီးလေးအဖော်ရအောင်လို့အငယ်လေးမွေးလိုက်တာပေါ့နော်။အိုက်ကြီးနေတဲ့ကာလပတ်လုံးအာဟုတ်တယ်အမလေးသားလေးရေသမီးလေးရေပေါ့နော်။ညီမလေးရတော့မယ်၊ညီလေးရတော့မယ်၊မောင်လေးရတော့မယ် something like that ပေါ့ပြောတော့ကလေးက hopefully အရင်ဖြစ်တယ်။ကလေးရဲ့ role ကနေကျမတို့ကဝင်မကြည့်ဘူး။မအေးရဲ့ row ဖအေးရဲ့ row ကနေကြည့်ရယ် baby လေးမွေးလာတဲ့အခါမှာနင်းအတွက်အဖော်ရအောင်မွေးပေးတာလို့ပြောတယ်ကလေးတယောက်ကဒီကလေးလေးကိုသူ့ရဲ့စိတ်ထဲမှာအယုတ်တယုတ်လိုပဲသတ်မှတ်တာနောက်တယောက်ထွက်လာတဲ့ဟာလေးကို तू မှမသိတာ तू စော့ကျင်တာပဲသိရယ် तू ကလေးတယောက်ကလေးလိုပဲတွေးမှာပဲဟဲ့ညီလေးနောက်ရမယ်မလုံနဲ့ဟဲ့ညီလေးကိုဦးစားပေးရမယ်နင်ကအကြီးလေးဟဲ့နင်ကြီးဖြစ်ပြီနင်ဒါကြီးမသိဘူးလားရိုက်ထည့်နေရနော်မသိမသာရိုက်ထည့်နေရနော်ကလေးတယောက်ရဲ့ခေါင်းထဲကိုရိုက်ထည့်တာမသိမသာနဲ့ကလေးတယောက်ကဝင်သွားပြီးတော့နေရအကြီးနေရတာဝန်ယူရမယ်ဆိုတာဖြစ်သွားတာပေါ့နော်ဒါဆိုဆိုက်ယတီမှာဟုတ်တယ်မြန်မာနိုင်ငံမှာဟုတ်တယ်နိုင်ငံသားမှာဆိုရင်ပူဆိုရအကြီးကအငယ်ကြည့်ရမယ်ဆိုတာလဲအဲ့လောက်ကြီးတတ်မှတ်ထားချက်ကမရှိဘူးဒါပေမဲ့အဲ့ဒီခါမှာဘာဖြစ်လာလဲဆိုတော့မီပျောက်သွားတယ် self esteem နေအားနည်းသွားတယ်မီဆိုတာမရှိတော့ဘူးငါနေပြီးတော့ရင်သူများကိုအူစားပေးရမယ်ငါဆိုတာပျောက်သွားတယ်ငါမရှိတော့ဘူးနော်ငါဘယ်နားရောက်သွားမလဲကိုယ့်ကိုယ်ကိုယ်တော့မသိဘူးမတိမတာမတိမတာနဲ့မှိန်ကြွားတာမိဘကိုဦးစားပေးရမယ်အဲသားသမီးကိုဦးစားပေးရမယ်မောင်နှမရှင်အငယ်ကအငယ်မလို့ဦးစားပေးရမယ်အကြီးကအကြီးမလို့ဦးစားပေးရမယ်ဟာအကြီးကဘာဖြစ်နေလို့ကိုကအလတ်ဆိုရင်ထားပါတော့အကြီးကတော့ဘာဖြစ်နေလို့ဆရာဝန်ဖြစ်မှမလို့စေချောင်းပြီးအောင်တက်ဖို့အတွက်သူ့ကိုဦးစားပေးရမယ်အငယ်လေးကဥရိစေတမ်းမအောင်သေးဘူးနင်ကကုဖြစ်နေရဲចောင်းဆက်တက်ဆရာမလို့ဘူးသူကအလုတ်သွားလို့ဆိုလဲလှုပ်လိုက်တာပဲဇီးရောင်းဆိုလဲရောင်းလိုက်တော့လှုပ်ချင်နေလားမလှုပ်ချင်နေဘူးလက်ခံတင်လား acceptance စဉ်းစားပေါ့လက်ခံရဘူးလို့ကျမမငင်းခိုင်းဘူးလက်ခံတဲ့ရင်တော့လက်ခံဒါပေမဲ့စဉ်းစားပေါ့ကိုယ့်အတွက်လည်းကိုယ်စဉ်းစားပေါ့ကိုကိုကိုကြည့်ရမယ်မီဆိုတာလေးကိုပြန်ချန်ထားအောင်ငါဘာဖြစ်ချင်တာလဲငါဘာလုပ်ချင်တာလဲဆိုတာကိုပြန်ပြီးတွေးတက်ရမယ်အဲ့တော့ကိုကိုကိုဘယ် triangle ဘယ် row မှာများများထားမှာလဲဆိုတာအရင်အရေးကြီးတယ်နော်အဲ့တော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ဒီ row သုံးခုစလုံးမှာမပါတဲ့နောက်ထပ် row တစ်ခုရှိတယ်ဘာလဲရင်သိကြလားသိကြလားယင်မသိပါဘူးဟုတ်ဟုတ်ဆိုတော့ကအဲ့တော့ကျမပြောပြမယ်နော်အဲ့ဒါကြတော့ဘာ role လဲဆိုတော့ observer role ဆိုတော့ observer လုပ်ဖို့အတွက်ကိုကိုကို observe ပြန်လုပ်ဖို့လိုပါတယ်ဥပမာအဖြစ်ငါဒီ victim role မှာရောက်နေပြီငါဒီ prosecutor role မှာရောက်နေပြီငါဒီ rescuer role မှာရောက်နေပြီအဲ့တော့ကိုကိုကိုပြန်ပြီးတော့ observe ပြန်လုပ်ပြီးပြန်ပြီးဆွဆွခေါ်ပေါ်ပါအရေးကြီးတယ်ဆိုတော့ကျမဒီ topic လေးနဲ့ကျမရက်လိုက်မယ်ပေါ့နော်ဒီနေ့ you are experience reflects a part of you ဆိုတာကို reflection လုပ်ခဲ့တဲ့အပိုင်းနေအကုန်လုံးကပဲကိုကိုပြန်ပြီးတော့ reflect လုပ်နေတယ်ဆိုတော့ timing ကနည်းနည်းလေးကြော်သွားလို့လေနော်အဲ့တော့အကုန်လုံးကို request လုပ်ပါတယ် sorry ပါ time လေး a little out ဖြစ်သွားလို့ပါဒီ slide လေးပြီးရင်ကျမတို့ရက်ပါမယ် smart down ပျောက်သွားပြောက်သွား okay ဆက်မဲ့ဒီချက်ကျောင်းနေတာရအရန်ကောင်းတော့လေဟိုအရန်စိတ်ဝင်စားဖို့ကောင်းတဲ့အတွက်ကြောင့်မလို့လေအချိန်ကျော်လို့ကျော်သွားမှန်းအောင်တတိမထားမိဘူးချက်တော်တော်ကောင်းတယ်ဒီချက်ဟိုဒီချက်ပြောတဲ့ဟာကိုမစင်းစားမိဘူးပေါ့ကိုယ့်အတွက်ဆိုတဲ့ဟာကိုမစင်းစားမိပဲနဲ့ကျော်ကျော်သွားတဲ့ဟာလေဒီချက် remind လုပ်လိုက်တဲ့သဘောနဲ့ဆိုတော့လေတော်တော်လေးပြန်ပြီးကိုယ့်အတွက်ဒီချက်အချိန်ပြီးသွားလို့ရှင်ပြန်ပြီးတော့စဉ်းစားစရာပြန်ကိုယ့်အတွက်ပြန်စဉ်းစားစရာကြီးအများကြီးဖြစ်သွားတယ်ဒီချက်ဟုတ်ဟုတ်ကဲ့ဟုတ်ဆိုတော့ဟ
ဟုတ် slide တွေကတော့နည်းနည်းလေးကြံနေသေးတယ်အချိန်ကကျော်သွားတော့ကျွန်မဒီ slide နဲ့ဒီနေ့ရက်ပြီးတော့နောက်အပတ်မှမှဆက်ပေါင်းပေးမယ်အဲ့လိုလုပ်လိုက်မလားเนาะအာအာနာလို့ကျွန်မဆက်သွားမယ်ဆိုရင်အရင်ကြာသွားမှာဆိုသမင်းစားချိန်ရောက်နေပြီဆိုတော့လေเนาะဆိုတော့ခုနကပြောသွားတဲ့ဟာလေးကိုကျွန်တော်ဆက်ပြောမယ်ဆိုရင်ခုနက role တွေအကုန်လုံးကိုယ့်ကိုဘယ်နေရာမှာတော်တော်ထည့်နေတယ်ဆိုတာကိုသိဖို့ပါလေအရေးကြီးတယ်နောက်ပြီးရင် everything you experience reflects a part of you ဆိုတာကဘာကိုပြောတာလဲဆိုတော့trauma stay family blueprints stay character တွေ boundary တွေအများကြီးပဲအဲ့ဒါတွေအကုန်လုံးကကျမတို့ကိုပြန်ပြီးတော့ပုံဖော်ပြီးသတ်မှတ်နေတာကျမ spectrum share ထားတာလေးမြင်ရတာမသိဘူးเนาะမဖြုတ်လိုက်ပြီးဟုတ်ဟလား share ပေးမှရမယ်မှတ်တယ်ဟုတ်ဒီချက်ရေးပြန် share ပေးနော်ဟုတ်ကျေးဇူးပါ okay ပြန် share ပေးမယ်နော်ကျမဒီ slide ပြီးရင်ကျမတို့နားပါမယ်ဆိုတော့လေကျမအခုနအမတယောက်ပြောသွားတယ်ကိုကိုကိုမြင်ဖို့အတွက်လိုတယ်ဆိုတော့အကြောင်းအရာလေးတွေပေါ့နော်အဲ့နေရာလေးကိုကျမဆက်ပြီးတော့ highlight လေးဆက်သွားလိုက်ခြင်းနဲ့ဆိုတော့ကျမတို့ကိုကိုကိုပြန်ကြည့်ရအောင်ကျမတို့မိသားစုမှာမိသားစု trauma ရှိရလူတိုင်းမသိဘူးကိုကိုကို trauma ရလို့ရလာမှမသိဘဲနဲ့ trauma ရလာတာတွေရှိရမိသားစုထဲမှာလည်းရှိရနောက်တစ်ခုက family blueprints တွေရှိရမိသားစုကနေရိုက်ထည့်ပြီးဘောင်ခတ်ပြီးသွင်းပေးလိုက်တဲ့အရာ for example ပြောရမယ်ဆိုရင်ဥပမာလေးနဲ့မြင်တာအောင်ပြောရမယ်ဆိုရင်ငါဟင်းချက်ရင်ခေါင်းဖြတ်မယ်အမီးဖြတ်မယ်အဲ့တော့မေရနေပြီးတော့သမီးကိုပြောတယ်သမီးရေငါဟင်းချက်မယ်မလားငါဟင်းချက်လို့ရှိရင်ခေါင်းခုတ်ငါ့ကိုခေါင်းဖြတ်အမီးဖြတ်ပြီးချက်ဆိုတော့အဲ့တော့သမီးလို့လုပ်လို့မေအမီးဘာဖြစ်လို့ငါ့ကိုခေါင်းနဲ့အမီးနဲ့ဖြတ်ချက်တာလဲပေါ့နော်ဆိုတော့မသိဘူးမသိဘူးနင့်ဖွားလဲအဲ့လိုပဲငါ့ကိုခေါင်းနဲ့အမီးနဲ့ဖြတ်ပြီးချက်ခိုင်းတာနင်လည်းမရှင်းတဲ့ချက်ဆိုတော့ကလေးကသိကျင်တယ်လေဘာဖြစ်လို့ခေါင်းနဲ့အမီးနဲ့ကိုဖြတ်ပြီးချက်တာလဲခေါင်းနဲ့အမီးနဲ့မဖြတ်ပဲချက်လို့ရောမရဘူးလားနင့်ဖွားသမီးသိကျင်ဖွားတော်သမီးဖွားရလဲဟဲရှာရှည်လိုက်တာဒီကလေးမလေးငါဟင်းချက်ရင်ခေါင်းနဲ့အမီးနဲ့ဖြတ်ပြီးချက်ပါဆိုမှဆိုတော့ဘာဖြစ်လို့ဖြတ်ချက်တာလဲဖွားကဘယ်သူကဖြတ်ချက်ခိုင်းလို့လဲနင့်ဘွားနင့်ဘွားဖြတ်ချက်ခိုင်းတာနင့်ဘွားပြောတိုင်းလို့ရှာမရှင်နဲ့ငါချက်ရင်ခေါင်းနဲ့အမီးနဲ့ဖြတ်ပြီးချက်ဒါ frame နဲ့ကိုတွင်းတာအဲ့တော့အဲ့ကလေးမသာ enthusiastic ဖြစ်ဖြစ်နဲ့ပြုပြင်ပြောင်းလဲခြင်းနဲ့စိတ်တော်လကောင်းဆက်စုခြင်းနဲ့စိတ်တော်လကောင်းမရှိရင်တော့ပြီးပြီးရောဆက်ချက်လိုက်မှာပဲအဲ့တော့ဆက်စုတဲ့ကလေးကြောက်ပါလို့လဲဆိုတော့အဖြေရှာပြီးတော့မေးရပေါ့နော်ကလေးတွေမှာအဲ့တော့အဲ့လို open minded ဖြစ်ပြီးတော့ပွင့်နေတဲ့အချက်ကလေးကလေးတိုင်းမှာရှိရကျမတို့အခုအိမ်တော်တွေလည်းပါမယ်ကလေးရှိရတွေလည်းရှိမယ်အပြိုကြီးတွေလည်းရှိရင်ရှိမယ်အဲ့တော့ဒါနမူနာတွေနဲ့ပြောပြတယ်အဲ့လိုပွင့်ထွက်ပြီးသိကျင်တဲ့စိတ်ကလေးတွေကိုအုပ်မချလိုက်ပါနဲ့ကလေးတွေကိုတင်မကောက်ကိုကိုကိုရောပဲတခါတလေမှာဘတ်ဆိုပြီးထဲကနေပြီးတော့ pop up ပေါ်လာတဲ့မေးခွန်းတွေရှိတယ်။ဒီ one byte ထဲကနေထွက်လာတဲ့မေးခွန်းတွေရှိတယ်။ pop ဆိုပြီးပေါ်လာတာ။ဒါပေမဲ့အဲ့ဒါတွေကိုကျမတို့က neglect လုပ်လိုက်တယ်။ဟင်းအရင်မကြည့်မမေးတော့ဘူးပေါ့နော်။ပြောနေလဲစူနေရခံရမှာဆိုလို့ something အများစွာသောအုံနောက်ရဲ့ control မှုအောက်တရားနေပြီးတော့ဒီက inner mind ကထွက်လာတဲ့အရာတွေကိုကျမတို့ပြန်ပြီးဖိဖိချလိုက်တာ။ဖိချတာများလာတော့ကြောင့်အုံနောက်ကနေ lead လုပ်ပြီးကျမတို့က logical person တွေဖြစ်လာကြတယ်။လူတော်များများတင်ချာလည်းပဲသိပ္ပံလောကကြီးမှာအရေးကြီးရတဲ့အကြောင်းတင်ချာရဲ့ဗလမှုမှုတွေလည်းရမ်းခံရတယ်။တင်ချာရမ်းတော်သွားပြီးအတွက်ချက်သိပ်ကောင်းသွားပြီဆိုရင်အဲ့လူဒီ logical thinking သိပ်အားတာသွားပြီဆိုရင်သူ့ရဲ့ intuition တွေသူ့ရဲ့ sensation တွေကြာလာတယ်။သူ့ကိုယ်သူမသိဘူး။လူတိုင်းမှာ intuition ရှိတယ်။လူတိုင်းမှာ sensation ရှိတယ်။ဒါပေမဲ့ကျွန်တော်မသိတော့ပျောက်ကုန်တာ။ဘာလို့လဲဆိုတော့အဲ့ဒီအကြောင်းအရာတွေနဲ့ culture တွေနဲ့ boundary တွေနဲ့အုပ်ချလိုက်လို့ဆိုတော့ကျမတို့ရဲ့ reflection တွေအကုန်လုံးဒီကျမတို့လုံနေရတဲ့အကုန်လုံးဒီအဲ့လိုအုပ်ချခံခဲ့ရတဲ့ဟာတွေပေါင်းသွင်းခံရတဲ့ဟာတွေကနေပြီးတော့မူတည်ပြီးကျမတို့ရဲ့ပုံစံတွေဖြစ်ပေါ်လာတယ်။နောက်တစ်ခုက don't feel the blowing wings ဆိုတာဘေးမှာတိုက်နေတဲ့လေတွေကိုသိပြီးတော့အာယုံမထားနဲ့လို့ပြောတာ။ဘာကိုပြောချင်တာလဲဆိုတော့ညီအင်ကြီးဖြူကြီးဝက်တာမလိုက်ဘူးလေမဝက်နဲ့ဟာလားမလိုက်ဘူးလားအရင်ကြီးဝါသွားလားကြည့်မကောင်းတော့ဘူးလားဟဲ့ဟဲ့ငါတကယ်ပဲကြည့်မကောင်းလားဟိုတယောက်ကလည်းဟင်းကြည့်လို့မကောင်းဟမ်းဆိုပြောလိုက်ပြန်နောက်ယောက်တမ်းဟမ်းဆိုပြောလိုက်ပြန်ဘလိုးတာလေဘလိုးတဲ့ဝင်းတွေကိုစိတ်ထဲမှာအာယုံထားတယ်နောက်တစ်ခုကပါလဲဆိုတော့အမလေး तू ကလာမဖြစ်ညာဖြစ်တယ်ပေါ့နော်ပဝင်းညာကနေပြောရရိုက်ခတ်တဲ့စကားအတန်နေနောက်ကိုနားယောင်ပါသွားတာနားယောင်ပြီးပါသွားတာကိုလုံးချင်တာတခုကိုဖြစ်ချင်တာတခုကိုတိထားတာတခုပဝင်းညာပြောတာများတဲ့ခါမှာအဲ့ဒီနောက်ကိုနားယောင်ပြီးပါသွားတာပေါ့နော်အဲ့တော့အခုလောလောဆယ်ကာလာကြီးကတော့တိတ်ပြီးတော့နမူနာပေးပြီးပြောလို့မကောင်းတော့ကျွန်မဒီလောက်ပဲပြောအရင်ကြီးနားယောင်ပြီးပါသွားတဲ့အခါမျိုးတွေမှာကိုယ့်ရဲ့ရည်တည်ချက်ပျောက်တယ်ကိုယ့်ရဲ့ဥတည်ချက်ပျောက်တယ်ကိုယ့်ရဲ့ဖြစ်ချင်တဲ့စိတ်တွေပျောက်သွားတယ်ကိုယ့်ကိုယ်ကိုပြန်ကြည့်ပါကိုကိုကိုပြန်ကြည့်စမ်းမှန်ထဲမှာဆဆချင်းကိုကိုမကြည့်ကြရင်မှန်ထဲမှာလည်းကိုရုပ်ကိုကြည့်ပြီးတော့
ကိုကိုပြမေးလို့ရတယ်လို့ကျမတို့ဒီစိတ်ညစ်အောင်လို့ဝင်လေထွက်လေမှတ်ပြီးတော့တရားထိုင်တယ်လို့ပုံစံမျိုးနဲ့ဘာသာတိုင်းလုပ်လို့ရရင်တော့တရားထိုင်တာဗုဒ္ဓဘာသာတစ်ခုလည်းတော့မဟုတ်ပါဘူးဘာသာတိုင်းလုပ်လို့ရပါရင်တော့အနောက်နိုင်ငံတွေမှာဒူဘိုင်းနေမှာဆိုလဲစိတ်ညစ်အောင်လို့တို့မက်ဒီတေးရှင်းနေထိုင်ကြတယ်နော်နောက်ပြီးတော့ဒူဘိုင်းမှာလဲစိတ်ပတိတွေရအောင်ပါတယ်နော်စိတ်ညစ်အ
ဘေးကပြောတဲ့နောက်ကိုနားရမို့တိတ်မလုပ်ပါနဲ့နောက်တစ်ခုက perception ကျမကဦးနာရှေ့မှာပြောခဲ့တယ်လို့ပဲ perception is not reality ကိုခံယူထားတဲ့ခံယူချက်တွေကအမှန်တကယ်မဟုတ်ဘူးနော်ပန်းလေးတပွင့်အောင်မှာကျမတို့ကအနီအောင်လို့မြင်တယ်ပြားတွေမျိုးလုံးထဲမှာဘာအောင်လို့မြင်မလဲ for example နောက်တစ်ခုကဒီခုနကဝိုင်းကလဲနေတယ်လို့ပြောတဲ့ခါမှာတယောက်ကလဲနေတယ်တယောက်ကယက်နေတယ်တယောက်ကနှင်းနှင်းလေးယွေနေတယ်တယောက်ကအတွင်းကနေအပြင်ကိုလဲတယောက်ကအပြင်ကနေအတွင်းကိုဝင်တယ်တယောက်နဲ့တယောက်နဲ့ perception မတူတဲ့အခါမှာအမြင်တွေမတူတော့ဘူးเนาะဒါကြောင့်မလို့ perception is not reality နောက်တစ်ခုက be responsible for your decision ကိုလုံးလိုက်တဲ့အဆုံးဖြတ်ချက်အတိုင်းကိုကို responsible ယူပါအဲ့ဒါဘာကိုပြောတာလဲမိသားစုအတွက်ကိုစွန့်လွတ်အနစ်နာခံပြီးနိုင်ငံခြားသွားမဲ့အခွင့်အရေးကိုနိုင်ငံခြားမထွက်ဘူးမောင်လေးပညာရေးပြီးဖို့အတွက်နေပေးလိုက်တယ်ပြီးတော့မှဒီကောင်ကအကြောင်းလဲပြီးရောမိမကောက်ယူသွားတယ်အဲ့ကောင်ကကလေးမွေးပြီးတော့ကလေးတောင်လူပြိုဖြစ်နေပြီကလေးတောင်အပြိုဖြစ်နေပြီအဲ့ဒီကောင်အဲ့အငယ်ကောင်ကနေမွေးပြီးကလေးအပြိုဖြစ်နေပြီအဲ့ဒါကိုဒီအပြိုကြီးအမဟင်နင့်ကြောင့်မလို့ငါနိုင်ငံခြားမသွားဘဲနဲ့အခုတော့ငါမိသားစုကျွင်ကြီးဖြစ်နေပြီတော်တော်တလုံးငါဒီမှာမိသားစုကျွင်လုပ်နေရတယ်ဟင်နင့်ကြောင့်မလို့မပြီးတော့ဦးတည်နေတာပြီးသွားတဲ့ကိစ္စတခုမပြီးတော့ဦးတည်နေတာဟုတ်ပါတယ်ဒီ blocks တခုဖြစ်ခဲ့တယ်ဘဝမှာဒီချိုးခွေးတခုကြုံခဲ့ရတယ်ဒီကိစ္စတခုကိုငါဒီလို decision ချလိုက်တယ်ငါမသွားဘူးမိသားစုကျွင်ငါနေမယ်လို့ decision ချရတယ်ဘာလို့လဲကိုကိုတိုင်းပဲအေးပြီးတော့မှနင့်ကြောင့်မလို့နင့်ကြောင့်မလို့နင့်ကြောင့်မလို့နဲ့လူတယောက်ကိုအမြဲတမ်းလက်ညှိုးထိုးပြီးတော့ကိုကိုကို victim လို့ပြန်ပို့နေအောင်ဘာလုပ်လဲကိုပဲကိုကိုကိုပြန်ကြည့်ပါအဲ့ဒါကြောင့်မဟုတ်လို့အမြဲတမ်းကိုယ့်ရဲ့ responsibility ကိုယူပါဆိုတဲ့အခါမှာလူတွေကဒီစကားလုံးကြီး responsibility လို့ပြောလိုက်လို့ရှိရင်အရင် academically သွားကြတယ်တကယ်ဟို Google ခောက်လို့ရှိရင်တွေ့မဲ့ responsibility ဆိုတဲ့အကြောင်းအရာကြီးကိုခေါင်းထဲကိုထည့်လိုက်တယ်အကုမ္ပဏီမှာပြောနေကြ responsibility ဆိုတာကြီးကိုခေါင်းထဲကိုပြစ်ထည့်ပြီးတော့အကြီးကြီးစဉ်းစားတယ်အဲ့အကြီးကြီးစဉ်းစားဖို့မဟုတ်ဘူးကျွန်မပြောချင်တယ်တာဝန်ယူရဲဆိုတဲ့စိတ်ကကိုလုံးလိုက်တဲ့ decision ဒီကိုကပဲလုံးလိုက်တာအဲ့ဟာတော့ကိုတာဝန်ယူလိုက်သိလိုက်ကိုတာဝန်သိလိုက်အော်ငါလုံးလိုက်တာအဲ့ဒီတော့ကငါထားခဲ့ပြီနိုင်ငံညာထွက်ရင်လေရရတာနဲ့ငါဘာငါမထွက်ဘဲနဲ့ငါဒီ decision ကိုလုံးလိုက်တာပြီးတော့မှငါအခုထက်ဒီမပြီးနိုင်တော့ဘူးတယောက်ပြောက်ကိုလည်းညှိုးထိုးတယ်အဲအမေတို့အဖေတို့ကလည်းအငယ်ကောင်ဆိုရင်ပိုချစ်တယ်အငယ်ကောင်ကပဲဘာဖြစ်နေရပဲအငယ်ကောင်ကဘာဖြစ်လို့အမြဲတမ်းကို victim ပြန်ပြန်ပို့နေတာအဲ့ဒါဘသူကပို့နေရလဲကိုကပဲပို့တာနော်ကိုကပဲပို့တာတာဝန်ကျင်ကနေပို့တဲ့မိသားစုတွေလည်းရှိတယ်ကို victim လို့ရောက်အောင်လို့မိသားစုတိုင်းဝန်းရတော့လကောင်မအေရတော့လကောင်အခုလိုကာလမှာဆိုတချို့စကြောသက်ကလေးတွေကြုံတွေ့နေရပါရှိလဲဆိုတော့ game ဆော့တယ်ညာဘက်မှာအိတ်မပြော်ဘူးတချို့ဆိုကလေးတွေတကယ်ချင်းတွေ group လုပ်တွေတော့ချက်တာလေးရှိတယ်သူတို့ဘာသူတို့အလုပ်လေးနဲ့သူတို့တော့လုံးနေကြတယ်ညကြမှာအိတ်ကြအောင်မနှက်ကြတော့မနိုးအကြောင်းနေရာလဲပိတ်ထားတယ်မိဘကစီးပွားရေးအဆင်မပြေတဲ့ခါကျတော့မိဘမျက်လုံးထဲမှာနေဖင်ထိုးမှအိတ်ရထားတဲ့ကလေးတွေကိုဝိုင်းအောင်မြင်လာအဲ့ခါမှာမိဘကသူ့ကို victim role ကိုတော်တော်ပို့တယ်။မိဘက victim role ကိုပို့ပြီးတော့မိဘက prosecutor role ကနေအများနဲ့ပြောတယ်။အဲ့ဒီခါမှာကလေးက acceptance လုပ်လိုက်လို့ရှိရင်သူဒီ victim role ရောက်သွားလိမ့်မယ်။ victim တစ်သက်လုံးဖြစ်သွားလိမ့်မယ်။သိလား။ဘလို့ပေါက်ထွက်မှာလဲ။ကျမဒီသင်တန်းအစမှာပြောခဲ့တယ်ဘလို့ပေါက်ထွက်မှာလဲ။ကျမတို့ကြက်ဥလုံးမှာလား။ကြက်ဥကိုဘလို့လုံးမှာလဲ။အပြင်ကနေဖိပြီးတော့အကွဲခံမှာလား။အတွင်းကနေတွန်းကန်အားနေအကောင်ပေါက်အောင်လုပ်မှာလား။ကိုပဲစဉ်းစားဖို့လိုတယ်။ right နောက်တစ်ခုက come over overcome with the attitude of gratitude ဘယ်အရာမဆိုဖြစ်လာတဲ့အရာတွေအကုန်လုံး attitude of gratitude ကျေးဇူးတင်တဲ့စိတ်ကလေးလိုတယ်ကျေးဇူးတင်တဲ့စိတ်ကလေးမွေးပေးပါဒီအခုသင်တန်းမှာလာပြီးတော့တွေ့ကြတဲ့လူတွေအကုန်လုံးဒီမျိုးလုံးတွေကောင်းနေတယ်နားတွေကြားနေပြီးတယ်ကျေးဇူးတင်လိုက်ပါမနဲ့မိုးလင်းတာနဲ့ကျေးဇူးတင်လိုက်ပါကျမတို့အဲ့ရာနေတော့နိုးလာတာအမှုမဲ့အမှတ်မဲ့လေးနော်ညာအိနေနဲ့ကျမတို့လေဖြတ်သွားရမနဲ့အိယာနုံကျမတို့အိခဏကိုထနိုင်မထင်လားထနိုင်မှုမမမမျက်လုံးတော့မပွင့်ဘူးရေချိုးကန်းနဲ့သွားရရှူရှူသွားပေါက်တယ်အဲတပုတ်တန်လေးယူပြီးတော့သွားတိုက်စီလေးထည့်ပြီးတိုက်တယ်မှုမအမှတ်မဲ့ပဲကျမတို့လေဖြတ်သွားပြီဆိုတော့အဲ့အမှုအဲ့ဟာလေးတွေကျမတို့လုံးနိုင်မထင်လားမျက်လုံးနိုင်တော့ဘူးနော်ဒါကြောင့်မလို့ attitude of gratitude လေအရင်အရေးကြီးရယ်နေစတူကပတ်ဝန်းကျင်ကြီးကဘယ်လောက်ထိပဲ crisis တွေဖြစ်နေ
double ပဲဖြစ်ဖြစ် triple ပဲဖြစ်ဖြစ်ကျမတို့ဘုရားသခင်ကျမတို့ကိုပေးထားနေသေးတဲ့ကံတရားတစ်ခုရကျမတို့မျက်လုံးတွေကောင်းနေသေးတယ်နားတွေကောင်းနေသေးတယ်ကျမတို့ခန္ဓာကိုယ်ကြီးလှုပ်ရှားလို့ရနေသေးတယ်ယက်တီလို့ရနေသေးတယ်မျက်လုံးဖွင့်ကြည့်လိုက်မိဘတွေမနေ့ကညအိတ်သွားတဲ့အတိုင်းဒီနေ့မနေ့မိုးလင်းနိုးလာတယ်မိဘတွေချီးစုတင်နေတယ်ခလေးလေးကိုယ့်ရဲ့ရင်ထဲကနေဖြစ်ပေါက်ဖွားပြီးမွေးထားတဲ့ခလေးလေးညအိတ်သွားတယ်မနေ့မိုးလင်းတဲ့အခါမှာအကောင်းတိုင်းလေးပြန်နိုးလာတယ်ချီးစုတင်တဲ့မျက်စိမှိတ်ပြီးအိတ်သွားတဲ့အချိန်လေးအတွင်းမှာဘာမှမဆိုဖြစ်သွားနိုင်တယ်နော်ဖတ်ခနေတော့ပြောင်းလဲမှုဒီဘာမှမဆိုဖြစ်သွားနိုင်တယ်အဲ့တော့ attitude of gratitude အရင်ရေးကြည့်ပါတယ်အဲ့တော့ကျမတို့ဒီဗုဒ္ဓပြောခဲ့တဲ့တရားတွေအတိုင်းပဲဒါကတော့ကျမဒီဗုဒ္ဓဘာသာတရားဖြစ်နေတဲ့အတွက်ကြောင့်လည်းပါတယ်ဘာသာတိုင်းမှာလည်းပြောတယ်နော်ဒီအကြောင်းအရာလေးဒီ attitude of gratitude ကျေးဇူးတင်တဲ့စိတ်ကလေးမွေးဖို့ခရစ်ယာန်တွေဆိုလည်းအရန်မေတ္တာစီဖြန်းကြတာလीမေတ္တာဖြန်းတယ်အားလုံးကိုမေတ္တာဟွေတယ်ဥတ္တခါမေတ္တာဝေတယ်ပြည်သူတွေကျမ်းမှာချမ်းသာကြပါစေကြောင်းညာကြောင်းညာဝေတာသတိရပါတော့เนาะအဲ့တော့အဲ့ဒီ attitude of gratitude စိတ်ကလေးနဲ့မွေးပြီးတော့နှိုးထကြည့်ပါ attitude of gratitude စိတ်ကလေးနဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့ကြည့်ကြည့်ပြီးရင်ကိုယ့်ကိုယ်ကိုပြန်ပြီးချက်ကျမလုပ်တဲ့အကျင့်လေးတစ်ခုကျမပြောပြမယ်အဲ့ဒါကကျမဘာလုပ်လဲဆိုလို့ရှိရင်အဲ့အရာနှိုးလို့ရှိရင်ကျမဝရဏထွက်တယ်ကျမကောင်းကင်ကိုကြည့်တယ်အဲဒီနေမင်းယူမြင်လဲနေမင်းကြီးပေါ့နော်ဒါမှမဟုတ်လဲဒီလိုမြင်ရတဲ့ကောင်းကင်ကြည်လင်နေတာဖြစ်ဖြစ်မိုးအုပ်နေတာဖြစ်ဖြစ်ကျမအယမ်းချစ်တယ်ကျမကောင်းကင်ကြီးတိတ်နေဆိုကျမအယမ်းချစ်တယ်အဲ့တော့ကျမကျေးဇူးတင်တယ်နေ့တစ်နေ့ကိုကျမထလာနိုးထခွင့်ရတဲ့အတွက်ကိုကျမကျေးဇူးတင်တယ်မနိုးဘဲနဲ့ကျမအိတ်နဲ့တည်သွားလို့ရတယ်တည်ခြင်းတရားဆိုတော့ကန့်နေရကျမကိုကျမလည်းကြိုမသိနိုင်ဘူးနိုးလာတဲ့အတွက်ကိုကျေးဇူးတင်တယ်နိုးလာအိယာနာထမျက်လုံးနှလုံးပွင့်လာတယ်ကျမတို့လူသားတွေရဲ့စိတ်ကဘာရှိလဲဆိုတော့ negative back ကနေပြီးသွားစဉ်းစားတာနော်ဟဲဒုက္ခပဲဟိုရတယ်လည်းမပြီးသေးဘူးဟိုရတဲ့ deadline ဖြစ်နေပြီဟိုရတဲ့ timeline ကျော်နေပြီဟာဟိုရတော့ဟိုဖြစ်တော့မှာပဲမလီတတိယရောင်းကအောင်ဆူတော့မှာပဲအလုပ်တွေကလည်းပြတ်နေပြီဒီမှာအလုပ်တွေကမရှိတော့ဘူးဒီမှာမှ stock ကမရတော့ဘူးပေါ့နော်အဲ့တော့ဟိုဘယ်လိုတွေဖြစ်တာလဲဆိုတော့ကျမပြောချင်တာကကျမတို့ဒီနေ့ practice လေးပြန်လုပ်ကြည့်ရအောင်နောက်အပတ်တွေ့ကြမယ်ခုနကကျမပြောထားတဲ့ question လေးတွေကိုမေးဖို့ question လေးတွေမေးကြည့်မယ်ပြန် attitude of gratitude နဲ့ကျမတို့အိယာကနေထကြည့်မယ်တနေ့ကုန် attitude of gratitude ကိုမလုံနိုင်သေးဘူးဆိုရင်တော့မှအိယာနိုးတဲ့အချိန်လေးမှာ attitude of gratitude လေးလုပ်ကြည့်ရအောင်ကျမသင်တန်းအစမှာစပြောခဲ့တဲ့အတိုင်းပဲကျမဒီ theme မှာဒီ academically ပဲသင်မှာမဟုတ်ပါဘူးကျမ personality ဘိုင်းမှာကျမတို့ practically ပဲကျမသွားမှာဖြစ်ပါတယ်နော်ကျမ personality တိဆောက်တယ်ဆိုရဟာကြီးကိုကျမ academically ပဲအေးရာဟိုဟာ goal ကို g ရပါ o ရပါ a ရပါ l ရပါကျမပြောလို့ရတယ် attitude ဆိုပါလေ attitude ကျမတလုံးချင်းစီကို academically သွားလို့ရတယ် no I don't want to be like that academically မှာကျမမသွားချင်ဘူး practically သွားမယ်ဘာလို့လဲကျမတို့ personality ကိုပြောင်းမယ်ဆိုလို့ရှိရင်လူတွေမြင်အောင်ခုနကျမပြသွားတဲ့ iceberg ကြီးလိုပဲလူတွေမြင်အောင်လို့ကျမတို့လူတွေမြင်တဲ့အပေါ်ပိုင်းလေးကိုပဲကျမတို့ပြောင်းပါလားကျမတို့ရဲ့ personality ကိုအောက်ပိုင်းအထိပြောင်းပါလားကိုယ်ကိုပြောင်းအောင်အပေါ်ပိုင်းလေးကိုပဲကျမတို့ပြောင်းမယ်ဆိုလို့ရှိရင်ကျင်းနေတဲ့ဒီသင်တန်းပြီးွားတလနေကျမတို့အကုန်လုံးငကိုပတ်တံနဲ့ပြန်ဝင်သွားမှာဒီအောက်ပိုင်းမှာရှိနေတဲ့ကိုယ့်ရဲ့ personality ကိုပြောင်းမှကိုအတွင်းထဲအထိပြောင်းမှတစ်ခုလုံးပြောင်းမှာအဲ့တော့ကျမခုနကပြောသလိုလူတယောက်ကိုကိုမြင်စေခြင်းတဲ့ပုံစံအတိုင်းမြင်အောင်လို့ကိုပုံသွင်းလို့ရတယ်အဘလိုပုံသွင်းမှလဲလူတယောက်ကိုကိုဘလိုပုံစံမြင်စေခြင်းလဲလက်ဖြူဖြူလှတဲ့လူဖြစ်နေမြင်စေခြင်းနဲ့ကျမပြောတာနော်လှတဲ့ဖြူနေနဲ့မြင်နေခြင်းနဲ့အောင်မြင်တဲ့လူတယောက်နေနဲ့မြင်စေခြင်းနဲ့တော်တော်လက်လက်ထထမျက်ရှိတဲ့လူတယောက်နေနဲ့မြင်စေခြင်းနဲ့ဟုတ်တယ်ဒါအပြင်ပိုင်းရကျမလုပ်လို့ရတယ်လှအောင်ကျမအလှပြင်လို့ရတယ်လေခုခေတ်ဆို filler ထိုးဘာတွေလုပ်ညာတွေလုပ်အကုန်လုပ်လို့ရတယ်လှအနေအောင်ကျမနေလို့ရတယ်အဝိဇ္ဇဝတ်ကောင်းစားလှတယ်ဝင်လဲလှသွားတာပဲလူဆိုတာနော်ဆိုတော့အဲ့လိုနီးနဲ့မြင်အောင်ပဲအပေါ်လေးကိုပြောင်းပါလားအတွင်းထဲမှာပါကျမပြောင်းပါလားအဲ့လိုနီးနဲ့ကျမတို့ personality ကိုတိဆောက်ပြီးပြောင်းကြမယ်ဒီမှာရှိရလူတွေအကုန်လုံး change လုပ်ချင်လို့ဒီသင်တန်းကိုရောက်လာတဲ့လူတွေအကုန်လုံးကိုဒီ၄ရက်အတွင်းမှာကျမလေးလေးနက်နက် message ပေးလိုက်နိုင်မယ်လို့ယုံကြည်တယ်ဒီနေ့ပထမတစ်ရက်ပြီးသွားပြီအားလုံးပြောင်းကျင်နေဆိုတော့အကြောင်းလေးတွေကိုကျမဒီမှာအမှတ်ပြီးရေးထားတယ်ဘယ်သူတွေဘာပြောင်းကျင်တာလဲဆိုတာပေါ့နော်ပြောင်းကျင်နေဆိုတဲ့အကြောင်းအရာလေးတွေကိုရေးထားတယ်ကျမတို့၄ရက်တင်တဲ့နောက်ဆုံးနေ့ကျရင်ကိုပြောင်းကျင်တဲ့အကြောင်းအရာကိုဘယ်လိုပြောင်းလို့ရမယ်ဆိုတာကိုသိသွားလိမ့်မယ်အဲ့ဒီသိသွားတဲ့အခါကျရင်ငါတို့ဘာကိုပြောင်းကိုပြောင်းမယ်ဆိုတဲ့ commitment ကျမတို့လုပ်ကြမယ်ဒီ community လေးကမတ်တနာတိဆောက်ပေးထားတာဖြစ်တဲ့အတွက်ကြောင့်
community leader ဖြစ်သွားပြီးပါပြီအဲ့တော့ကျမတို့ပြီးရင်ဒီ community လေးဒီနောက်တစ်နှစ်နေလို့ပဲဖြစ်ဖြစ်နောက်တစ်လနေလို့ပဲဖြစ်ပြန်တွေ့တဲ့အခါမှာတော့ပြောင်းသွားတယ်ဆိုတာလေးကိုကျမတို့ပြောနိုင်အောင်ပြောင်းကြမယ် okay ကိုကိုကိုမေးရမယ်မေးခွန်းလေးမှတ်မိရနော်ကိုကိုကိုမေးပါ victim role မှာရှိရလား persecutor မှာရှိနေရလား rescuer မှာရှိနေရလားငါပဲ role ကိုအမြဲတမ်းသွားနေတယ်လေကိုကိုကိုပြန်မေးပါနောက်ပြီးတော့ကျမခုနပြောတဲ့ attitude of gratitude လေးနဲ့နေပါနောက်ပတ်မှာပြန်တွေ့ကြပါတယ်အားလုံးမေးခွန်းနေရှိရင်မေးပါနော်မေးခွန်းနေမေးလို့ရပါသေးတယ်နော်ကျေးဇူးတင်ပါတယ်အချိန်ကတော့တနာ ਈ ခွဲကနေနှစ်နာရီဖြစ်တယ်ချေခုနကတော့ဟိုင်းသုံးစင်းနဲ့လေးစဉ်းစားတာလေးအဲ့ဒါသိချာမရှင်းလို့ချေနော်ဟုတ်ပြီအဲ့ဒါကလေဘာကိုပြောချင်တာလဲဆိုတော့ကိုကိုကိုပြန်ပြီးတော့ကြည့်ခိုင်းတာပဲအဓိကကတော့ကိုကဘာကြုံတွေ့နေတယ်လဲလက်ရှိပေါ့နော်ကိုကဘာ post လုပ်ထားတယ်လဲမအီးခင်ကဘာ post လုပ်နေရလို့ကိုကိုထင်တယ်လဲပေါ့အခုမအီးခင်ဘာခံစားနေရတယ်လဲမအီးခင်အခုခံစားနေရတာကစီးပွားရေးပဲထားပါတော့ဥမာဆိုကြပါစို့စီးပွားရေးဆက်လုပ်လို့မရဘူးကစ်နေတယ်ဒီလုပ်ငန်းကိုလုပ်မယ်လို့ကြံလိုက်ရင်နိုင်ငံရေးကဘာဖြစ်လိုက်စီးပွားရေးကဘာဖြစ်လိုက်ဟလာလူမှုရေးကဘာဖြစ်လာလိုက်ဟလာဒီမှာစီးပွားရေးလုပ်မယ်လို့ကြံတယ် covid တွေကထဖြစ်တယ်ဖြစ်ပြန်ပြီ lockdown တွေ covid တွေကထဖြစ်တယ်ဖြစ်ပြန်ပြီအိမ်ထဲမှာနေအောင်stay home နေကျမလုံးလို့မရဘူးဟုတ်ပြီဒါဒီ external factor တွေကနေ force လုပ်ထားတာမအီးခင်ဒါပေမဲ့ internal factor တွေမှာရောကျမတို့ကပြောင်းပြလို့မရဘူးခုခုပြောင်းပြလို့မရဘူးနော်ဟုတ်ပြီ crisis တွေဖြစ်တယ်ဆိုတဲ့အချိန်ကာလပတ်ဝန်းကျင်ကနေပြီးတော့ဖိတ်ဆို့မှုတွေနဲ့အလုပ်လုပ်လို့မရဘူးဆိုတဲ့အချိန်ကာလမှာကျမတို့ internally မှာလို shift လုပ်မလဲစိတ်ဓာတ်တွေကကျနေတယ်ဟုတ်ပြီအဲ့စိတ်ဓာတ်ကျနေတယ်ဆိုတာဟာယူငါဘယ်လိုပြင်းမလဲ how man why ဘာကြောင့်စိတ်ဓာတ်ကျတာလဲအလုပ်လုပ်လို့မရလို့စိတ်တက်ကြတာဟုတ်ပြီဘာကြောင့်လုံးလုံးလို့မရတာလဲဒါတွေကြောင့်လုံးလုံးမရတာအဲ့ဒါဆိုလို့ရှိရင်ဒီဟာတွေလုံးလို့မရရင်ဒီ personality development တွေဒီ mindset နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီကို improvement ဖြစ်လာဖို့အတွက်တခြားနီးလန်းနဲ့တိုးတက်မှုလမ်းကြောင်းရှာတာတွေကျွန်တော်လုံးလုံးမရဘူးလားအဲ့အဲ့လိုနီးနေကို point တွေပြန်မေးခိုင်းတာနောက်တစ်ခုက why 30မယ်ဆိုလို့ကျွန်မပြောတာ30မလို့30နဲ့မရက်လိုက်ပါနဲ့တချို့ကတွင်းနဲ့အဖြေတွေထွက်လာမေးခွန်းတွေထွက်လာနောက်ထပ် why နဲ့ပတ်သက်တဲ့ဟာတွေတစ်စင်းပြီးတစ်စင်းကားကားပြီးထွက်လာတာဒီ branch တွေခွဲထွက်သွားတယ်လို့ဘယ်လို why နဲ့ခင်းနေရအများကြီးပဲထွက်လာအဲ့ဒီအချိန်မှာအဲကြောင့်စာအုပ်တုံးနဲ့ခြာရေးပါလို့ပြောတာထွက်လာတဲ့အကြောင်းအရာတိုင်းအောင်စာအုပ်နဲ့ခြာရေးရေးပြီးသွားရင်ကိုယ်ဘယ်နေရာမှာနောက်ဆုံးတက်နေရဆိုတာတွေက branch တစ်ခုရဲ့နောက်ဆုံးအဆုံးပိုင်းနောက်ထပ် branch တစ်ခုရဲ့နောက်ဆုံးအဆုံးပိုင်းတွေထွက်လာလိမ့်မယ်တက်နေတဲ့အပိုင်းတွေကအများကြီးပဲတနေရာထဲမှာတက်နေတာမဟုတ်ဘူးကျမတို့တွေတက်နေတာလူတိုင်းတက်နေတဲ့အပိုင်းကိုအများကြီးရှိတယ်။အဲ့ဒါရဲမှာအဲ့အပိုင်းတွေကိုဘယ်နေရာလေးကိုကျွန်တော်တို့စပြီး dissolve လုပ်မလဲ။စပြီးဖြေချမလဲပေါ့နော်။ဒီ dissolve လုပ်တဲ့နေရာမှာအဲ့ဒီအပိုင်းတွေဥပမာအဖြစ်စာကြက်ရမယ်ပေါ့။စာမကြက်ချင်ဘူး။စာမကြက်ချင်ဘူးပြင်းပြီးတော့လေးပြီးအချိန်ရွှေ့နေ။အဲ့ဒါတက်နေတဲ့အပိုင်း post လုပ်ပြီးကိုယ်တက်နေတဲ့အပိုင်း။အဲ့ဒါဆိုလို့ရှိရင်အဲ့ဒီစာမကြက်ချင်ဘူးပြင်းနေတယ်ဆိုတော့အကျင်ကြီးကိုဖြတ်ချမှာချိုးချမှာ။အဲ့အကျင်ကြီးကိုချိုးချလိုက်ရင်ခုနကစာမကြက်ချင်ဘူးဆိုတော့blog ဒီပြဿနာကြီးတစ်ခုလုံးရဲ့ဟာ dissolve ဖြစ်သွားလိမ့်မယ်အဲ့လိုမျိုးဘဝမှာအများကြီးပဲတစ်ခုတည်းမဟုတ်ဘူးလူတိုင်းမှာ branch တွေအများကြီးနဲ့တက်နေတဲ့အပိုင်းတွေရှိတယ်တစ်ခုချင်းစီကိုဖြေချမှာတယောက်နဲ့တယောက်တွေ့နေရတဲ့ပြဿနာတွေတယောက်နဲ့တယောက်ရှိနေတဲ့ issue တွေကမတူတဲ့တော့ကျွန်မ equation ထုတ်ပေးလို့မရဘူး formula ဆွဲပေးလို့မရဘူးအဲ့တော့ကိုယ့်ရဲ့ formula ကိုကိုရှာရမှာပေါ့နော်ကိုရှာပြီးတော့အဲ့ formula အတွက်ကိုချရေးပြီးဖြေရှာရမှာအဲ့ဒါကိုပြောချင်တာပါ why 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 နေနေခိုင်းတာနော်မေးစရာရှိမေးလို့ရပါတယ်เนาะဒီချဲ့အခုဒီချဲ့လေးဟိုပြောသွားတဲ့အင်းမျိုးတင်သွားတဲ့ဟာယူပြပြသွားတဲ့ဟာယူလေး recording လုပ်ထားတော့ဒီချဲ့ recording လေးပြန်ပြီးမှလာရင်ဒီချဲ့ဟို recording လေးဖြစ်နိုင်ရင် recording လေးပြန်လို့ကျွန်တော်ပါဒီချဲ့ပို့ပြီးတော့နားထောင် public ကိုတင်ပေးပါမယ်เนาะဟုတ်ကဲ့ဆီယမရေဟို public ကိုတင်ပြင်ပြပါเนาะဆီယမဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်ဒီစကြာကြီးတင်ပါတယ်เนาะဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါပါများမေးကြရှိသေးလဲမေးကြနော်ကိုကျော်ခိုင်ကငြိမ့်နေတယ်ယောက်ျားလေးကတယောက်တည်းပါလို့နော်ကျွန်မတယောက်တည်းကိုနာမည်ပွိုင်းအောင်ထောက်တယ်ဆိုယောက်ျားလေးကတယောက်တည်းပါဟုတ်တယ်မဟုတ်မေးစရာပါရှိလဲပေါ့နော်မေးလို့ရမေးစရာတော့မရှိပါဘူးမဟုတ်ကဲ့ဟုတ်ဟိုဟာရောမသိဘူးအမမနီလာရောမမပါများမေးစရာရှိသေးလဲမေးပါနော်ပြန်မေးရတော့ဒီချက် why ကိုပြန်စဉ်းစားရမှာပဲပေါ့အခုကကိုယ့်ကိုအဲ့လိုချက်ငါအသက်ကြီးနေပြီလုံနိုင်ပါမလားပေါ့အဲအဲ့လိုမျိုးပေါ့အဓိကချက်ခုနကပြောစိတ်သက်ကြနေတာပေါ့နော်ဟိုအဲ့လိုမျိုးပေါ့ဒ
assign ကို shift ဆက်ပြီးတော့လုံနိုင်ပါမလားလုံးလို့အဆင်ပြေမလားခါကြမိုရီယာတက်လာတယ်တက်လာပြီးတခါကြလဲနည်းနည်းလေးအဆင်မပြေနဲ့ပြန်ကြပါဗျာအဲ့လိုဖြစ်တာကျွန်တော်တို့ resilience တွေအားနည်းနေရသီလားအခုချိန်ကာလမှာလေဘေးကနေပြီးတော့ဝင်နေတဲ့ external factor တွေကထိုးနှက်ချက်တွေအရင်များတဲ့ခါကျတော့ကျမတို့အရင်လောက်အထိကျမတို့က resilience ကအားကောင်းနေဘူးစိတ်ဓာတ်ကကျလွယ်ပြုတ်ပြုတ်ကျတယ်ပေါ့နော်အကြောင်းအရာလေးတစ်ခုတသေးလေးတစ်ခု block လေးထွက်လိုက်တာနဲ့ကျမတို့ကျော်လွှားစေစိတ်မရှိတော့ဘဲနဲ့ပြုတ်ပြုတ်ကျတယ်ဆိုတော့အဲ့ဒါလူတိုင်းဒီပါဖြစ်နေတာဆိုတော့ပြန်ပြီးတော့ stress တင်ရမှာပဲကျမကကပြောခဲ့တယ်လို့ပေါ့နော် pause လုပ်လိုက်လို့အကြာကြီးမရဘူးနော်ကျမတို့ဘဘဆိုတာတိုက်ပွဲလို့ပြောလို့ရတယ် game တစ်ခုလို့လည်းပြောလို့ရတယ်ဆိုတော့အဲ့ဒီဟာကြီးရဲ့အနောက်မှာကျမတို့ဘယ်လိုဆက်သွားမှာလဲ pause လုပ်လိုက်မှာလား quick လုပ်လိုက်မှာလား quick လုပ်လိုက်လို့မရဘူးသူများတွေကတော့ပြောကြတယ်ပေါ့နော် covid တွေဖြစ်တော့အတောက်တောက်လဲတည်ကြတယ်လူတွေအများကြီးတည်တယ်အဲ့လူတွေအကုန်လုံးကဘဝကနေ quick လုပ်သွားကြတာသူတို့ပဲ agent နေပေါ့နော်ငါတို့ကကြံနေတာဘာကြောင့်ကြံနေရလဲ okay အဲ့ဒါဆိုကျမမေးခွန်းတစ်ခုနောက်ထပ်တင်နန်းမှာပါမယ့်ဟာပေါ့နော်မေးခွန်းတစ်ခုကျမမေးစရာဖြစ်လာပြီကျမတို့ကနှစ်ခုရှိတယ်ဘဝမှာနှစ်ခုရှိတယ်အဲ့ဒါကျမတို့ကိုကျမတို့သိအောင်အရင်လုပ်အောင်ပါ။ဘာဖြစ်လို့ကျမတို့လူဖြစ်လာတာလဲ။ဘာကြောင့်လဲ။အဖေနဲ့အမေနဲ့ညာပြီးအဖေနဲ့အမေနဲ့လူဖြစ်နေမွေးလာလို့ကျမတို့လူဖြစ်တာဟုတ်တယ်လေ။ work ကလေးဘိုက်ထဲဝင်ဝေးစားရင်ကျမတို့ work ကလေးဖြစ်လာမှာပေါ့။နော်။ကျမတို့နွားကလေးဘိုက်ထဲဝင်ဝေးစားရင်ကျမတို့နွားလေးဖြစ်လာမှာပေါ့။ဒါပေမဲ့ကျမတို့ဘာလို့လူဖြစ်လာတာလဲဆိုရဲကိုယ့်ရဲ့လူဖြစ်လာခြင်းအကြောင်းရင်းလေးလဲသိအောင်လုပ်အောင်ပါပေါ့။တိလာပြီးသွားဖို့ကလည်းတော်တော်လေးတော့နဲ့နေတယ်ခက်ခဲတယ်ခဲရင်တယ်ဒါပေမဲ့ကျမတို့အဲ့လိုလူဖြစ်နေစဉ်ကာလပတ်ကြီးတောက်လျှောက်လို့မှအဲ့ဒါကြီးပဲထိုင်ပြီးတမထထိုင်ပြီးတော့ကမ္မထမ်းရှုနေလို့တော့မရဘူးကျမတို့ဘယ်သူမှစွန့်လာကြွေးမှာမဟုတ်ဘူးကျမတို့အလုတ်လောက်ကန်ပြီးတော့ရက်တည်ပြီးတော့လောက်ကန်ရုံးကန်ရအောင်ပါပဲအဲ့တော့အဲ့အပိုင်းမှာကိုကိုကိုအချိန်ပြန်ပေးပြီးတော့တနေ့ကိုနိုင်ွက်တော်လည်းကောင်းတနေ့တော်လည်းကောင်းညာပိုင်းလေးမှာပေါ့နော်မီတိုင်းလေးယူပြီးကျမတို့တရားမှန်မလားစိတ်ညင်အောင်တစ်ခုခုလုပ်မလားလုပ်ပြီးတော့ကျမတို့ဖြေရှားကြမယ်မဟုတ်ရင်ကျမတို့ရမှာမဟုတ်ဘူးလူတိုင်းကပြုတ်ပြုတ်ကြနေတာလူတိုင်းပြုတ်ကြနေတာအဲ့တော့အပြုတ်ကြတဲ့ဟာကိုပြန်ဆွဲတင်လိုက်ပြန်ပြုတ်ကြသွားလိုက်လဲရင်ပြန်ထတာဘဝပဲမပူကြွနဲ့ခယူးငယ်ဒီလိုပုံစံမျိုးပဲလဲရင်ပြန်ထရမှာပဲဟုတ်တယ်ပြုတ်ကြသွားတဲ့ဟာမှာပြန်ပြီးတော့ကုန်းထကျွန်မလည်းဖြစ်တယ်ကျွန်မကိုကျွန်မဆိုဘယ်လောက်ထိဖြစ်တယ်လဲဆိုလေကျွန်မပြုတ်ကြတဲ့ဟာကိုကျွန်မပေးကြထားလိုက်တယ်ဆိုဆွဲတင်လို့မရတော့လို့အရန်ကိုကြာကြာကြာဆွဲတင်လို့မရအောင်ကျွန်မဘာစိတ်ပူလဲဆိုငါအမြဲတမ်းကြာနေတော့မှလားပေါ့နော်ကျွန်မကနည်းနည်းအတက်သမားလေကျွန်မအတက်သမားဆိုအဲ့လိုကြာရကျွန်မမခံနိုင်ဘူးငါအမြဲတမ်းကြာနေတော့မှလားငါကြပြီးခွင့်ရင်ဘာဖြစ်သွားမှာလဲဆိုကျမရဲ့အနောက်ကမသိစိတ်ကကျမကိုပြန် backup လုပ်ပြီးပွန်းတွန်းပြန်တွန်းတွန်းပို့တာပဲအဲ့တော့ပေးကြလိုက်အတိုင်းတာတစ်ခုတည်းပေးကြလိုက်ဒါပေမဲ့အဲ့ဒီကြပြီးရဲ့နောက်ပိုင်းမှာတိထားရမှာငါပြန်တက်ဖို့လိုတယ်အားနေကြနေလို့မရအောင်အားလိုက်ရတိုင်းကြနေလို့မရအောင်ခဏတစ်ခါတစ်ဖြုတ်တော့ပေးကြလိုက်လူကအရန်ကြနေတဲ့အချိန်မှာအတင်းကြီးလိုက်လိုက်ပြီးဆွဆွပြီးမတင်နေနဲ့အဲ့ခါကျအဲ့ကလေးလေးကငိုလိုက်မယ်ကိုယ့်ရဲ့ကြကျင်နေတဲ့စိတ်ကလေးလေးကငိုလိုက်မယ်ခဏပေးကြထားလိုက်ကြပြီးသွားရင်သူဒီအချိန်တစ်ခုရောက်ရင်ပြန်တက်လာမှာပဲကျမတို့လေလောကကြီးမှာမျက်စိမှပฏิပဒါသွားလို့ရတယ်လို့ကဘာကြီးကလုံးဝနေဆိုတဲ့အကြောင်းအရာတိုင်းပဲ circle ကလဲနေတာပဲအမြဲတမ်းကြီးသူကကြမနေဘူးတန်တရာကလေလဲနေတာပြီးပြန်တက်လာအောင်မှာပဲဆိုတော့ကြချင်းခဏပေးကြလိုက်အခုအကြပိုင်းကိုရောက်နေတာပေါ့နော်ဒီနေရာကနေဒီနားလောက်ကိုရောက်မယ်ပြီးသူကြပြီးဒီလောက်လောက်ရောက်သွားလိမ့်မယ်အဆုံးထိကြမယ်ပြီးရင်ဒီဘက်ကိုပြန်တက်လာအောင်မှာပဲအဲ့တော့ပေးပြီးကြထားလိုက်ခဏလေးကြနေကောက်ကောက်ပြီးစွဲမတင်နဲ့အမဖုတ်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 နဲ့ shock တွေဖြစ်ကုန်ပြီပဲနော်ကြရဲဆိုအချိန်မှာနည်းနည်းပေးကြအဲ့လိုဖြစ်တာကြည့်ဟိုအချမခံနိုင်ဘူးပေါ့တော့နည်းနည်းမားရင်ငါပို့ဆိုးရမယ်ဆိုအတင်းတင်းလေးဟိုပင်ပန်းလေးအဲ့လိုဖြစ်တာကြည့်ဟုတ်တယ်ဟုတ်တယ်အဲ့တော့ကြာနေတာကိုသိအောင်လို့ conscious လေးယူထားဖို့ပဲလိုတယ်ငါကြာနေတယ်ကြာနေတဲ့အချိန်မှာ decision ကြီးကြီးမားမားတွေမလုပ်နဲ့ကြာနေတဲ့အချိန်မှာလုပ်လိုက်တဲ့ decision ကြီးမှားသွားနိုင်တယ်အဲ့တော့ကိုကိုကိုသိပေါ့နော်ငါကြာနေတယ်ဥမာငါကြာနေလို့အရက်တောက်ချင်တယ်ဟုတ်ပြီကြာနေလို့တောက်ချင်တာနော်တောက်ချင်တာကိုအကြောင်းပြပြီးကြာနေလို့မလုပ်မိစင်းနဲ့အဲ့ဒါတခုပဲအဲကိုကိုကိုတိနေဖို့ပေါ့နော်အဲ့ဒါလေးပဲအရေးကြီးတာကြာတော့ကြာပါလိမ့်မယ်ဟုတ်ကျမလည်းကြာတယ်ကျေးဇူးပါချက်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်အဲ့ဆိုရင်မေးစရာမရှိတော့ဆိုကျမတို့ class လေးဒီနေ့တင်လိုက်မယ်နော်နောက်အပတ်မှာစင်နာကြီးမှာပြန်တွေ့မယ်မေးခွန်းလေးတွေမေးလာခဲ့ပါအဖြေလေးတွေဆွေးနွေးကြမယ်ကျမတို့မျှော်လင့်ပါတယ်အားလုံး satisfaction ရှိလိမ့်မယ်လို့မျှော်လင့်တယ်နော်အဲ့တော့ကိုယ့်ရဲ့မိကုံးလေးတွေမေးလာခဲ့ပါပြန်တွေ့ကြမယ်ဆွေးနွေးကြမယ်ကျမတို့ကိုလည်းခင်ခင်မင်းမင်းဆွေးနွေးနိုင်ပါတယ်မသိရရင်လည်းမေးနိုင်ပါတယ်ကျေးဇူးပါဒီချင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါတယ်ကျေးဇူးပါတယ်